买家里拍嘛了。好。拍嘛。这里没有拍片嘛？拍片，这里拍片。你是讲吗？我有给的嘛。啊。哦，他说巧过，明了吗？亲。明了吗？怎么样？奶奶哩，那家头阿达妈妈喏。就那奶奶哩，那家头，所以话，怎么妈妈讲呢？冇包，对不对？冇包。怎么那家头啊？明了吧？阿龙妹。喵，嘿嘿嘿，喵。妈，话哩，就那高曼哩，高曼哩妈别话喏，话哩。变透的啦。变透的。Hello. Hello. Yeah. Lavashe. Oh, dear. Oh, Baba, if you want Baba, come here. PRB promotion, Baba, come here. What, dear Lion, dear Wife, and Ted. So be warm. Chitau le, chim solo, so mau, chim so mau. Kau ni yang lain ni yang cor, mana yang la? Yang hatwa ni tu mah. Mak. Ni aku kunci ni. Mak ni mana mak dia ni pernah. Mak wah, cina pin tau bodoh ni. Kau mana pin bodoh? Jauh pin ada pin tau. Mingla wah kamyah, mingla wah kamyah, mingla wah. Là bà Thôi để mà chưa xong nèo Chưa xong nèo Tê bì à Lán này mưu đấy mà Lán lộn lộn lán phiền nè À lúc này cháu mà bà dì lùa Yên nông sụt đăng bì lì bà ấy nó Yên nế mà nè bì cho bà lán phì Chì bì cho Yà Promotion lì bì ra lì lì quê Bì nó nè chá lạ lạ bình chán nó Mù chô bì lì bì mà thua chán này rồi Phì mà cá yên chá đấy Chá chìa mà nhỉ Chìa thua lùm cao nó ยาล่ะยาล่ะสวยยาล่ะยายหมอกไปล่ะอันเนี้ยนี่จิโลจิโลเมียวนี่มามาจับก่อมาอันนั้นดูเราเหรอเอาละเอาดิมายาวี pin ทอละ set ตัว set wifi ทอละเอาดิยา wifiชิดตาမျိုးဖြတ်လိုက်တာမျိုးကြီးတဲ့မျိုးကြီးအပေးနေပါလေချက်လိုက်တာတဲ့ချက်တယ်အမဘာဖြတ်လို့ဟုတ်ပါရဲ့မင်္ဂလာပါဒီနေ့ပါနဲ့ဒီနေ့ပြီဒီနေ့ပြီဒီနေ့ပြီဟုတ်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်တို့က SK ကျွန်တော်တို့ aesthetic ကနေပြီးကျွန်တော်တို့ဆွေးဒီဇင်ဘာလို့အားလုံးနှုတ်ဆက်တာပါခင်ဗျာကျွန်တော်တို့ဒီဇင်ဘာလလည်းရောက်ပြီဆိုတော့ကျွန်တော်တို့နှစ်ယောက်ကဒီမှာအနီရောင်နဲ့အနီရောင် team တစ်ခုသွားတာပေါ့နော်အဲ ကျွန်တော်ဒီနေ့ပရိုမိုးရှင်းတွေအများကြီးပေးထားတယ်ကျွန်တော်တို့ SK aesthetic ကနေပြီးတော့ဒါဘယ်လိုပရိုမိုးရှင်းတွေနဲ့ဘယ်လိုမျိုးတွေလုပ်လို့ရမလဲကျွန်တော်တို့ခန္ဓာကိုယ်တွေမှာဘယ်လိုလှပအောင်လုပ်လို့ရမလဲနောက်ပြီးဘယ်လိုတွေအစီတွေဘယ်လိုဖျော်ချလို့ရမလဲဆိုတော့ယောက်ျားလေးဆိုကျွန်တော်ဆိုရင်တော့အခုတစ်ခုတော့လုပ်ချင်တယ် six pack ချုပ်ပြီးတော့အေးချုပ်ပြီးဘုံတော်ရရတော့မှာလားဟုတ်လားဟုတ်လားလှုပ်ချက်မျိုးစစ်ပြီးရတယ်ကဲဆိုအဲ့ဒါဆိုလို့ရှိရင်ရှိရပရိုမိုးရှင်းလေးတွေအခုတခုဒီနေ့မှာကြာသွားဆွေဒီဇင်ဘာအမှတ်တရနေနေတော့ဘယ်လိုလဲဆိုတော့တခုဝယ်လို့ရှိရင်ကန်ဆယ်မဲတစ်ခါနိုင်ပြီမယ်ဒါပေမဲ့အမျိုးတူတာကိုတခုတည်းဟောပေါ့နော်နှစ်ခါဝယ်တော့တစ်ခါပဲရမှာပေါ့အမတူတာကြီးဆောင်းအောင်ဝယ်လိုက်လीနော
ဒီကသမဲ့နိုင်ခွင့်ရကြတော့တခြားကြံတဲ့ကျွန်တော်တို့နောက်ထပ်ထပ်ပြီးတော့လောက်ရမယ် treatment တွေပေါ့နော် treatment တွေအကုန်လုံးရရှိမှာဖြစ်ပါတယ်ကျေးဇူးပါမန်နေနေဝင်းရေကျေးဇူးပါကျေးဇူးပါခင်ဗျာဝီလီဆိုတော့မြင်အောင်ကောင်းပါလေရဟုတ်ဆိုတော့ဆိုလို့ရှိရင်အခုကဘာရင်းဆိုင်ရတော့ကျွန်တော်တို့ပထမဆုံးဒါအမဒီ high food နဲ့ไฮฟูเนี่ยประเด็นอ่ะตัว2မျိုးရှိတာပေါ့ဟုတ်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 ဟု
คู่เสียทองทองเงินโกเตยโกเตยโกကျင်းဝဲတစ်ချိန်ရအောင်ပါ9000ရဒီကျွန်တော်မရလည်းခါထက်ရမှာလုံးဝ special ကျွန်တော် sweet designer ရဲ့ special ပေါ့နော် special ကဘယ်လိုလဲဆိုတော့ကျွန်တော်ဒီ high food ultra high food လုပ်မယ်ဆိုတော့ကျွန်တော်မူရင်းစေးက9000ကိုမှတစ်ခါဝယ်လိုက်တယ်ဆိုရင်ကျွန်တော် buy one get one ရမှာပေါ့နော် buy one မဲတစ်ခါနိုင်ခွင့်ဟုတ်အဲ့တော့ဒီထက်တန်တာတော့ဘာမှမရှိတော့ရှိရောဒီချိန်ဝယ်ထားတာအကောင်းဆုံးပါပဲအကောင်းဆုံးပါပဲနောက်တစ်ခါကျတော့ခုနကကျတော့ save တော့နော်ဒီပါ go ကကျတော့နောက်ခု9ကကျတော့ high food ပဲနော်အဲ့ဒါကျတော့တစ်ချိန်ကို9000အဲ့ဒါမျက်နှာလေးပဲနော်မျက်နှာလေးပဲဟုတ်အဲ့ဒါအဲ့တစ်ချိန်9000အတူကလည်း buy one get one ပဲဟုတ်ပါတယ်ခင်ဗျာပြီးတော့မဲရလည်းတစ်ခါနှိုက်ခွင့်ရမှာနော်ဟုတ်ဆောင်းမောင်ဘာရောင်းတာလဲကျွန်တော်တို့ဒါကကျွန်တော်တို့ aesthetic ပေါ့ကျွန်တော်ခန္ဓာကိုယ်တစ်ကိုယ်လုံးရဲ့လိုအပ်တဲ့လိုအပ်ချက်တွေပေါ့မိမရှိနေတဲ့အားနည်းချက်လို့ထင်ရတယ်ဟာဒီအကုန်လုံးကျွန်တော်တို့အားသာချက်ဖြစ်အောင်ပြန်လဲပြုပြင်နေကျွန်တော်တို့ SK ကနေ SK နဲ့ပူပေါင်းပြီးတော့ကျွန်တော်တို့အားလုံးလောက်အောင်ပို့ပြီးလောက်အောင်ပို့ပြီးတော့ဟိုပို့ပြီးကြည်ကောင်းလောက်မိမိကိုယုံကြည်မှုပို့ပြီးမြင့်မားလောက်အောင်လုပ်တဲ့ကျွန်တော်စီကံပေါ့နော်စီကံလေးကိုကျွန်တော်မိတ်ဆက်ပေးရအောင်ခင်ဗျာအခုအရင်တော့ကကြတော့ကွာငယ်တယ်ဆိုရင်သိမလို့ကြတော့ဟိုတက်ကြီးမှလောက်ရတယ်30ကျော်မှ40ကျော်မှတော့အဲ့လိုမျိုးပေါ့နော်မမလို့သေးဘူး40ကျော်50ကျော်မှပဲလောက်ကြတော့မယ်ပေါ့နော်ဆိုမျိုးလည်းလို့ရင်တော့တွေးခဲ့တာတကယ်တော့မဟုတ်ဘူးကိုဘဝမှာကွာဟိုကအသက်ရှင်ရတဲ့ကာလပတ်လုံးမှာလှလှလေးနေရတာပေါ့နော်လှလှလေးနေရတဲ့ဟာကကိုစိတ်ချမ်းသာစေတယ်။ဆောလို့လို့ရှိရင်စောစိတ်ချမ်းသာမှုရတာပေါ့နော်။ကိုကိုလည်းပို့ပြီးတော့ယုံကြည်မှုရှိရပေါ့နော်။အဲပြီးရခါကျတော့ဒါဟိုခုပြောတဲ့ဟာတွေကဟိုဘေးထွက်ဆိုးလို့မရှိတဲ့ဟာတွေပေါ့နော်။နောက်တစ်ခါကျတော့ဒီကဆရာဝန်မလေးတွေကကျတော့ဟိုကကိုကတခုဆိုအရန်လုံချင်တာရှိရကွာအလွန်ကျူးမလောက်အောင်လို့လည်းသူတို့က control လုပ်ပေးတယ်ထိမ့်ပေးတယ်။တကယ်သူတို့မှလာလောက်တဲ့ခါကျလို့ရှိရင်လိုအပ်တဲ့လောက်ပဲလှလှဒီလောက်ပဲပေါ့နော်။ဟိုအလွန်ကျူးတော့ဘယ်ဟာမှမလုပ်ပေးဘူးပေါ့နော်။အဲ့ဒါပြီးတော့ရှိရဟုတ်။ဟုတ်ပါခင်ဗျာ။အဲ့တော့ဒီနေ့အမကိုချစ်တဲ့ဒါချစ်တဲ့ဒါအမရဲ့အဲဖန်တွေပေါ့နော်အမရဲ့ချစ်ပရိသတ်တွေရောဒါပြီးတော့ကျွန်တော်တို့ဒီမှာ crop post တွေလုပ်ထားတဲ့ဒါ page ကဒါချစ်ရတဲ့လူတွေရောဒါ zombie page ကနေကြီးစုနေရတဲ့ဒါလူတွေရောဒီနေ့အလှပနဲ့ဒါဆိုင်နဲ့အလှပကိုကျမကြီးပေါ့နော်ကျမကြီးရှူတော့အလှပနဲ့ဆိုင်နဲ့ဒါချစ်ခင်နဲ့အလှပကိုမျက်နှိုးတဲ့လူတွေအားလုံးပဲဒီနေ့ promotion တွေကျွန်တော်တို့ဒါဘယ်လိုရှိတယ်ဆိုတာအားလုံးရှင်းပြပြီးတော့ဒီနေ့ promotion ဝယ်ယူတဲ့လူတိုင်းတို့ကဒီနေ့ကျွန်တော် cancel မဲ့အထူးစီစဉ်နေရှိတယ်နောက်ပြီးတော့ buy one get one နေရှိမယ်နောက်တော့ဈေးအများကြီး short ချတယ်ရှိမှာပေါ့နော်အဲ့တော့အားလေးတွေကိုကျွန်တော်ဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်လို့ပြောချင်ပါတယ်ခုနကကျွန်တော်ပထမအဆုံးပြောသွားတာကတော့ကျွန်တော် high food ပေါ့နော် high food ကတော့ဒီမျက်နှာကျတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့မျက်နှာခွဲစိတ်ဆရာခွဲစိတ်မှုတွေကိုကြောက်တယ်ပေါ့နော်အက်တွေကြောက်တယ်ကျွန်တော်တို့ပြီးတော့နောက်ပြီးတော့တခြားဒီကျွန်တော်တို့ခွဲစိတ်မှုတွေကိုကြောက်တဲ့လူတွေတော့ကတော့ကျွန်တော်တို့ဒီကခွဲစိတ်ဆရာဟိုခွဲစိတ်ဆရာလုံးဝခွဲစိတ်မှုလုံးဝမရှိတော့ဘူးနာကျင်မှုဒီဂရီနာကျင်မှုလည်းလုံးဝမရှိဘူးနာကျင်မှုလည်းနည်းတယ်ပေါ့နော်နာကျင်မှုလုံးဝမရှိဘူးပေါ့နော်မရှိသလောက်စိတ်ကဲသလောက်ပဲရှိတယ်အဲ့တော့အဲ့ဒါတွေကဒီကျွန်တော် high food လုပ်တော့ပေါ့နော် high food လုပ်တာ high food high food အမလုံးလုံးခုတယ်လုံးခုတယ်လေ high food လုပ် high food လုပ်လိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုတော့တော်တော်လေးကတင်းရင်းသွားတယ်ပြလို့ရှိရင်ဒီအောက်မှာရှိရဲ့ဟို CA ကလေးတွေကအရင် CA ကြီးကြီးတော့လုံးလို့မရဘူးပေါ့နော် CA ကြီးတော့ဒါဆိုတော့ဆေးထိုးအောင်မဟုတ် high food လုပ်လို့ရှိရင်မျက်နှာပို့ပြီးတင်းရင်းသွားတယ်အရေးချောင်းနေကြော့သွားတယ်လူလေးဟုတ် app ထသွားပါဒီလိုဒီလိုနဲ့ဒီလိုနဲ့ဒီလိုဆိုတော့ငယ်သွားတယ်ကွာအဲ့လိုနုသွားတယ်ငယ်သွားတယ်ပြီးတော့ကိုကိုယုံကြည်မှုကိုရှိသွားတယ်ဟိုအဓိကพอๆปั๊วๆไม่ผิดတော့ဘောเนาะพอๆปั๊วๆผิดตายဘောတော့จิ๊ดๆเล็กๆคลิปขึ้นตัวอ่ะဘောเนาะไฮฟูลงได้ขาจ๋าเนาะအဲ့တော့ဒီအရည်အခုခင်မှာကျတော့ကျွန်တော်တို့ဒီအလားပါနေတဲ့ဆိုင်နဲ့ဟာကျွန်တော်တို့ယောက်ျားလေးရောမိန်းကလေးရောအခုခင်မှာအကုန်လုံးအတွက်ကိုဒီဘယ်လိုပြောမလဲဟိုမိတ်ဆက်เสียဟိုမိတ်ဆက်ပြောပြနေเสียတောင်မှကိုယ့်ထပ်ပို့ပြီးကျွဲနေလို့ရအများကြီးရှိရောဒီထဲမှာဆိုအခုနောက်ပိုင်းဆိုဒါအလားပါနေဆိုင်လို့ကျွန်တော်ယောက်ျားလေးမှလည်းမဟုတ်ဘူးမိန်းကလေးမှလည်းမဟုတ်အကုန်လုံးက sorry ဇွဲရများနေလို့ဇွဲရများဇွဲရတယ်လို့ကျွန်တော်ကတော့အောင်ကြလို့မကြီးကြီးကောင်းပါလားဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျကျွန်တော်မွေးနေ့ဆူတောင်းပေးကြလဲကျေးဇူးများတင်ပါတယ်အဲ့တော့ကျွန်တော်တို့ကဒီနေ့ဒီ high food နှစ်ခုရှိတယ်နောက်ပြီးတော့တခြားအရာတွေပေါ့နော်ကျွန်တော်တို့ဒီ Hollywood Billy ပေါ့နော်ပီလာပေါ့နော်အဲ့ဒါအခုဆိုလို့ရှိရင်တချင်ကို2000အဲဒါမဲ့နောက်ထပ်တချင် free ရမယ်ပြီးတဲ့ခါကျလို့ရှိရင်လဲဒီကန်ဆယ်မဲ့တခုနှိုက်ခွင့်ရမှာနှိုက်ခွင့်ရမှာနော်အဲ့ဒါ2000ရဲ့နောက်ပြီးတော့ဒီကောင်ကျတော့3ချိန်တစ်ခါလဲဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ buy 3ပေါ့နော် buy 3 3ချိန်ဝယ်မယ်ဆိုလို့ရှိရင်နောက်ထပ်3 get 3by 3 get 3 by 3 get 3ပေါ့နော်ဒီချိန်မှာမဝယ်ပဲချိန်ဝင်ပြန်တော့ကျွန်တော်လုံးဝငွေ2000 6000တုံးလိုက်မယ်ဆိုနောက်ထပ်6000ဖို့ကျွန်တော်အလကားအခမဲ့လောက်ခွင့်ရမယ်အပြင်ဒီနေ့ညမှာကန်ဆယ်မဲ့ထပ်ပြီးတော့ဒါနိုင်ခွင့်ရမယ်ဒီဟာကျတော့ဒီကောင်ဟောလိဝုဒ်ပြီးရကျတော့ဘာကောင်းလာလဲဆိုတော့အမအရေးပေါ်ပွဲတက်မဲ့အချိန်ပေါ့နော်ကိုကအချိန်ရလဲသိမရှိတော့ဘူး6000တိနေတယ်ပွဲတက်ရအောင်မဲ့အချိန်နေရောက်နေပြီဆိုလို့ရှိရင်ချက်ချင်းဟိုဘယ်လိုပြောမလဲ
ချက်ချင်းအလားချက်ချင်းကိုမျက်နှာကလိုးသေးတယ်ချက်ချင်းပြန်ပြောင်းလဲသေးတယ်မိကလင်းလို့လည်းပိုကောင်းသွားတာပိုကောင်းသွားတာပုံမှန်ဆိုလို့ရှိရင်ကိုယ့်ကိုအသားပစ်ထားရလဲရှိရကွာဒါပေမဲ့ကိုယ့်ကို treatment တွေလုပ်ပေးမယ်အိမ်မှာ skin care တွေကဲနေပေးမယ်လဲပုံမှန်ကဲဖို့ရတယ်လို့ရှိရင်အရင်တော့ဆိုမျိုးကအဲ့လိုမျိုးပွဲတက်ဖို့ရှိတယ်ရိုက်ကူးရှိတယ်ကြောင်ရိုက်ဖို့ရှိတယ်ဆိုရင်အဲ့လိုမိကမလင်းခင်မှာပြီးတော့ max out တယ်ပေါ့နော်ပို့ပြီးတော့ရေတက်ပို့ရအောင်အဲ့လို glow အောင်ပေါ့ဒါပေမဲ့အခုကကြတော့အဲ့ဒီအချိန်မှာလဲကိုကအဲ့ဒီဟိုဒီ max ရဲ့အာနိသင်ကောင်းတယ်ဆိုတော့အဆင်ပြေရပေါ့အခုကကြတော့အရန်လဲသွားပြီ Hollywood ပြီးလောက်လိုက်တာနဲ့တူက glow သွားတယ်ပေါ့အဲ့တော့ makeup ကိုလည်းပပလေးပေါ့ Korean look တို့အဲ့လိုဂျပန်မာလေးတို့လှလှလေးဖြစ်သွားပါပေါ့နော်ဟုတ်ဟုတ်အဲ့တော့မကျွန်တော်ဝယ်မယ်ဆိုလို့ရှိရင်ဒီမှာပဲလာလောက်အောင်မှာကျန်တဲ့မျိုးတွေမှာပါဒီမှာပဲရှိနော်ဒီတစ်ခုပဲရှိ Okay ဟုတ်တယ်မကျွန်တော်ဒီမှာရန်ကုန်မှာပဲလာလောက်အောင်မှာဝယ်လိုက်တော့ဝယ်ပြီးရန်ကုန်မှာလာလောက်လိုက်အဲ့တော့ထိုင်ရန်ကုန်မှာလာလောက်လိုက်မောင်လေးသေးချစ်တယ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာအမားကိုလည်းချစ်တယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ် thank you ပါခင်ဗျာအဲ့တော့နောက်ထပ်တရားကြတော့ကျွန်တော်တို့ဒီဂျိုင်းတို့ကျွန်တော်တို့ဒူးတို့တခြားမဲတဲ့အရာတွေပေါ့နော်မဲတဲ့ဟာတွေကိုကျွန်တော်တို့ whitening laser ပေါ့နော်အဲ့ဒါတော့လိုတယ်အဲ့ဒါတော့ကျွန်တော်ယောက်ျားလေးတော့ရှာတော့ရှာမင်းကြီးကပို့လို့တယ်အခုလိုဂျိုင်းပြတ်ဝတ်တဲ့စမျိုးတွေလောက်ထားရခွာအဲ့လိုဂျိုင်းဒူးတော့မလုပ်ဘူးသူကတော့အဲ့လောက်ပါမလို့ဂျိုင်းလုပ်တယ်ပြီးတော့ဂျန်နဲ့နာရေဘောနော်ဆိုတော့လုပ်တယ်အဲ့ဒါကြီးလုပ်ဖြစ်တယ်ဘာလို့လိုတယ်လေနော်အဲ့ဒါမှမဟုတ်တချင်းဆိုတဲ့အချိန်မျိုးပဲဖြစ်ဖြစ်ခွာအခုလိုလက်ပြက်ပဲတချင်းဆိုရင်လည်းဆိုချင်းဆိုလက်ကျင်မြောက်တယ်ခွာဆက်မလားအဲ့လိုအချိန်မျိုးပဲဖြစ်ဖြစ်အခုလိုလက်ပြက်ကလေးဝတ်တဲ့အချိန်မျိုးပဲဖြစ်ကိုကိုယုံကြည်မှုရှိအောင်လို့အဲ့လုပ်တယ်ဒါတော့မင်းကလေးတွေကပို့ပြီးတော့အဓိကတော့လုပ်ဖြစ်တယ်ဒါပေမဲ့အချို့ယောက်ျားလေးလည်းလုပ်ကြတယ်နော်ဟုတ်တယ်ဟုတ်တယ်ဟောလိဝုဒ်ဘီလေးစားဘလောက်လဲဟုတ်Hollywood B laser ကကြတော့တကြိမ်ငွေ2သိန်းပါခင်ဗျာဒါမဲ့ကျွန်တော်3ကြိမ်ဝယ်လိုက်မယ်ဆိုလို့ရှိရင် buy 3 get 3ပေါ့เนาะ3ကြိမ်ရမယ်အပြင်နောက်ပြီးကျွန်တော်ဒီနေ့ညမှာကန်ဆယ်မဲ့ထပ်ပြီးနိုင်ခွင့်ရမှာပေါ့တကြိမ်ရမှာပေါ့ဒါမဲ့တကြိမ်ပေါ့တကြိမ်ရမှာဒါမဲ့တဟိုမိုင်းတန်နေပြီလေ buy 3 get 3မှာတန်နေပြီ3ကြိမ်ဝယ်ရင်3ကြိမ်လက်ဆောင်ရမှာဆို6ကြိမ်ဖြစ်နေပြီရတယ်အမရန်ကုန်လာလို့ရှိရင်ကျွန်တော်လိုက်ပို့ပေးမှာပေါ့ရတယ်အမအမသာဝယ်လိုက်ကျွန်တော်ရန်ကုန်လာရင်ကျွန်တော်လိုက်ပို့ပေးမှာဒီဆိုင်ဆိုင်ကိုလမ်းညွှန်ပြီးလိုက်ပို့မယ် PRP က how much အိမ်မှုဆိုင်ညီမလေး PRP ကျွန်တော်ပြောပြပေးမယ် PRP ကမရပါဘူးနောက်ဘက်မှာတည်းဟုတ်လမ်းညွှန်လိုက်ပါလား PRP ပဲနားမှာလား PRP ပဲနားမှာလားအဲ့မဲ့ချက်တယ်နော်ဆိုတော့ကျွန်တော်ပြောပြပေးတဲ့ထဲမှာ PRP ကဒီဘက်မှာပါတယ်ကျမလို့စားပြောက်ပြီးတော့ကတိုင်းရှာနေ။ဝိစင်းလေးကရမ်းဝဲစင်းနေကိုရရရမ်းရမ်းစင်းနေမှာစားပြောက်နေ။မောင်မရတော်ရဲ့အမကဘာမှလဲ။ဒီပီရတဲ့ဒီချိန်လေးဝင် promotion မရှိဘူးပေါ့။အော် Hollywood ပီကမှအဲ့ဆိုရင်ဒီချိန်ဝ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 င်ဒီချိန် free ပေါ့အဲ့လိုလား။3ချိန်ဝင်မှ3ချိန်ပီရဒီချိန်ဝင်ဒီချိန် free မဟုတ်ဘူးလေ။3ချိန်ဝင်3ချိန် free ပဲ။ဒီချိန်ဝင်တော့မရဘူး။ကျိန်ဝင်တော့ကစားမဲ့တစ်ကြိမ်နိုင်ခွင့်တော့မရဘူးပေါ့ရမှာဟုတ်ကဲ့ဒီကြိမ်ဝင်ရင်ကျွန်တော်ကစားမဲ့တစ်ကြိမ်နိုင်ခွင့်တော့ရမယ်ဘိုင်1ကဝင်တော့မရဘူးဘိုင်1ကဝင်တော့မရဘူးဒါပေမဲ့3ကြိမ်ဝင်မယ်ဆိုလို့ရှိရင်ဘိုင်3 get 3ဖြစ်မယ်ကန်ဆယ်မဲ့လည်းတစ်ကြိမ်နိုင်ခွင့်ရမယ်သူကကျွန်တော်တို့အရန်ကိုတန်တဲ့ promotion နဲ့ပြီးတော့နောက်ပြီးတော့ကျွန်တော်ဈေးကြီးတဲ့ဟို promotion treatment တွေကန်ဆယ်မဲ့ထဲမှာထည့်ထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့အများကြီးပေးလိုက်လို့ရှိရင်လည်းကျွန်တော်တို့ဒီကလူတွေအရန်ပျော်သွားမှာဆိုလို့ဒီမှာတကယ်တော့ဒီဟိုအခုလို promotion အမဝယ်ပြီလေအခုလို menu လောက်တယ်အရန်လောက်တယ်အရန်လောက်တော့မင်းဝယ်ပြီလေဒါပေမဲ့အရန်လောက်လေဒီကဆရာမမလေးကတော့ဘယ်အချိန်မှာဘာပဲလုပ်တဲ့နေပေါ့နော်တို့ကအဲ့အဲ့လိုလေးတော့အကြံပေးတယ်ဟိုတို့စေကန်ရောင်းရရင်ပြီးရောဆိုတဲ့ဟာလေးတော့မဟုတ်ပါဘူးအဲ့လိုမျိုးလေးပေါ့နော်ဟိုတကယ်လာတဲ့ customer တွေကိုကောင်းတဲ့ service ပေါ့လှစေချင်တဲ့ service အဲချမ်းမိုင်းနဲ့ညီညွတ်စွာလှစေချင်တဲ့အဲ့လိုမျိုး six စေတာလေးတို့မှာအပြည့်ရှိပါတယ်ပြပါပြပါ1000ပါတယ်တစ်ချိန်ကို2000ဟုတ်လားဟုတ်ဟုတ်လားဟုတ်ကဲ့ okay ပြပါပြ1000တစ်ချိန်2000ပါ1000တကြိမ်နဲ့ PRP ရှိပါတယ်ခင်ဗျာ PRP ကတကြိမ်ငွေ2သိန်းမှာ buy 1 get 1ပါခင်ဗျာတကြိမ်ဝယ်လိုက်တယ်ဆိုရင်ကျွန်တော်တို့တကြိမ်ခတ်မဲ့ပြင်ကန်စမ်းမဲ့တကြိမ်နိုင်ခွင့်ရှိတယ်ပေါ့နော်ကန်စမ်းမဲ့တကြိမ်နိုင်ခွင့်ရှိတယ်ကဲညီမလေးအိမ်မှုဆန်ဝယ်မယ်ဆိုရင်ပြောလိုက်ပါအခုတို့ဒီမှာကန်စမ်းမဲ့တစ်ခါလေးနိုင်ခေါင်းလောင်းကြည့်မယ်ခေါင်းလောင်းကြည့်မယ်ညီမဘာမှဘယ်ချိန်လာလုပ်လို့ရလားတဲ့မှာဘယ်အချိန်ကဖွင့်ရဘယ်ချိန်လဲဆယ်နာရီမနက်ဆယ်နာရီည9နာရီထိကျွန်တော်စေကန်ဖွင့်ချိန်က morning 10:00 နာရီနဲ့ည9:00 နာရီထိပါခင်ဗျာအဲ့တော့ဒီ promotion အမဒီ season ကကျွန်တော်တို့ဝယ်ထားပြီးသွားရင်ဘယ်လောက်ထိလုပ်လို့ရ1 year အတွင်းတစ်နှစ်အတွင်းအောက်ကြာပြီပဲကျွန်တော်တို့ဒီ promotion ကာလမှာဝယ်ယူထားတဲ့ဒီကျွန်တော်တို့ဒီလောက်ခွင့်စေကန်ဒီလောက်ခွင့်တွေကကျွန်တော်တို့1 year အတွင်းမှာအသုံးပြုလို့ရပါတယ်အကြာကြီးရတယ်ပေါ့နော် magic glow ကဘယ်ကြီးလဲ magic glow ဒီမှာ magic glow ကကျွန်တော်တို့ကြိမ်ကို4သိန်းမှာ4သိန်းမှာကျွန်တော် buy 1 get 1ရမှာပေါ့နော် buy 1 get 1ရမှာပါ
ကယ်လေးဝယ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကောမန့်မှာမန့်တာလဲရပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်ပင်ထောက်ထားတဲ့ဒီကျွန်တော်တို့ SK Aesthetic the page မှာလဲသွားပြီးတော့ပြောပြီးဝယ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ရှင်မှာဝယ်ဆိုတော့ကျွန်တော်တို့ cancel မဲ့နိုင်ပြီမဟုတ်မှသွားပြောတယ်ဆိုတော့ကျွန်တော် cancel မဲ့နိုင်ပြီပေါ့နော်ဒီရင်းကိုကိုကျေးဇူးပါ PRB လဲဘိုင်ဝမ်ကဝမ်ဟုတ်တယ်နော် PRB လဲဘိုင်ဝမ်ကဝမ်ပါခင်ဗျာ PRB ကတစ်ကြိမ်ဝင်တစ်သိန်းပါခင်ဗျာ PRB နော်ဟုတ်တယ်ဒီကိုဘိုင်ဝမ်ကဝမ်PRB ပေါ့နှစ်ကြိမ်ပါခင်ဗျာဒီကြီးရလာခြင်းနဲ့ဟုတ်ကဲ့ပါခင်ဗျာကျွန်မလို့ပဲလှခြင်းသလားအဲ SK ကလာခဲ့လိုက်တော့ SK ကကြွလန်းခဲ့ပါခင်ဗျာကျန်ရှာမမလေးဆိုမျိုးငငယ်ရစီရသူတို့အရင်တော့ကတော့ချောတော့ချောတယ်ပေါ့ဒါပေမဲ့အလောက်ကြီးမဟုတ်ဘူးတလားသူတို့လည်းစေကမှာကြိတ်ကြိတ်လုပ်နေကြလားမသိဘူးတော့လက်ဖက်လားဟုတ်ဟုတ်ကျွန်တော်ပြောပါဦးလက်ဖက်လားလက်ဖက်လားဟုတ်နှခမ်းဟုတ်ကဲ့နှခမ်းထိုးတာမပေါ့ပေါ့လေအဲ့လိုတော့ရနေနော်ဒီရဒီရတော့ဆီစီဘာ brand name ရှိနေလားဟုတ်လက်စလာတော့ဘာ brand ဟိုဘာ12ရှိရနော်နံပါတ်1 brand ကကြတော့16ကိုသူက5သိန်းနော်5သိန်းကိုသူက30ရာခိုင်နှုန်းပေးလိုက်တဲ့ခါကျတော့3သိန်းခွဲပေါ့နော်အဲ့ဒါကျတော့အကောင်းဆုံး brand ပေါ့နော်သူကဒုတိယတန်းစားကျတော့16ကို4သိန်းအခုဝယ်လို့ရှိရင်သူက buy one get one ရမှာပေါ့နော်အဲ့ဒါမှတော့မျိုးကလေဟိုဟိုဖြစ်ပါဘာလို့အဲ့ဒါတော့ဆရာဝန်နဲ့တိုင်မယ်ပြီးတော့မျိုးအကြံပေးချင်တာတော့မျိုးဆိုလို့ရှိရင်တော့ဈေးမကွာဘွာအကောင်းဆုံးမဲ့သုံးချင်တယ်ဟိုကိုခန္ဓာကိုယ်မှာတင်တဲ့ဟာသူကတော့ဟိုနံပါတ်2 brand မကောင်းမဟုတ်ကောင်းတယ်နော်ဒါပေမဲ့ဟိုဘယ်တော့မှမကွာတဲ့ amount တစ်ခုမှာတော့အကောင်းဆုံးသုံးတာပိုကောင်းပိုပြီးကောင်းတာပေါ့နော်ပြောအဲ့ရှင်ညာတော့ကိုယ့်ရဲ့စိတ်ကျင်တဲ့မှုကလည်းပိုရတာပေါ့ဟုတ်ဟိုကလေ PRB ရတစ်ကြိမ်ဝင်တစ်သိန်းတစ်ကြိမ်ဝင်တစ်သိန်းပါခင်ဗျာကျွန်တော်တို့ buy one get one ရပါတယ်ခင်ဗျာနောက်ပြီးတော့ဟိုအမားက make up လိမ့်လို့ကောင်းတာက make up လိမ့်လို့ကောင်းတာကကျွန်တော် Hollywood ပြီးရကောင်းတယ်ဒါကတော့ဟိုပွဲတက်တဲ့ပွဲတက်ဖို့အရေးပေါ်ပွဲတက်တဲ့အချိန်ပေါ့ဘလိုမျိုးမဟုတ်ဘူးဆိုလို့ချင်းဘလိုရေရှည်အတွက်ကောင်းတဲ့ဟာတွေလည်းရှိတယ်ကျွန်တော်ခုနရှင်းပြထားတဲ့အချက်မှရှိရနော်ခုနတော့ high food လို့ပြောလို့ဒါလည်းရေရှည်အတွက်ကောင်းတယ် high food က ultra ရှိတယ်ပြီးတော့ jewel ရှိတယ်ပေါ့နော်ဒီကနှစ်ခုရှိတယ်ဒါကဟို ultra ကတော့ကျွန်တော်တို့ဒါအရင်ကတော့ jewel တစ်မျိုးပဲရှိတာပေါ့နော်အခုကတော့ ultra ထပ်ပေါ်လာတဲ့အပေါ်မှာဒါတစ်ကြိမ်ကို6သိန်းနဲ့ကျွန်တော်တို့ buy one get one နဲ့ရအောင်ပေါ့နော်ပြီးတော့ကျွန်တော်တို့လက်မနက်ခဏရအောင်6လောက်တာကိုကအဲ့လားကိုကအဲ့နော်ကိုကအဲ့ပေါ့နော်လောက်ထားပါလေပြန်တော့မရဘူးလောက်ထားလာချင်းတော့ဟုတ် PRB ဈေးကကျွန်တော်တို့တစ်ကြိမ်ဝင်2သိန်းပါခင်ဗျာ PRB ကကျွန်တော်ဘာကောင်းလာလဲဆိုတော့ကျွန်တော်တို့သွေးရည်ကြီးကုထုံးပေါ့နော်သွေးရည်ကြီးကုထုံးကျွန်တော်ခန္ဓာကိုယ်ရဲ့ဒီသေနေတဲ့ဆဲတွေကိုကျွန်တော်ပြန်ပြီးတော့ချစ်ထုတ်ပြီးတော့ကျွန်တော်ခန္ဓာကိုယ်ကသွေးနဲ့ရည်ကြီးကုထုံးလောက်ပြီးတော့ကျွန်တော်ခန္ဓာကိုယ်မှာပြန်ထည့်ပြီးလဲတော့ပေါ့အဲ့မှာကျွန်တော်ချွေးပေါက်တွေအကုန်လုံးကျင်းသွားမယ်ကျင်းသွားပြီးတော့ကျွန်တော်ဂျိုင်းကွက်တွေပါတယ်အကုန်တက်တာသွားမယ်အမဲဆက်တွေပါတယ်အကုန်လုံးပျောက်သွားပြီးတော့မျက်နှာလင်းဝင်းပြီးတော့ကျွန်တော်ဘေးကအမလို့ပေါ့နော်မိမကလောက်တာဟိုမြွေရက်ဇက်ကကြတော့ကိုယ်ခန္ဓာကိုယ်ကပဲကိုကြည့်ရကွာကြိုက်ကျဲမိုက်တယ်ဆိုတာပြောတော့ तू ကတော်တော်လေးလာထားတော့တက်လာဘေးကနေပြီးကိုတော်မှလည်းကိုကကိုရိမလို့တာညင်ပြီးတော့ဟိုကနားထောင်နေရ तू ပြောတာတွေကတကယ် तू ကလုံးဝ detention ပြ तू ကဆိုဟိုဒီကဟိုနားထောင်တဲ့လူတွေလည်းပို့ပြီးတော့နားလည်လို့ပြောတယ်ရှိတ်လုံးရင်ဘလောက်လောက်ရှိတယ်ညနာ V shape ဟုတ်ဒီ shape ဆိုရင် botox ထိုးတာပေါ့နော် botox ကကျွန်တော်တို့ကိုရီးယားနံပါတ် 1 ကိုရီးယားနံပါတ် 2 ဆိုပြီးရှိတယ်ကျွန်တော်တို့1 unit ကိုကျွန်တော် 8,000 ပေါ့1 unit ကို 8,000 8,000 ကကျွန်တော်တို့အချိန်90ပေါ့နော်အချိန်90ဆိုလို့ရှိရင်ကျွန်တော်တို့အချိန်90ဝင်မှာဆို4သိန်းဟုတ်နော်4သိန်းရောနောက်ထပ်90ထည့်ရပါဘူးတရား unit ဖြစ်တာပေါ့တရား unit တရား unit ပေါ့ခန္ဓာ unit 90ဝယ်နောက်ထပ် unit 90လဲစောင်းရအောင်အဲ့ဆိုဟိုအဲ့လိုမျိုး V shape ဖြစ်အောင်ဘယ်အချိန်ထိုးရလဲတစ်ချိန်နဲ့တချင်ရတချင်ကိုဘယ်လောက်တော့ဘယ်လောက်ရည်တူပေါ့ခုမေယိုးပေါ့မေယိုးအော်အော်ယူနေကွာယူနေကွာနော်မေယိုးဆိုဘယ်တချင်လောက်ထိုးရအောင်ညာဘီရှိဆိုလို့မင်္ဂလာပါကိုတင်မောင်လို့ရည်ရင်းကိုကိုရောအလုံးမင်္ဂလာပါခင်ဗျာပေါ်တာပေါ်တာလေးတော်ရည်ရင်းကိုကိုဆိုလို့ရမှာစစ်စစ်မေယိုးစစ်စီရလေးတဲ့ချစ်စွာဟုတ်ဟုတ်အစ်မမလေးကတော့စကားများဆွဲပြနေတူရောအရှုံးပေးပါအရှုံးပေးပါလောကအဲ့လိုမဟုတ်ကောင်းတဲ့စာကြည့်တယ်ကိုယ်ကလေးကစာကြည့်တော့စာကြိုးစားတဲ့ကလေးနဲ့လိုမျိုးတဲ့စာကိုချလိုက်ယူနစ်50ကို how much လဲကျွန်တော်တို့ယူနစ်50ကိုဟိုက4သိန်းပေါ့နော်4သိန်းပါခင်ဗျာအဲ့နောက်ထပ်4သိန်းရနောက်ထပ်50ထည့်ရမှာယူနစ်100ထည့်ရမှာပေါ့နော်ယူနစ်100ဆိုတော့အဲ့တော့ဟိုအကယ်၍ကိုကဝယ်ထားပြီလို့ရှိရင်ဒီကျွန်တော်တို့ယူနစ်100ကိုဖြည်းဖြည်းချင်းသုံးလိုက်ရတယ်ဒီမှာကျွန်တော်တို့ပြောပြီးတော့ကြောက်ကြိုက်တဲ့အချိန်အထိအဆင်ပြေတဲ့အချိန်တွေတုံးလို့ရတယ်ဒါကဆိုဘူတဟိုဒီကအမြဲတမ်းဟိုအချိန်ဘယ်လောက်6လခန့်တယ်မနော်6လခန့်တယ်6လပြီးရောနောက်ထပ်ထပ်ပြီးတော့ပြန်ပြီးလိုအပ်တာလေးနည်းနည်းပြန်ထပ်ထုတ်ပြီးပြုပြင်ရတာပေါ့ဟုတ်အဲ့6လလည်းဟိုဝိုင်းနေပါတယ်မတော်ဘူးဆိုတော်တော်ခံတယ်
အကြိုက်ခံတဲ့အရာမျိုးပါလေဟုတ်ဟုတ်ဟိုပါလေတင်းတဲ့အတွက်ဆိုလို့ကျွန်တော်တို့ Hollywood laser ပြီးပေါ့နော်အဲ့ဒါလေးကတော်တော်ကောင်းပါလေအစင်တော်တော်ပြေပါလေဂိုးကအဲ့နဲ့ထိုးရလားတဲ့ high flow ကကျတော့ high flow ကကျတော့ तू အဲ့နဲ့မထိုးပါဘူး तू ဆက်နေပဲ तू ဟိုပါလေအမမမလို့ပြောပေါ့နော် तू ပွားစိတ်ကြိုက်တလောက်ပဲလို့နည်းနည်းလေးပဲချင်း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 လေးပဲပွားစိတ်ကပွားစိတ်ကြီးမဟုတ်အကြီးမဟုတ်လို့ခါချင်းလိုမျိုးကြီးမဟုတ်ဘူးနည်းလေးပြောပွားစိတ်ကြီးလေးအဲ့ဒါတကယ်ကြီးအဲ့လိုဟိုလေဟိုသွေးထွက်တာမျိုးဘာလို့မဟုတ်ဘူးအဲ့ရန်ကောင်းတော့ဘာမှမဖြစ်ဘူးသူကအက်မကင်ဘူးအက်နဲ့လောရတဲ့ဟာမဟုတ်ဘူးပေါ့နော်အေးဆေးဆေးပဲဒီကိုမျက်နှာကိုခဏလေးတက်နဲ့ relax လောရတဲ့ဟိုနီးပေါ့ဟိုကြာချိန်ရလဲဘယ်လောက်မှမကြာဘူး45မိနစ်တော်တော်လောက်ပဲကြာတာပေါ့ဟုတ်ဟုတ်မျက်နှာရောင်တာတော့အဲ့လိုအန်းတာတော့အဲ့ဒါလုပ်ပြီးအပြင်သွားလို့မရဘာမှမရှိဘူးအဲ့လိုအဆင်ပြေပြီးတော့ဘေးထွက်ဆိုးဆိုးမရှိဘူးဟုတ်အဲ့ဒါကတော့လုံးဝချက်ချက်ကက်ကက်ဖြစ်သွားအဲ့လိုဖောတဲ့အားရပါဆိုရဲသက်တာ Okay လာဝယ်လို့အဲ့တော့ဟုတ်ဟုတ်အဲ့တော့ဗာကျွန်တော်ဟိုကယူယူနေတာလေးရှိရင်ဟိုကကျွန်တော်တစ်ချက်တော့ comment လေးတွေပြောပေးပါနော်ကျွန်တော်လည်း comment မှာပြောလဲရတယ်ဟိုပြောဒီ SK ရဲ့ page မှာသွားပြောလဲရတယ်ဟိုက page ကနေ menu မော်ကနေပို့တော့90ဝေသွားပါတယ်ဟုတ်လားဟိုဒီကောင်လေးဒီကောင်လေးဒီမောင်လေးဒီမောင်လေးဒီမောင်လေးအားရပါရဒီကျေးဇူးတင်ပါတယ်အမအခုလာဒီချက်ပို့လာပါစေအမရဲ့လပမှုပေါ်အမပျော်ရွှင်မှုတွေထက်ဆင့်လာမှုစိတ်ကျေနပ်မှုပြည့်ရပါစေဟုတ်ကဲ့ပါအမပြောတဲ့အတိုင်းပါပဲနော်မဲနိုင်ရမလားမဲနိုင်ရမလားမဲနိုင်ရမလားမောင်လေးနိုင်မောင်လေးနိုင်မောင်လေးတီးမောင်လေးနိုင်ရင်နွေးပူပူနဲ့ကော်ဖီတွေတောက်လို့ရှင်ရောဟိုကျွန်တော်တို့ high food တွေလောက်တာဘာမှမဆိုင်ဘူးအဖက်မရှိပါဘူးအမဟုတ်အဖက်မရှိပါဘူးရင်နွေးပူပူနဲ့လည်းကော်ဖီတောက်လို့ရတယ်ဘာလဲဟိုဘာလဲအချိန်ဆက်လက်စားလို့ရတယ်လေtentate treatment ကတဲ့ဒီဘလောက်လဲတဲ့အချိန်ဘလောက်ယူရတာလဲတဲ့ဟုတ်လဲ tentate အနေနဲ့တော့မလုပ်ရသေးဘူးဟိုပါလေကျွန်တော်ဒီမှာဒီမျိုးရှိရမယ့်မျိုးရှိရ Okay နိုင်ပြီ tentate ကဒီလိုရှိရမှာ tentate လူတယောက်က tentate မဖြစ်ခင်မှာစာချင်းသူကရေပြားကနီလာပေါ့နော်နီလာတဲ့ level ကနေမှာဖြစ်ဖြစ်ချင်းမှာသူကမဲတယ်မဲချင်းမှာသူကအပေါ်ရန်ဖြစ်တာလားအောက်လေယာထိ deep ဖြစ်နေရလားဆိုတော့မူတည်တယ်အဲ့ဒီပုံမှာမှ तू ကတိတိကိုဟိုဘလုံးတစ်ကြိမ်တစ်ကြိမ်နဲ့ဗျမ်းဆိုကုလိုက်လို့ရရလို့မရှိဘူးဖြည်းဖြည်းချင်း तू ကကုရတာပေါ့နော်အဲ့တော့တိတိကတော့အချိန်ယူရတယ်ဟိုဘလောက်ဘယ်နှကြိမ်လဲဆိုတော့ပြောလို့မရဘူးကိုယ့်ရဲ့ဒီဖြစ်နေတဲ့တင်းတိတ်ဟိုအထူးပါပေါ်မူတည်ပြီးတော့အဲ့ဒါပြောတော့ဖွာသွားတယ်မှာဟုတ်ကောင်းပါကောင်းတင်းတိတ်ကုတဲ့ညမှာတော့စိတ်ရှည်ဖို့လိုတယ်တင်းတိတ်ကုပြီးလို့ရှင်လဲလို့နေဘူးလဲထွက်တာမျိုးတွေအဲ့လိုမျိုးလုပ်လို့မရတော့ဘူးတေချာလေးဟိုထီဆောင်ရမယ်အထုတ်ဆောင်ရမယ်ဆိုဂူးဆိုင်ရတော့ရှိတယ်ဒါပေမဲ့တင်းတိတ်ကတော့ကုလိုက်ကုတာတော့ကရန်အားပေးတယ်ဟုတ်ပါဘူးအတင်းတိတ်ကတင်းတိတ်ဘယ်နှချိန်ကုရလဲဆိုတာမျိုးကကြတော့ဆရာဝန်နဲ့အဲ့လိုပဲကုမျက်နှာလေးကိုပြပြီးတော့တိုက်မယ်နားတော့ပိုကောင်းတယ်ဟုတ်ဒါပေမဲ့ဝယ်တာကြတော့ကုဝယ်တာတော့ပိုတက်တာပေါ့နော်အဲ့တော့ခုနကတော့ကျွန်တော်ကန်ဆယ်မဲနှိုက်တဲ့အမကျူးမော်အောင်ခင်ဗျာကျွန်တော်တို့ဒီမှာအမကစကားပေါက်လေတာဗောနော်စကားပေါက်လေတာဆိုတာကျွန်တော်တို့မှဲ့အကြောက်တွေဒီကျွန်တော်တို့ဂျိုင်းကွက်တွေပြီးတော့ကျွန်တော်တို့မျက်နှာမှာချွေးပေါက်ကျဲတာတွေအတွက်ကုရတဲ့ treatment တစ်ချိန်ရပါတယ်အဲ့တစ်ချိန်ကကျွန်တော်တို့3သိန်းတန်ပါတယ်ခင်ဗျာအဲ့တော့3သိန်းတန် treatment လေးတစ်ခုအမရပါပါတယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ဒီမှာပါခင်ဗျာကျူးမော်အောင်ပါ page ကနေပြရအောင်ဟုတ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 ်ဒီမျိုးကိုကိုတက်ကတော့တက်ဖောက်မယ်ပြီးတော့မှဒီမျိုးကိုမချီစီပြီးလာပြီတော့တယ်မဲဖောက်ဝင်ပါဟုတ်ပါလေမဲချောက်မဲချောက်လေးရောတဲ့မဲကြောက်ကကျတော့လေသာလုံးလို့ရလေလေသာလုံးလို့ရတယ်ဟုတ်ဟုတ်အခုကတော့မဲကြောက်တော့ကဝင်တော့ဟိုတိတ်မဲကြောက်ကတော့ဟိုပါပဲနော်ဟုတ်3ချိန်ဝယ်3ချိန် free ဟုတ်ဟုတ် PRP လေးမဲအီမော်မဲကြောက်ကတော့တင်းတိတ်ချက်ပုံမြင်တယ်ကြောက်တာ PRP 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 နော် Okay မဲအီမော်အာ PRP လေးတစ်ချိန်ပြောပါမယ် Okay ကျေးဇူးများတင်ပါတယ်ခင်ဗျာ Thank you ပါခင်ဗျာမဲနိုင်ပြီမနော်လာမမဲချောက်ကတော့တင်းတိတ်ချက်ပို့ပြီးတော့မြန်တယ်ဘာမှဟိုအသိဖြစ်ချင်မရှိဘူးเนาะမဲချောက်ဟိုရေတွက်ပါပေါ့မူတည်းကနည်းရလားများရလားပေါ့မူတည်းကသူအဲ့ဒါကြတော့လေစားဟိုပါလားဟုတ်ကဲ့မကျွန်တော်ဝယ်ပေးမယ်เนาะတန်သားဟာမန္တလေးကအမကလည်းသူဝယ်မယ်တဲ့ဒါကတော့ကျွန်တော်တို့ NIM feeling ဆိုဂျိုင်းဖြူဂျိုင်းဖြူရဟာပေါ့မူတည်းကเนาะအဲ့ဒါကောင်းတယ်မမျိုးစုတ်လောက်တယ်သူကဟိုဒီမှာလာတာလက်ဆောင်တစ်ချိန်ရပါတော့ဒါပေမဲ့ခဏခဏလောက်တော့ကောင်းတာခဏခဏလောက်တော့ဆိုတော့ဂျိုင်းတို့ပေါင်ကြားတို့ဘာတို့ကပြောတာပြောတာသူကအရေးထဲမှာနေပြီးတော့သူကလည်းလို့နောက်ရင်မင်းရအောင်နော်ဆာမနီကပုတ်တိုက်မှုများနေရတယ် sorry ပုတ်တိုက်မှုများနေနေရတယ်မှာသူကလည်းဂျိုင်းဆိုလို့လေပုတ်တိုက်တယ်လေပေါင်ကြားတယ်ပါဆိုလမ်းလျှောက်တယ်လေကွာတော်တော့ဘောင်းကြီးအကြက်တွေဝတ်တာမျိုးပါဆိုသူကအဲ့ကြံနဲ့မဲတက်တယ်ပေါ့နော်သူကကိုရက် miss ဒီမဟုတ်တော့လေအဲ့လိုအဲ့လောက်ခဲမလို့မဘူးအဲ့ဒါတော့ကောင်းတယ်မှာအဲ့ဒါလေးကောင်းတယ်အဲ့တော့ဂျိုင်းကျွန်တော်တို့ဖြူတဲ့ service လေးပေါ့เนาะအဲ့ service လေးကကျွန်တော်တို့ငွေသိန်းတန်တယ်ပေါ့เนาะသိန်းတန်နဲ့ကတ်ဆမ်းမဲ့ပေါ့ပါတယ်ဟုတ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 ်ဟ
ဟုတ်ကဲ့ပါခင်ဗျာဟိုပါလေဟိုမန္တလေးကမအီမအီကငွေနဲ့သိန်းတန်ယူမယ်ဆိုတော့ကျွန်တော်ထင်တယ်ဒီဟောလိဝုဒ်ပေးယူမယ်ထင်တယ်လားဟုတ်ပါလေအဲ့လေးတစ်ချက်ကျွန်တော်ယူသားပြီမနော်အမပေးရှက်အဲဟိုတစ်ခါဟိုပါလေကျွန်တော်ဟိုတစ်ခါဟိုဆိုင်မှာကလေးကျွန်တော်တို့ live ဖြစ်နေတာကျေးဇူးပါအမရေစင်ဆက်မောင်လေးကိုဆောက်ရှောက်ပြီးအားပေးရတယ်သမီးကကြားရတယ်စိတ်နှခဲ့အောင်ပါဗျာโอเคมาเจ๊ดิมาดิมาว่า CB เล่มาตะเฉ็ดเราปิ่นทอดทาได้ CB เล่มา50ยูนิตไปนะอายาโหตอกนมัสเตอมามามาดิดิดิตอกอามาหอมเล้ไก่ทาเรามาตีไล่มั้ยตีไล่ตีไล่หอมเล้แล้วก็ว่าตีไล่มั้ยอะสมเอ้าไม่ได้ไปเลยมั้ยเนาะไม่ได้ไปมั้ยอะไล่ไล่มาตูนี่แล้วมาอายามาอายาโอเคป่ะครับมาอายาตัวไนท์ตาเนาะโอเคดาก็มาอายาตัวไนท์ตาป่ะพี่อ่ะพี่บลาเลยPRB ကတစ်ချိန်ကိုငွေနဲ့သိမ်းမှာတစ်ချိန်ဝယ်ယူမယ်ဆိုတော့ကျင်တစ်ချိန်ဘိုင်ဝမ်ကတ်ဝယ်ရမှာတစ်ချိန်အခမဲ့ဥဒါကူရမှာပါအတန်းတက်ဖို့ဟုတ်ပါဘူးဟုတ်တယ်ဂျိုင်းမွေးဖယ်တယ်ဂျိုင်းမွေးဖယ်ရဟာနော် IBL ဖြစ်တာ IBL hair remover ဂျိုင်းဂျိုင်းမှာဂျိုင်းပေါ့ဂျိုင်းဂျိုင်းမှာ hair remover တစ်ချိန်ရပါတယ်ဂျိုင်းရပါမယ်မအားရနော် hair remover တစ်ချိန်ကကျွန်တော်တို့6,000တန်တယ်ပေါ့နော်အဲ့ဒါ6,000တန်လေးမျိုးအကြံပေးချင်တာလေးဒါမျိုးလုပ်တဲ့ဟာဆိုလို့ရှိရင်မျိုးအဲ့ဂျိုင်းကိုအဲ့လိုမျိုးဂျိုင်းမွေးကိုလေးစားပစ်ပြီးတော့ခုနဟိုဟာလေးဟိုပါလေအဲ့ရပြီးလေးမှတစ်ခါလေးလုပ်လိုက်တယ်အဲ့ဒါဆို तू ကဟိုတစ်ခါလေးဂျိုင်းလေး तू ကသူဟိုလေးစားလုပ်တဲ့အချိန်တော့ဂျိုင်းမွေးပစ်လိုက်တဲ့အချိန်တော့ကောင်းသူလို့အဲ့ပြီးလေးလုပ်လိုက်တဲ့အချိန်ဆိုရင်ဂျိုင်းကဖြူသွားသူအမွေးလည်းမထွက်တော့ဘူးဂျိုင်းရဲ့ဖြူသွားရေအဲ့လိုမျိုးလုပ်ပြတာမျိုးဆိုလုပ်ရတာဒါမျိုးလုပ်တာအောင်ပြော sharing လုပ်တာပါနော်ဟုတ်ဟုတ်ရေရင်းကိုကိုနဲ့ကိုတင်မအောင်ကျွန်တော်ကန်ဆယ်မဲ့ဖောက်မယ်ဖုန်းပေဖောက်ဝင်မယ်ပြီးဆိုင်ရမှာပါပဲမင်းတို့ဖောက်ဘာဆို public နဲ့ like and share လေးလုပ်ထားပြီးရောဘာဆိုတတ်တာလေ package ရှိလားရှင်ဟမ်ဝက်ချန်တတ်တာလေ package Hollywood laser လေးရတယ်အဲ့တော့ကျွန်တော်တို့ဝက်ချန်တတ်တာလေးခါကြတော့ကျွန်တော်တို့ Hollywood ဘီး laser ပဲကိုပဲညှုံးချင်ပါတယ်ဘာလို့ဆိုတော့ तू ကကျတော့တစ်ချိန်ငွေနှစ်သိန်းပေးမယ် तू က3ချိန်ယူတယ်ဆိုလို့ရှိရင်ကျွန်တော်နောက်ထပ်3ချိန်အခမဲ့ရမယ်ပြင်ကန်ဆယ်မဲ့နိုင်ခွင့်မှာရမှာအဲ့တော့ကျွန်တော်တို့ဒီအားကျတော့ဘာကောင်းလဲဆိုတော့အဲ့ဝက်ချန်နေတို့ကျွန်တော်တို့ပြီးတော့မျက်နှာအမဲဆက်တွေပါချွေးပေါက်ကျဲတာကြီးကျင်းတာအကုန်လုံးကောင်းတယ်ပေါ့နော်ဟုတ်တယ်ဘေးကထောက်ကန်တာဟုတ်တယ်ဆိုတော့ဒီအဲ့မဝက်ချန်ပြဿနာကြတာဟိုဘယ်လိုလဲအဲ့လိုလေးလုပ်ပြီးလို့ရှိရင်လေကိုကိုရိုင်းလေးဟိုအစားတောက်ပေါ့နော်အစားတောက်ပုံစံလေးပြောင်းဖို့လဲလိုတယ်အဓိကပုံမှန်အခုဘာ package ပဲပဲဘာပဲပဲကိုယ့်ရဲ့ပုံမှန်နေ့စဉ်အသက်ရှင်တဲ့ဟာမှာရေမြားတောက်ဖို့ငါအကြံပေးချင်တယ်နော်အဲ့လိုမျိုးလေးဒါဆိုဒီကုတော့ရေယူပြီးတော့ကိုကလည်းကိုနေထိုင်မှုစနစ်မပြောင်းလဲလားပဲဥမာဟိုအဲ့ဝက်ချန်တို့ဘာလို့ကဖြစ်တတ်တာဆိုလို့ရှိရင်အဲ့လိုပေါ့အရင်ကင်းတို့ခေါင်းစုပ်တို့မျက်နှာတုပ်ပွားတို့ခဏခဏလဲပေးရမယ်ပြီးတဲ့ခါကျတော့လို့ရှိရင်သပင်းမအခုဆိုတာမျိုးမပေါက်လို့သာချထားအဲ့လိုဝက်ချန်ပေါက်တဲ့မျက်နှာဆိုလို့ရှိရင်ဒီလိုသပင်းကိုမချထားအောင်ဒီသပင်းကအပြန်လာတဲ့ဖုန်တွေပိုင်းတို့လို့ရှိရဆိုရှင်ကိုမျက်နှာမှာအဲ့လိုမျိုးကတ်နေရပါတော့အဲ့လိုမလုပ်အောင်ပြီးလက်ခဏခဏဆေးရမယ်မကလိရအောင်ကလိလို့ရှိရင်အမှားရွတ်ဖြစ်သွားအောင်ဟုတ်တယ်ဟိုငယ်တုန်းကအမှားရွတ်တဲ့ sales ရအသက်ဖြစ်ပြီးမြန်ပြီးတော့ပြန်ကောင်းလိုက်မယ်အသက်ကြီးလို့ရှိရင်တော့အမှားရွတ်ဖြစ်သွားအောင်ပေါ့နော်ဆိုတော့လက်ကိုလည်းအဓိကခဏခဏဆေးပေးရမယ်အခုအဲ့ဒါကြတော့ laser package ပဲဝယ်ရမှာပေါ့နော်ဟုတ်ဟုတ်ကိုယ်တို့တကယ်ကျန်သပိန်တန်လေးအော်ဟုတ်ကဲ့ပါခင်ဗျာကျေးဇူးများတင်ပါမအီကျေးဇူးများတင်ပါလေမန္တလေးကမအီပါခင်ဗျာကျေးဇူးများတင်ပါလေအမကျွန်တော်အနှံ့ရမှာပါဘောဟောလိဝုဒ်ဘီပေါ့နော်ဟောလိဝုဒ်ဘီကိုရီးယားနာမည်မအီမအီဟုတ်လားမျက်နှာပီလင်းမျက်နှာ face peeling အော်ကျွန်တော်နောက်ထပ်ဒါကျွန်တော်တို့ဒီမအီအတွက်နော်မအီနော် face peeling ထပ်ပြီးတော့ကန်ဆယ်မဲ့ပေါက်သွားပါတယ်ကျွန်တော်တို့ face peeling face peeling ဘယ်လောက်ကျေးဇူးရှင်တာအကျဉ်းရှိတာကိုရောကောင်းတယ်ကွာပုံမှန်ဟိုဒီလိုပါဘာလို့ခေါ်မလဲ high food ဈေးပြောပြီး high food ဈေးကကျွန်တော်တို့ ultra high food ကတစ်ကြိမ်ကိုကျွန်တော်တို့9သိန်းပါ9သိန်းကကျွန်တော်တို့ buy one get one ရပါတယ်ခင်ဗျာဒါ high food ပေါ့နော် high food ကိုကျွန်တော်နောက်ပြီးတော့နောက်အစ်စ်ထွက်တဲ့ high food ရှိပါသေးတယ်ကျွန်တော်တို့နောက်အစ်စ်ထွက်တဲ့ jubilo high food ကကျတော့ကျွန်တော်တစ်ကြိမ်ကို9သိန်းပါခင်ဗျာ buy one get one ပါခင်ဗျာ PRP ဘယ်လောက်လဲPRP ကကျွန်တော်တို့ဒီသွေးရည်ကြီးကုထုံး PRP ကကျွန်တော်တို့တစ်ကြိမ်ရုံ2သိန်းတစ်ကြိမ်ရုံ2သိန်းပေါ့နော်အဲ့တော့တစ်ကြိမ်ရုံ2သိန်းရဘိုင်1ကတ်1ဒီမှာ PRP ကဒီမှာ fashion ဟုတ်ကဲ့ဟုတ်ဟောင်းပြင်နာမျိုးကဘယ်လိုရှိလဲရှင်နှာခေါင်းကကျွန်တော်တို့ဒီမှာကနှာခေါင်းပြင်နာကြတော့ဒီမှာကျိုးထိုးတာတွေရှိပဲကျိုးကကျွန်တော်ကျိုးကျွန်တော်တို့ဒီဆရာဝန်နဲ့တိုင်ပင်ပြီးတော့ပေါ့နော်လိုအပ်တဲ့ကျိုးပေါ့နော်ကျိုးအသေးလားကျိုးအလက်လားကျိုးအကြီးလားပေါ့နော်ကျိုးတွေကျိုးထိုးပြီးတော့ကျွန်တော်နှာခေါင်းကိုမြင်တာလေနောက်ပြီးနှာခေါင်းသွယ်သွယ်လက်လာလေးဖြစ်တာလေလုပ်လို့ရပါတယ်တော်လိုက်တာဟဲ့ကိုကအဲ့ဒါမလုပ်ဘူးတော့မသိဘူးတော့သူကအရန်တော်လာတာကျွန်တော်တော့မလုပ်ဘူးခုနရှင်းပြတာနှာခေါင်းကြီးထိုးလုံးစရာလားအဲ့မို့နှာခေါင်းလည်းအသက်ပဲလုံးရမယ်တလားမလုံးရမယ်ဆိုတော့မဟုတ်လိုတယ်ဆိုရင်လုံးရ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 သူကဒီနားလေးခြိုက်တယ်ဆိုကွာလို့နှာလေးမြင့်လိုက်တာနဲ့ကွာဒီမျက်နှာရဲ့ဟိုကြောက်ပေါ်ကတော်တော်ပြောင်းလဲသွားတာကိုကြည့်ကောင်းသွားတာကွာတလားဟုတ်ဟုတ်အဲ့တော့ဟိုခုနကတော့အမကဟိုဟာဗလဲကျွန်တော် face peeling နဲ့ဆိုင်တာလားမသိဘူးတခုမေးထားလို့
ဟုတ်တယ် face peeling ဒီမှာလေဟော face peeling ရောပါလားတဲ့ပါလေခင်ဗျာ face peeling မှာသပင်ပေါက်လားတဲ့သပင်ထွက်လဲရှိရယ်သပင်ထွက်လဲရှိရယ်เนาะသပင်ထွက်ရှိရယ် hair drip တွေပါရှိရယ်ဟုတ်ထွက်တယ်ကျွန်တော်တို့သပင်အတွက်ကကျတော့ကျွန်တော်တို့ဒီအကိုနဲ့တော့တော်တော်လိုက်ဖတ်မယ်ကိုအကိုဝယ်တင်တယ်ကိုရနိုင်ဝယ်တင်တယ်တားရည်ရဲ့ PRP ယူမယ်ဟိုဒီမှာလေးကျွန်တော်ပြောရင်ကျွန်တော်ဂျောင်းတော်တာနာမည်နာမည်ရတားရည်ရဲ့ PRP လေးယူမယ်အနီမင်းမင်းဆန် PRP ယူမယ်လေโอเคကျေးဇူးများတင်ပါတယ်အဲ့တော့ PRP ကPRP ကတော့တစ်ချိန်ယူနေတယ်ပြောင်းလဲသွားတော့သူကနော်သူများလိုဘာလောက်ကဝါဘာလောက်ကဝါမဲနိုင်အောင်ပါဟိုကနှာခေါင်းကျိုးထိုးရင်ဘယ်လောက်ကြလဲနှာခေါင်းကျိုးထိုးရဆိုရင်ကျိုးပါကျွန်တော်တို့ဒီအကြီးအသေးအလက်ပေါ်မှာမူတည်ရပါတော့ကျိုးအကြီးတစ်ချိန်ရဟုတ်လားဟုတ်လားနှာခေါင်းကျိုးအားဒါလားအော်နှာခေါင်းကျိုးကဒါပဲလားနှာခေါင်းကျိုးနော်နှာခေါင်းကျိုးကတော့ကျွန်တော်တို့တစ်ချိန်ဝင်းတသိန်းပေါ့စကားပေါင်းစားကိုအန်ဒီကျိုးတသိန်းပါနော်အန်ဒီမင်းမင်းဆန်ဟုတ်တယ်ဒါ professional လေးစားဟိုသူကစကားပေါင်းလေသာစကားပေါင်းလေသာလေးစကားပေါက်လေသာလေးပေါ့ကျွန်တော်တို့ဒီကျွန်တော်အမဲဆက်တွေတိုင်းကွက်တွေပါလေးပျောက်တဲ့ကျွန်တော်စကားပေါက်လေသာလေးပေါက်ပါလေအနေမင်းမင်းဆန်စကားပေါက်လေသာလေးပေါက်ပါလေခင်ဗျာအဲ့တော့ကျွန်တော်တို့ page လေးကိုတစ်ချက်လောက်သွားပေးပါဦးခင်ဗျာ message ညာလေးတစ်ချက်လောက်သွားပေးပါကျွန်တော်ပင်ထောက်ထားပါလေနောက်ပြီးကျိုးထူးတာကြောင့်ကျွန်တော်တို့ဒကြိမ်ငွေတစ်သိန်းပါဟောဒကြိမ်ပေါ်ကျိုးတစ်ချောင်းတိုးတစ်ချောင်းတစ်သိန်းပါเนาะအဲ့တော့6ကျိုးပါเนาะ6 6ကျိုးဆိုလို့ရှိရင်4သိန်း2000ကျမယ်ဒါ30ရာခိုင်နှုန်း discount ပေါ့ဒါတော့6ကျိုးက6သိန်းကြမှာ6သိန်းကြမှာဟုတ်30ရာခိုင်နှုန်း discount ဖြစ်တဲ့အတွက်4သိန်း2000ပဲကြာနော်7ကျိုးထိုးရမှာပေါ့7ကျိုး6ကျိုးဟိုနှာခေါင်းကျိုးထိုးတာကြတော့တကယ်ဒီတရုတ်ဆရာဝန်ကြီးနဲ့တိုင်ပင်ပြီးတော့လိုအပ်တဲ့လောက်ဆိုလို့ချင်းအနည်းဆုံး6ကျိုးကနေ7ကျိုးထိထိုးရတယ်ပေါ့နော်ဒါကျွန်တော်6ကျိုးတစ်ကြိမ်ဝယ်ယူမယ်ဆိုလို့ချင်းအဲကျွန်တော်တို့6သိန်းကြမှာဟုတ်ကျွန်တော်30ရာခိုင်နှုန်း discount နဲ့4သိန်း2000ကြမယ်အဲ့တော့မှကျွန်တော်တို့ဒီ customer တစ်ကြိမ်ရမှာပေါ့နော် customer တစ်ကြိမ်နဲ့ခွင့်ရမယ်7ကျိုးယူမယ်ဆိုလို့ရှင်ကျွန်တော်တို့7သိန်းကြမယ်ဟာ9သိန်း2000ပဲကြောက်7ကျိုးကတော့ပိုတန်ပါလေနော်အဲ့တော့7ကျိုးဆိုလို့ရှင်35ရာခိုင်နှုန်း discount နဲ့ရမှာပေါ့နော်ဟုတ်ဒီနေ့မလေးဆွဲပြည့်နေမှာဘေးမှာဝင်းရတာ2ရာရှင်မှာကြည့်ကြ16ရာလောက်ရှိတယ်ဒီမှာကျွန်မကြောက်ဖဲတော့ကလေအင်္ဂလိပ်ကသူနဲ့ကျွန်မ2ရာဆွဲကဲကိုရနိုင်ဒီဘေးတမိုင်းပေါက်ပြီးတော့လုံးဝလို့ PRP တော့လုတ်ပလိုက်ကိုချောသွားမှာသပင်ရကြတော့ကျွန်တော်ဒီ drip hair vitamin drip ကျွန်တော် drip တွင်းတာလေးလုပ်လို့ရတယ်ကျွန်တော် hair PRP လည်းရှိမယ်နောက်ပြီးတော့ဟို hair အိဆုံလည်းရှိမှာပေါ့နော်အဲ့ဒါတွေကဘယ်လောက်ထိခံလဲဆိုတော့ဒါကကျွန်တော်တို့အဲ့သပင်ပြန်ထွက်အောင်ဟောဖြစ်ပြရမှာမဟုတ်သပင်မဟုတ်ဘူးသူကအဲ့ခုနကတော့ဟိုဟာဟုတ်လားကျိုးနှာခေါင်းကျိုးထိုးတာတူးထိုးလာတော့နှာခေါင်းကျိုးထိုးတာကြတော့ဒီ1 year ကြော်ကြော်လောက်ထိခံတယ်ပေါ့နော် 1 year ကြော်ကြော်လောက်ခံတယ်နောက်ပြီးတော့ဒါကိုယ့်ရဲ့အနေထိုင်ပုံမှာလည်းနည်းရှိမူတည်သေးရပါတော့။ဒါတွေကကျတော့ကျွန်တော်တို့အချက်မကျန်တဲ့အနမ်းမကျန်တဲ့ပေါ့။အနမ်းမကျန်တဲ့ပေါ့နော်။အဓိကနှာခေါင်းနဲ့အလုံးလောက်ရတဲ့အလုံးတည်းမလုပ်ဘူး။အသက်တော်ရှူလို့ရတယ်။ကျွန်တော်တို့မလုပ်နဲ့ကျွန်တော်တို့မကြည်စင်နဲ့ပေါ့။နှာခေါင်းရဲ့လိုရင်းမကြည်စင်နဲ့ပေါ့နော်။အကိုဆိုဖြစ်မှာမဟုတ်ဘူးတော့။ဟိုသားနဲ့ရမ်းပုတ်တယ်လေ။သားနဲ့ရုံနဲ့လို့နှာခေါင်းရမ်းစောရတယ်ခွာ။ဟုတ်တယ်လား။သပင်မပေါက်ချင်အကိုသပင်ကတော့ hair removal ပါတယ်။ချွတ်လို့ရတယ်။သပင်မပေါက်ချင်တော့ဒါပဲစီရအောင်page မှာလေ mail ya PRP တစ်ချိန်သာယူပါမယ်။အော်ဟုတ်ကဲ့ပါခင်ဗျာ။ကျေးဇူးတင်ပါတယ်။ mail ya page က page မှာတော့လာပြီးတော့ PRP တစ်ချိန်ယူပါမယ်။ကျေးဇူးများတင်ပါတယ်။ဟုတ်ကဲ့။အခုသမင်းမပေါက်ချင်လို့ရှိရင် hair remover လေးလေးစားပြစ်လို့ရတယ်ကိုရဲ့တလား။လေးစားပြစ်လေးစားပြစ်လို့ရအောင်။ဆင်းပြီလေ။ဆင်းပြီလေ။ Okay.ဟုတ်ကဲ့ကွနာလေးဟောပါလေစကားပေါက်စကားပေါက်စကားပေါက်တကားပေါက်ပါနော်အဲ့ဒါကြောင့်ကောင်းတယ်လေးခွချွေးပေါက်လဲကျင်းတယ်ပြီးတော့ဟိုပါလဲဟိုဝက်ချန်တို့တင်းတင်းကျိုးလဲသက်သာတယ်ကျွန်တော်ချွေးပေါက်ကျင်းပြီးတော့ဂျိုင်းခွက်တွေပါလေးပျောက်တဲ့ကျွန်တော်စကားပေါက်လေးသာလေးတစ်ခုပေါက်သွားပါလေမတ်အီပါခင်ဗျာမတ်အီဒါလဲမတ်အီနောက်ပြောက်နော်မတ်အီကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်ချစ်တဲ့လူတွေအကုန်လုံးချစ်တယ်နော်အတန်ကြီးကလည်းဝေးရမမြင်ရဘူးကျမဒီမှာထိုင်ရတာကိုလိုကန်အပိုင်ညှော့ဆော့ခင်ဗျာကျွန်တော်နှစ်ယောက်လုံးချစ်တယ်တဲ့မမမလူတွေလှနေတယ်မမမလူတွေချစ်တယ်တဲ့ကျေးဇူးပါโอเคကျေးဇူးများတင်ပါတယ်ချင်းကြီးလေးကျေးဇူးများတင်ပါတယ်ချေးသူပါခင်ဗျာချစ်ဆရာလေးရဲ့နေအောင်လုံးချေးသူများတင်ပါတယ်ချက်ဖြူရတာအဲ့တော့ဖြူရာပရိုမိုးရှင်းရောပါလားဖြူရာလေးကိုပါလားဖြူရာလေးကိုပါလားညီမလေးခဲရည်လားအဲ့တော့ regional ကလည်းပါပါတယ် promotion ပါပါတယ်ခင်ဗျာကျွန်တော်တို့ regional ကဒီကျွန်တော်တို့ skin booster ပါနော် skin booster ဆိုလို့ရှိရင်ကျွန်တော်တစ်ကြိမ်ကို6သိန်းတစ်ကြိမ်6သိန်းရကျွန်တော်တို့ buy one get one ရမှာ
တစ်ချိန်6သိန်းဘိုင်ဝမ်ကံမရရမယ်နောက်ပြီးတော့ကျွန်တော်တို့ဟိုဟာကျတော့ Iron Regurance S Regurance HP Regurance ဆိုပြီးရှိတယ်ဒီဟာတွေကကျတော့ကျွန်တော်တစ်ချိန်ကို8သိန်း8သိန်းကကျွန်တော်ဘိုင်ဝမ်ကံဝမ်ရမယ်နောက်ပြီးကျွန်တော်တို့အာမျိုးစားလည်းရှိတယ်အားကြောင့်ကျွန်တော်အမြင့်ဆုံးပေါ့နော်အမြင့်ဆုံးနော်အဲ့ဒါတော့မဟုတ်ဆိုင်လေအာရီဂျူရန်ဆန်တဲ့တဲ့ဆန်တဲ့ဆန်တဲ့ဘုရားပိုင်ဝမ်ကောင်းတော့တော်ဝမ်းမဲရတဲ့အချိန်ရမယ်မဲလည်းတချိန်ရမယ်အဲ့ဒါဘာတော့ကောင်းတာလဲအဲ့ဒါတွေကကျွန်တော်တို့ဒီကျွန်တော်တို့အသားကြီးတွေကအသားကြီးဂလိုးတာပေါ့ကျွန်တော်တို့ဒီကြောင်းအဒရစ်တဲ့ဟာလားတော်မမျက်နှာဝယ်တိုင်းရမျက်နှာဝယ်အော်မျက်နှာသိတဲ့ဟုတ်စကားပေါက်လေတာရပါလေဟုတ်အဲ့လိုတွေလုံနေကွီးလို့ဆော့ကြည့်မှာကြည်မှာကြည်မှာကွီးအဲ့ဒါတေးကြတယ်စေရန်ကောင်းလို့ဩဒါကြောင့်12သိန်းဆိုရင်ဒီထဲမှာမျိုးအဲ့လောက်များမတွေ့ဘူးလို့လေကိုမလုံကိုဆဲကျွန်တော်လုံခွေးကြပါအောင်လုံရအောင်လေကမလေးကုန်းစင်တာဒါကြောင့် तू ကဟိုဆေး quality အရန်ကောင်းတဲ့ဟာမလို့ပေါ့နော် तू က12သိန်းပေါ့အဲ့ဒါပေမဲ့လည်း तू ကဘိုင်ဝမ်ဘိုင်ဝမ်ကောင်းဝမ်ဆိုတန်နေပြီ24သိန်းဖြစ်နေပြီကွာအဲ့တော့12သိန်းနဲ့ရမှာပြီးတော့ကန်ဆယ်မရလည်းရအောင်ပါဟုတ်တယ်ဗီတာမင်စီနဲ့ဂလူတာရောဘယ်လိုလဲအသားကြီးတွေတေဘယ်ဝိုက်တင်းဒရင့် US မှာနေတာ၄လပိုင်းပြန်လာမယ်ဆိုအခုခရီးကကြိုးပဲထားလို့ရတယ်1 year အတွင်းကြိုက်တဲ့အချိန်လုံးလို့ရတယ်ဆိုတော့အခုခရီးကကြိုးပဲထားလို့ရတယ် whitening drip ကရောဘယ်လောက်လဲတဲ့ whitening drip ကကျွန်တော်ဒီမှာ drip ကကျွန်တော်ဒီမှာ whitening drip ဒီဟုတ် whitening drip drip ကကြတော့ကျွန်တော်တကြိမ်ကို3သိန်း3သိန်းမှာကျွန်တော် buy one get one ရမှာပေါ့နော် buy one get one ရမယ်နောက်ပြီးတော့ကျွန်တော် skin အသားရေချောမောဖို့ skin shooting နော်ဟုတ်တယ်ဟုတ်အသားရေချောမောလို့အသားရေချောမောဖို့အတွက်ကတော့တကြိမ်ဝင်3သိန်းခွဲပေါ့ buy one get one ကျွန်တော်ဒီနေ့ပြောတဲ့အရာတွေအကုန်လုံးကကျွန်တော်35000ခန်းလုံး30000ခန်းလုံး50000ခန်းလုံးရှော့ရရှိရနောက် buy one get one ပေးတာတွေရှိတယ်ပေါ့နော်ပြီးတော့အဲ့အပြင်တော့ဒီနေ့ညမှာကန်ဆမ်းမဲ sweet december အနေနဲ့ကန်ဆမ်းမဲထပ်ပြီးတော့နိုင်ခွင့်ရမှာကန်ဆမ်းမဲထဲမှာဆိုလဲတခြား treatment တွေမျိုးစားအများကြီးပါပါတယ်ခင်ဗျာဟုတ်ပြီးလေးနဲ့ဗီတာမင်စီကဘယ်လောက်လဲတဲ့ high food ကဘယ်လောက်လဲတဲ့ဟုတ်အဲ့ဒါလေးကဟို high food ဈေးလေးပြောပြပေးပါဦး high food နော် high food ကကျွန်တော်တို့ဒီက ultra high food ဆိုပြီးတော့ရှိတယ် ultra high food ကတော့ကွန်ကူပြောပါအာနာတော့အာမနာနဲ့အမေကျွန်တော်တို့စကားပြတယ်ဟုတ်ဟုတ်သဘောကျပါဆိုတခြားလျှောက်ကလေးကိုဝါကြီးပဲပြောနေသူပြောလေကပြုံးမိသားထားရုံပဲပါဘာသာစိတ်ထဲမှာတခါဆုံးမချက်ချလိုက်တယ်ဒီနေ့မောင်လေးနဲ့ live လုပ်ရအောင်အရန်ကောင်းတော့နောက်လည်းမောင်လေးနဲ့မလွတ်ဘူး။ဆက်နေတဲ့တခါရရင်ချလိုက်ကြော်တာဘာဆိုဘာမှလည်းဟိုဖြစ်စရာမလိုကိုကလက်တွေလုပ်ဘူးတဲ့လူတော်မှသူပြောရင်လည်းမင်းအော်အဲ့လိုကောင်းကောင်းမလားဆိုတော့ကိုတွေ့ဆိုတော့မှသူအပြောမှလည်းကောင်းမလေးဘယ်တော့မပြောမလဲဆိုတော့ထားပါတော့ဒါမှန်တာကိုပြောတာမှန်တာကိုပြောလို့မျောတာမျောခွင့်ရှိတယ်မျောအဲဒါ high food ကကြတော့ဘယ်လိုလဲဆိုတော့တချိန်ကိုကွာ sale ကတချိန်ကိုကိုသိမ်းကိုသိမ်းမှာ तू อ่ะနောက်နောက်တစ်ချိန် free ရမယ်ကန်ဆယ်မဲ့တခုလည်းရမယ် तू อ่ะနောက်တစ်ခုကကြတော့ तू อ่ะတချိန်ကို9သိန်း तू อ่ะကြတော့ jubilo go ဒါနောက်ထွက်တဲ့ဟာမလောက်ပါဘူးမလောက်ထားတဲ့ဟာမလောက်တာအဲ့ဒါကြတော့ तू อ่ะတချိန်ဝယ်လဲ तू တချိန်ကိုတချိန် free ပြင်းနောက်တစ်ကန်ဆယ်မဲ့နိုင်ခွင့်ရမှာပေါ့ဟုတ်ဟုတ်ကိုကတော့ဘာဝယ်ဝယ်ကန်ဆယ်မဲ့နိုင်ခွင့်ရမှာပေါ့နော်ဟုတ်ကဲ့စပြည့်ဝယ်လဲကန်ဆယ်မဲ့နိုင်ခွင့်ရမှာဟုတ်တယ်တော့ရှာတက်မဲ့ဖြစ်သွားသူစားကျွေးထားမှာတနေ့8ချိန်တော့စားတယ်ကွာစားတော့ဒီပါ။အရှိမလေးကျွေးရှင်တွေကပြောနေကြ။အာကျွေးမယ်။အဲ့တော့ဒီမှာဆိုလို့ရှိရင်နောက်တဲ့အဖူလေးခလာ။ဖူလေးလာ။ဘယ်နည်းစံတော့ကတော့မေးလိုက်တာ။ဘယ်လိုလဲ။အဲ့ဒီမှဆန်တော့တိုက်ပြီးပါပြီ။နောက်ထပ်ကောက်ထောက်ဝထားသေးတယ်။ face ဟိုခုနကစကားပေါက်လေးသား။ဟိုကလေးကျွန်တော်page လေး comment လေးပတ်ပြောဒီမှာဟိုဟာလေးကြည့်တဲ့ဝင်ကြည့်တဲ့ဟာလေးပေါ့တော့ဟောဘယ်ရောဟာဒီချင်းကဘယ်မှာဆိုင်ဖတ်တယ်လား comment ဟာဖတ်တော့သားသမီးမိုးရတာဝိုင်းရင်ဆက်လိုက်တာရေခုနဟိုဟိုမတော်လေဟုတ်ဆွဲပြည့်ကို15ချိန်ဟမ်15ချိန်ကျွေးမယ်လို့ပြောထားပြီးသားဟုတ်ပါရဲ့ခုနတော့ကျွန်တော်တနေ့ရွှေ7ချိန်စားတယ်15ချိန်ကောင်းကဲ့ဆီဆီဖိမန်လေးပြပြပေးပါဦးပြည်လေးနဲ့ဗီတာမင်စီပါတဲ့ဟိုဟာခွာရခူးစီလေးအဲ့တော့ဒီကျွန်တော်တို့ face အတွက်ပေါ့နော်ဒီ cryer ကုစီရကြတော့ကျွန်တော်တို့ဒီကောင်ကကြတော့ဟိုကျွန်တော်တို့မျက်နှာအသားရည်ကြည်မဲပြီးတော့မျက်နှာမှာအဖုပိတ်နေဒီအမဲဆက်တွေပါတွေထွက်တာတွေတူအရန်ကောင်းပါလေတစ်ချိန်ကိုကျွန်တော်တို့တသိန်းခွဲပါခင်ဗျာတသိန်းခွဲကကျွန်တော်တို့နှစ်ချိန်ဝယ်မယ်ဆိုလို့ရှိရင်နှစ်ချိန်အခမဲ့ကုတာခွင့်ရမှာပေါ့နော်တစ်ချိန်ဝယ်တော့တစ်ချိန်မရဘူးတစ်ချိန်ဝယ်နှစ်ချိန်ဝယ်မှနှစ်ချိန်ရမှာပေါ့နော်အဲ့လိုပြီးတော့
နောက်တစ်ခါကျကျွန်တော်အဲ့ဒီ treatment ကိုပဲကျွန်တော် luxury ပေါ့နော်ဟုတ်တယ်နော် luxury ဆိုတော့ကျွန်တော် luxury facial ကျတော့ तू ကဘေးမှာဆွဲပြက်ခိုင်းပြီးမှာကောင်းပြီလေဟာရန်ကောင်းနေပြီပဲဟိုဟိုအရှိမလုပေးရလို့လုပေးပါဦးလုပေးပါဘေးကဘေးမှာထိုင်ပြီးမှာအားပြောပေးမယ်ဒါကချင်းဆိုပေးမယ်အဲ့ဒါကျတော့ဒီချင်းကိုနှစ်သိန်းပဲ तू ကကျတော့ဒီချင်းဝဲဒီချင်း free ရမယ်အဲ့လိုရရှိတယ် that special ဖြစ်သွားပြီလေ special ဖြစ်ပါပြီနော်သူမပြန်တော့ဆွဲတော့တို့ magic glow ရောတဲ့ promotion ရှိလားရှိပါတယ်ခင်ဗျာရှိပါတယ်ခင်ဗျာ magic ရှိပါတယ်ခင်ဗျာကျွန်တော် magic glow ကကြတော့ကျွန်တော်ဒချိန်ကိုကျွန်တော်၄သိန်းကြပါတယ်၄သိန်းကျွန်တော် buy one get one ရမှာပေါ့နော် buy one get one ရမှာပါခင်ဗျာအော် Hollywood လေးထည့်ယူတယ်။ Okay ကျေးဇူးများကြပါခင်ဗျာ Hollywood ပြီးလေးထည့်ယူပါ Hollywood ပြီးလေးစားရဲ Okay ကျေးဇူးများကြပါလေ။မင်းလေးနိုင်ပြီ။မင်းလေးနိုင်ပြီပါ။တိုက်တော့တမိနိုင်လိုက်မယ်နော်မ။တိုက်တော့တမိနိုင်လိုက်မယ်နော်မ။စားနေရတယ် Okay ကျေးဇူးများကြပါဆိုကမှာပေါ့ तू ခွင်းလွတ်တယ်ဆိုပြမယ်နော် तू ခွင်းလဲဘေးနာဆိုပြရင်ယူမယ်ယူလိုက်တော့စားယူမှာလဲ။ဟိုဒီမှာ package ဆိုပြရလား package ဆိုပြရလား။ပါယူမလဲ channel လို့ပေါ့ငငါပါ go see fisher ဟာကုနာလေးပါသလားနော်အဲ့ဒါကောင်းတယ်သလားဟို cry go see fisher ကကြာသူအဲ့လိုလေးအတိုင်းရည်ကြီးပြီးဝင်းတက်သွားနော်ပြရလေ cry go see fisher ကအမဒီမှာ cry go အမအဝကုနာတော့အမ cry go လေးပေါက်သွားပါတယ်ခင်ဗျာ cry go see လေးပေါက်သွားပါတယ်ခင်ဗျာဒီကလေးကျွန်တော်တို့တကြိမ်ဝေတသိန်းခွဲတန်လေးပေါက်သွားပါတယ်ခင်ဗျာ congratulation ပါခင်ဗျာ congratulation ပါအဲ့လုံးကជីជីဝင်းဝင်းလေးဖြစ်သွားជីជីဝင်းဝင်းဝင်းတက်သွားလက်ကုတ်မျိုးဆိုအဲ့ဒါမျိုးအဲ့လိုဗီတာမင်စီအဲ့လိုဟာမျိုးလောက်ထားပြလို့ရှင်မမလေးတော့လုံးဝပေါ့ဒီလိုလေးမျက်နှာပြောင်းလေးနေပဲနေရဟုတ် whitening drink ကလည်းလေအဲ့ဒါမျိုးသွင်းဘူးတယ်တော်တော်အဲ့ဒါဒါကတော့ကိုယ့်လေးဝက်ချက်ကိုပြောပြတာပါ whitening drink ကိုဘယ်ချိန်မှာသွင်းဖြစ်သွားလဲဆိုတော့ပုံမှန်ကတော့ကိုယ်ကသားဖြူပြီးသားပဲဒါပေမဲ့အဲ့လိုမျိုးသားဖြူစေးသွင်းတယ်တို့အသားအဲ့လိုပေါ့အဲ့လိုမျိုးသွင်းတာမသွင်းဘူးဘယ်ချိန်မှာသွင်းဖို့ပြန်ဖြစ်သွားလဲဆိုတော့ gauge တောက်ချောက်ရိုက်ပြီးတော့အဲ့လိုနေဘူးရမှာမျက်နှာလည်းဘာမှမလင်းဘူးခန္ဓာကိုယ်လည်း lotion လည်းမလင်း sunscreen လည်းမလင်းတဲ့အချိန်မှာတော့ဘာဖြစ်လာဆိုတော့လက်တို့ဝတ်တော်လည်းလက်တောက်ချောက်ကအဲ့လိုမဲသွားတယ်ဘာမှစကတ်တို့ဝတ်တော်လည်းအောက်ပိုင်းတွေကမဲသွားတာပေါ့နော်ပေါင်နဲ့ဒူးနဲ့အဲ့လိုအသားရည်မညီဖြစ်သွားအဲ့အချိန်မှာအဲ့ဒါကိုပြန်သွင်းလိုက်တဲ့အချိန်မှာတစ်ခုလုံးညီသွားတယ်ပြလို့မရလို့တလားတစ်ခုလုံးမျိုးကတစ်ခုလုံးအသားရောင်တညီသေးပဲအဲ့လိုပြန်ညီသွားတယ်ပေါ့နော်အဲ့လိုတော့ရှိတယ်ဆိုတော့အဲ့ဒါလေးကကောင်းတယ်အဲ့ဒါတော့ကိုတို့ဆိုတော့အဲ့ဒါကောင်းတယ်လို့အကြံဉာဏ်ပေးပြရစီမလို့ဆိုမညီဘူးဆိုရင်အရင်ဟိုသူများကြည့်ရမကြည့်ရတာကိုကောင်ကိုကြည့်ရတာနဲ့လေအဲ့လိုစိတ်မပြေဘူးပေါ့နော်ဆိုတော့အသားကြီးကညီသွားတော့မှကြည့်ရတာစိတ်ချမ်းသာတော့ရေချိုးကောင်မှကြည့်ပြီးကျင့်နှံ့ကျင့်နှံ့ဟိုအဲ့ဒါတော့မိန်းကလေးတိုင်းကတော့ကိုကိုသူများကြိုက်ဖို့မလို့ကိုကိုကိုကြိုက်ဖို့နေမှတည်းကိုခန္ဓာကိုယ်စိတ်ပိုင်းပေါ့နော်ဒီကိုလုံးမှာကိုကိုကိုမကြိုက်ဘူးဆိုကိုရဲ့ပျော်ရွှင်ချက်ပျောက်ဆုံးနေအရောကိုကိုကိုကြိုက်ဖို့လို့လူတယောက်မှာဘယ်လိုမှချောအရင်ချောစရာမလိုဘူးဒါပေမဲ့သူ့ဟာသူဟိုကြည့်ကောင်းကြည့်ကြည့်ပျော်ရွှင်ပျော်ရှိရမယ်ပြီးရင်ခါကြလို့ရှင်ပါလဲဆိုအသားရည်ကဖြူလာမဲတာအဓိကမဟုတ်ဘူးဆူဆူပြည့်ရည်ရှိရမယ်ပေါ့နော်ပြီးအသားချက်ကဘာလဲဆိုဒီမျက်နှာတွေအကုန်လုံးအခုပြင်လို့ရပြီကွာနှာခေါင်းဆိုလည်းပြားလည်းလည်းခြုံလို့ရပြီနားလည်းနှိမ်လည်းမြည်လို့ရပြီကွာအဲ့တော့အဲ့မှာအကုန်လုံးလို့ရတဲ့အချိန်မှာမျိုးအောင်ဘာဖြစ်လို့များဒီအသားမညီတာကိုဒီဆဲကိုမသွင်းဘူးလို့ပြောလို့ငင်းဆန်နေမှလည်းသွင်းတာပေါ့လာကြတယ်အဲ့တော့အဲ့လိုပဲဒါပေမဲ့ဘာပဲလုပ်လို့အားလုံးကတော့အကြံပေးချင်တာကျမိုက်နေရှိတော့ကဆိုတော့ရေများတောက်ပါခုနကလို့ဟို slimming drip တင်းလို့ရှိရင်ရေများတောက်ပေါ့ဘာလို့လဲဆိုတော့ရှူးရှူးပေါက်မှသာအဲ့ခဲပါအစီရက်ပါသွားတာပေါ့ရေများများတောက်လေပိုကောင်းလေပဲဟုတ်ပြောပါမှာကော်ဖီရင်းနဲ့မမဲအောင်လို့ကမလို့ကမလို့ကကော်ဖီရင်းမမဲအောင်ကြတော့ကျွန်တော်တို့ဒီမှာဟိုပါရှိရပေါ့နော်ပြကျွန်တော် drip ရှိရလေအဲ့ဒါ drip ရှိရလေ whitening drip သွင်းလာပြီးတော့ဘာမှမလိမ့်မဲနဲ့တော့ခကိုးနဲ့မစင်းနဲ့တော့လုံးဝဘလုံးဝမပြေဘူး sunscreen တော့ sunscreen လင်းရမယ် sunscreen ဘူးကိုယူသွားပြီးတော့အဲ့လိုနှစ်နိုင်သုံးနိုင်ကြာလင်းရမယ်အဲပြီးရခါကြလို့ရှိရင် UV ကာတဲ့ဟာဝတ်ကမယ်ဘာလို့ဆိုတော့ကိုရိုက်တဲ့ခေါက်ကြိုက်တာမနဲ့ exhaust ရိုက်တာလားနေကမဲ့တာလားဘူးနေကညနေနေဆိုတော့တွားပြီးပြတ်တုပ်သွားပြီးအရန်ပေါ့ဟိုပြီးလေရှိရပေါ့နော်ကိုနေတဲ့မြို့အပေါ်မှာမို့ဒီလေရလည်းအသားမဲ့လေတိုက်နှုံးလာအသားမဲ့တက်တယ်ပေါ့အဲ့ခါကျတော့ whitening drip တွေသွင်းနေပါရနေပေါ့နော်ဒီမှာလာပြီးတော့ဟိုပီလင်းတွေလုပ်နေပါရနေဘာဖြစ်လို့အသားမဲသွားလဲဆိုလို့ရှိရင်တော့ဟိုပုံမှန်ချိန်မှလည်းကွက်ယူဆိုင်ရမှာပေါ့နော်မျိုးကခေါက်ကြရင်တော့ဒီလိုမျိုးတော့မကြိုက်ဘူးအခုဆိုလို့ရှိရင်ရန်လိမ်မှာပါကမ္ဘာလည်းဒီလိုမျိုးဖြစ်သွားတာပြီးလက်ရှိလေးဖြစ်သွားတာနှစ်ထပ်နေပါဖြစ်သွားတာစကတ်တူဆိုလို့အောက်ကနောက်ထပ်တစ်ဆက်ဝတ်တယ်အဓိက UV လင်းရမယ် UV ကာဗာတွေဝတ်ကမယ်အဲအဲ့ဒါမှလည်းဒီဟာတွေလုတ်တဲ့ဟာပုံပြီး effective ဖြစ်တာပေါ့နော်ဒါတွေအားကိုးရှိလို့ဆိုပြီးတော့ဟိုအတူလေးအပြက်ကလေးနေတော့အဲ့လိုလုံးလုံးမရပါဘူးဟုတ်အဲ့တော့အဲ့ဒီဟာကျွန်တော် drip တွေးမယ်ဆိုလို့ရှိရင်ကျွန်တော်တို့
ဒီ whitening drip ကကျွန်တော်တစ်ချိန်ကို3သိန်းပါခင်ဗျာ3သိန်းကကျွန်တော်တို့ buy one get one ရမှာပေါ့နော် buy one get one ရင်ကျွန်တော် buy one get one ရင်နောက်ပြီးကျွန်တော် cancel night ခွင့်လည်းရအဲ့ whitening drip ကလည်းဒီလိုတော့ရှိတယ်သူကဒီအချိန်မှာမများဝယ်ထားဘူးသွေးမစိတ်ကူးရှိရဆိုရင်တော့များဝယ်ထားဝယ်ချင်ပေးခြင်းတယ်ပြီးတော့ဟိုအသားဖြူတဲ့လူမှမဟုတ်အသားညိုတဲ့လူလည်းအဲ့ whitening drip ကိုသွင်းလို့ရှိရင်လောကဆိုအသားကြည်သွားတာကြည်ကြည်ဝင်းဝင်းလေးဖြစ်သွားတာပေါ့နော်အဲ့ဒါကြတော့ဆန်းသွင်းကြည့်ပေါ့၃လေးချိန်ဆန်းသွင်းကြည့်ပါ तू ကဟိုအချိန်ရင်များလေပို့ပြီးတော့ effective ဖြစ်လေပေါ့ဗောတော့ change ချက်ဖြစ်သွားတာပေါ့နော်တုံး skin tone တက်သွားတာပေါ့နော်အဲ့လိုမျိုးတော့ရှိရောဒီချိန်နဲ့သွင်းပြီးတော့ဟာမထူးခြားဘူးလားဆိုတော့မရှိဘူးဘာလို့ပုံမှန်ဆိုထမင်းတနေ့တည်းစားလည်းမမောက်ဘူးလေနော်ဆိုတော့လေကိုယ်ဆိုခဏခဏစားဆိုမျိုးပို့ဆိုးတယ်အဲ့တော့ဒီနောက်တစ်ခုကကျတော့ဒီကောင်ပေါ့နော်ဒီကောင်ကကျတော့ NAD NAD ကကျတော့ကျွန်တော်တို့ဈေးဒီကျွန်တော်တို့ဒီပြုပြင်တဲ့လောကမှာကျွန်တော်ဒီကျွန်တော်စေကန်းနေရဲ့လောကမှာခေါ်ရဲဆိုလို့ရှိရင်မအိုဈေးလို့ခေါ်ပါဘာဒီကောင်ကကျွန်တော်ညာအိတ်မပြော်တဲ့လူတွေပါကျွန်တော်သွင်းနေတယ်ညာအိတ်မပြော်တဲ့လူတွေအဲညာအိတ်မပြော်တဲ့လူတွေနောက်ပြီးတော့ကျွန်တော်အုံနောက်မှတ်ညံနောက်ထပ်မှတ်ညံပို့ပြီးကောင်းသေးတယ်ပေါ့နော်နောက်ပြီးတော့ညာအိတ်မပြော်တဲ့ကျွန်တော်ပြောလိုက်ရမလားတဲ့ကျမပြောလိုက်မှာတဲ့လောရရှိရလေဟဲပစံကြီးတွေပြောကြရအဲ့အားကြ NAD က NAD မျိုးသွင်းထားတာမကြသေးရပိုင်းမျက်ရှိသေးအဲ့ဘာကောင်းလဲဆိုတော့နုပြိုဈေးလို့ခေါ်တာပေါ့နော်ပြီးမျိုးတော့အသက်ကြီးလာတဲ့ပုံမှာရအလုပ်တွေများလာတဲ့ပုံမှာ stress တွေပြီးတဲ့ပုံမှာမှာ memory loss ဖြစ်တာရှိတယ်မေ့တာရှိတယ်ပစ္စည်းဟိုနာထားမိလားဒီနာထားမိလားမေ့တာရှိတယ်ပြီးအရေးပြတ်တဲ့လူတွေပေါ့နော်ဆိုတော့ကိုကတော့မသွားဘူးကွယ်သွားတဲ့လူတွေရှိတယ်တဲ့မလားဒါမျိုးလေးအဲ့လိုသွားတဲ့လူတွေလည်းရှိတယ်အဲ့လိုမျိုးအရေးပြတ်တဲ့လူတွေလည်းရှိတယ်အရန်တောက်စားပြီးတော့အရန်ဟိုဘီလိုအရေးပြတ်တဲ့လူတွေရှိသလိုမျိုးနော်အလုပ်ကိုအဲ့လိုညဘက်လောက်ရတဲ့လူတွေရှိတယ်အဲ့လိုပြောကွန်ပျူတာရမ်းကြည့်ရတဲ့လူတွေရှိရကွာအဲ့ချိန်မှာသူက stress တွေများတဲ့လူတွေရှိတယ်ပြီးတဲ့အခါကျလို့ရှိရင်သူအသက်ငယ်ငယ်နဲ့ဟိုအရွယ်ကြမြန်တဲ့လူတွေရှိတယ်ဟိုဘယ်လိုခေါ်မလဲသူရဲ့ဂျင်းချောက်ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုလူမျိုးတွေအဲ့ဒီဟာအရန်ကောင်းပါတယ်သူကလူဘယ်လိုနုပြိုတဲ့မျိုးဆိုလို့ရှိရင်အရှိမကွာ stress တွေအရန်ပိနေရအဲ့ချိန်မှာအဲ့ဒါလေးတွန်းလိုက်တဲ့အချိန်မှာသူကတောင်းနေဆိုအဲပြန်နေကောင်းသွားတာအဲ့လို၃ရက်လောက်ကလိုကဝိဖြစ်နေကွာတောက်လျှောက်ကမြင်းစီရမနေ့၄နိုင်ခွေအိရာထားတာသူအလန်းပေးထားတဲ့နိုးနဲ့အော်တိုအဲ့တော့နေ့စဉ်လောက်ရတဲ့အခါကျတော့လမ်းပေးလိုက်တဲ့ချင်မြင်းစီကျင်လို့နိုးတာဟုတ်တယ်ဘာလို့ဆိုမြင်းကအမ6ခွေဆိုစီးပြီဒါပေမဲ့အမ9နိုင်10မိနစ်လမ်းပေးထားပဲမယ်လေကိုက၄နိုင်ခွေထားတာကွာမနေ့အာလီမော်နီပေါ့ကွာတဲ့အာလီမော်နီသွားထားပြီးမြင်းစီရဘာလို့ကြီးကြလဲကျွန်တော်ကတည်တင်းတရားတွေးတရားတွေးရတယ်ဆိုလို့ရှိရင်တရားတွေးလို့ရမေးပေးတာလေအဲ့ချိန်မှာလိုကကွာလုံးတစ်ခုကိုလုံးမယ်ဆိုလို့ရှိရင်ကိုစိတ်ကွာဖြစ်တော့ပုံမှန်ဆိုမြင်းက၄နိုင်ခွေဆိုနိုးပြီအဲကိုကကိုမြင်းစီးရဲတင်းလို့ဆရာရှိရစီစဉ်လုပ်တယ်ဒါပေမဲ့ဘာလဲဆိုတော့လူကစိတ်ဆောင်နေရတယ်အတက်ကကြီးနေပြီ42နှစ်တည်းရောက်နေပြီကိုကကိုကိုအတက်ကိုကိုမေ့ပြီကိုလို့ရှင်နိုင်ဆွတ်လုံနေတဲ့အချိန်မှာလူကအရန်ဝီးဖြစ်နေအဲ့ဒါမသိဘူးဒါပေမဲ့တကယ်ဒုံးဆိုလူကအဲ့လိုနေမကောင်းဖြစ်သွားတဲ့အချိန်မှာ3ရက်လောက်ကအဲ့လိုဂလန်ခွချောင်းဖြစ်နေအဲ့အချိန်မှာအိုက်စီကိုသွင်းလိုက်တာသွင်းလိုက်ဆိုတော့ဒိန်းနေဆိုပြန်နေကောင်းသွားတာအဲ့တော့အရန်ကောင်းမွန်တော့အိုက်စီကတော့ကောင်းမွန်တော့အရန်အာမခံတယ်ဘာကိုယ်ရယ်သွင်းထားမှာမလို့သူကအဲ့လေပြောတယ်စားလို့လဲဝင်တယ်နောက်ပြီးတော့ကျွန်တော်အုံနောက်မှတ်ရအောင်တော့ကဒီအောင်တော့ကောင်းပြန်ကောင်းသွားတာပေါ့ကွာအဲ့ဒါကြီးပြန်ကောင်းသွားပါဘောနော်နောက်ပြီးတော့ဟိုဟာဂျေးလေးမှာထွက်တယ်တာလာနော်အနေကြီးလားဟုတ်ဟုတ်အနေဒီကတစ်ချိန်တော့12သိန်းအတန်နဲ့လေတန်နဲ့ဆိုတော့ပြည်က12သိန်းဆိုရင်ပဲအခုဝယ်တော့6သိန်းပဲကြာမှာပေါ့ဘိုင်ဝမ်ကတ်ဝမ်ရအောင်ဟုတ်ပေါ့12သိန်းဆိုတော့ဟိုနှစ်ချိန်ရမယ်ဆိုတော့ကွာဟိုလိုတွက်လိုက်လို့ရှိရင်6သိန်းလောက်ပဲကြာသွားလေတန်နဲ့အဲ့ဒါအဲဝယ်ပြီနောက်ပြီးဝယ်ပြီဝယ်ရမှာအဲ့ဒါတကယ်ဆယ်ပြည့်ပြည့်ပြီအမအဲ့ drink ကိုသွင်းတဲ့အချိန်မှာအမတစ်ဖက်ကသွင်းတာပြီအမလက်ကလေးတစ်ဖက်ကိုဆွဲပြပြည့်ခိုင်ထားပြီအဲဒါလို့ပြောဘိုင်ဝမ်ကဝမ်ရမှာနော်ဘိုင်ဝမ်ကဝမ်ရမှာအမအရင်ကောင်းတယ်အရင်ကောင်းမှတော့တကယ်ကိုတွေ့ဆယ်ပြည့်ကိုကြည့်ရောဝယ်လိုက်ပြီဆယ်ပြည့်ကိုဟာဒီမြမဒီမြမမျက်နှာကိုမကြည့်ဘူးငါပေါ်ရချစ်ရတယ်အမပီရနေပြီးတော့12သိန်းနဲ့တို့အမချစ်ရတယ်ငငယ်ရချစ်ရတယ်မပြောက်ကြည့်ကြည့်ကြွယ်ကြော်ကျမကိုကြော်ပြီးဆိုပြီးချစ်လို့ဝယ်လာတယ်ကွာဝမ်းကမျိုးမျိုးလေးဝမ်းဆိုပြည့်တယ်ဟာမျိုးအော်တူးလည်းမဟုတ်တော့ဝမ်းကမျိုးမျိုးဝမ်းဆိုပြည့်အဲရန်ကောင်းမို့သွားပြည့်မကြော်ကုန်ပြီးလေးလုတ်ပေးပါလေအဲ့ဘာလို့လုတ်ပေးလာပါဘာလို့လုတ်ပေးပါလားပြီးလင်းကြော်ကုန်ပြီးလင်းနော်ကြော်ကုန်ပြီးလင်းနော်ဒါပြီးလင်းရမယ်မကဲဘက်ပီလင်းလေးပောက်သွားပါလေမပီဘက်ပီလင်းလေးပောက်သွားပါလေချစ်ပြီကျေးဇူးများချစ်ပြီကျေးဇူးများတင်ပါတယ်ကျွန်တော်တို့တကယ်တကယ်သွေးပြီးတကယ်ဆောင်တော့ပီတို့တကယ်လုံးဝ seriously တကယ်ကိုတွေ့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 ရည်သားငယ်ရည်သားရတာမမှတ်မိရပြန်အောင်တော့ကောင်းတယ်တ
干嘛刷皮蛋不刷肉？刷皮蛋不刷肉，怎么嘞？人家刷皮蛋，人家你不刷肉。我啊，爸爸，妈过对，妈如果你虽然是面，我如果谁家上的没关，如果看他我讲你的，哎，起码如果在修路的马路，晓得大一点，如果你嗨一点，我啊不，俺俺那多那点钱嘛，就让你讲嘛。哦。他多哩路。到人家身上你找不到，哎，你对面有得了，什什么姨，哎，你对面有钱，哎，你来得了，没必要，不要来钱，不要买家嘛，啊，这话没得说。对了呀，对了，对了呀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 ，对了အဲ့ဘယ်ကျွန်တော်ဒီမှာဆိုလို့ရှိရင်အန်တာအန်တာအိုင်းဘူစတာရှိတယ်အန်တာအိုင်းဘူစတာလည်းကျွန်တော်မျက်လုံးအောက်ကဒီကျွန်တော်တို့မျက်ကွင်းညိုတာတွေနောက်ပြီးဒီကျွန်တော်တို့ဒီမျက်လုံးအောက်မှာအဲ့လိုခြိုက်နေတာဘာညာတွေအတွက်ကျွန်တော်တို့ဒီထိုးတဲ့စီပေါ့နော်ဒီကောင်ကကျွန်တော်တို့ 1cc ကို8သိန်းပါ8သိန်းကကျွန်တော်တို့ဒီနေ့ညမှာဝယ်မယ်ဒါကျွန်တော်ဒီ promotion color မှာဝယ်မယ်ဆိုလို့ရှိရင်300ရာခိုင်နှုန်း off နဲ့ရမှာဖြစ်ပြီးတော့5သိန်း6000ကျပေါ့နော်5သိန်း6000ကျမပြီးကန်သမဲ night ကိုတစ်ချိန်ရမှာပေါ့နော်အဟာကျွန်တော်ဘယ်တော့ဆူချွာတယ်ပဲတော့ကားထိုးရင်တခါထိုးလားတခါထိုးရင်ရပြီပေါ့ရတယ်တခါထိုးရင်တိတာလေဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ် comment တစ်ခုချင်းစီတစ်ခုချင်းစီတော့လဲကျေးဇူးများကြီးတင်ပါတယ်ဟိုကျွန်တော်တို့ like and share လုပ်ပေးထားတဲ့လူချင်းမင်းတယောက်စီတယောက်စီမဲမဲလေးပါဖောက်ပေးကြပါဦးတင်ပါတယ်ခင်ဗျာဟုတ်လားဟုတ်မဲဖောက်မယ်နော်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ် SK aesthetic ကိုရောက်နေမှာတော့ချောမှရမယ်လေမချောလို့မရဟုတ်မောင်းလေးဖောက်မောင်လေးတို့မိလိုက်မပါမျိုးအမဝေခွေမမိခိုင်းနဲ့အမမိခွေနဲ့တော်တော်သိနေပြီခေါဆွဲပြော့ရင်ဘယ်နှမိနစ်ကြာလဲအမဝယ်မစားလိုက်ဘောပဲလေးစကရာဝယ်မစားလိုက်တယ်လေဘာလို့ပင်မခံမှာလဲအခုတွေဟပ်ပြီလားလာကတင်းနေပြီပေါ့အားကြအမမိကက်ဆရာကြီးပဲပြုတ်လာတော့လူဘယ်နှပြင်းနေပြုတ်လဲဟမ်အဲ့နဲ့ចောင်းတက်ဘူးจ้องแต่แล้วพี่พี่ยอดเลยตกกันซวยจนแล้วซวยเลยมายังไง5000โอเคโอเคเอาตะบ้าๆๆไม่อยากมั้ยอ๋อเลยนี่5000บาทนะคุณแหละ5000บาทนะคุณเออพี่กาวซวยกาวแหมแหมขอว่าล่ะกูมาโคม่ามุ้งเนี่ยไอ้แค่มั้ยซวยกูเลยขอมามุ้งเนี่ยกาวแล้วพี่ลาแกละมุ้งได้แค่แบบจม้าอำมาบันนี่ขนาดขนาดเว้ยสุดกูไม่จีบจอกแก่วายนี่นะมาฟาวเดชั่นยังก้าวเนี่ยกั่วฟาวเดชั่นยังก้าวเนี่ยกั่วฟาวเดชั่นฟาวเดชั่นไข่มาแล้วกูฉิดตาฉิดจาเลยซวยปี้มองเลโอตรุอกลองตรุกรุอกลองฉิดจาซวยปี้อ่ะใส่ท้านี่ก้าวเนาะก้าวเนาะตีนโลก้าวเนี่ยสุดอกลองไม่ปี้ว่าอเมซัดตัวทรีทเมนต์ชื่อล่ะชื่อเลยครับอเมซัดตัวก็เราเลเซอร์เนาะเลเซอร์เลเซอร์เลเซอร์ชื่อบาเลยครับมาเลกูปะไปအမကြည့်ကိုမကြည့်တော့ငါပြအာကိုနဲ့မျက်စိလည်းမပြအောင်လေဒီမှာလေတစ်ချိန်ကို2သိန်းတစ်ချိန်ကို2သိန်းဝင်2သိန်းပါခင်ဗျာကျွန်တော်တို့ဒီလေစာကြတော့ကျွန်တော်တို့လေစာကြတော့ကျွန်တော်တစ်ချိန်ကိုဝင်2သိန်းကျွန်တော်တို့3ချိန်ဝယ်မယ်ဆိုလို့ရှင်6သိန်းဖို့3ချိန်ဝယ်မယ်ဆိုရင်နောက်ထပ်3ချိန်ရမှာပေါ့နော်အဲ့တော့3ချိန်ရမှာပြီးရင်တော့ကန်ဆယ်မဲ့တစ်ချိန်နောက်ခွင့်ရမှာပါအဲ့တော့3ချိန်တော့ရမှာပေါ့နော်အဲ့တော့3ချိန်ရမှာတစ်ချိန်တော့မရဘူးပေါ့နော်ဟုတ်မြဲအိတ်ဖောင်းတာရရလေခွဲမရမြဲအိတ်ဖောင်းတာကြတော့ခွဲမရခွဲပြီလားဒီမှာတော့မခွဲဘူးမြဲအိတ်ဖောင်းတာကြတော့လေကျွန်တော်တို့ဒီမှာတော့မခွဲဘူးခွဲပြီးမှကျွန်တော်အစီစီထောက်ရတာပေါ့နော်အဲ့ဒါအစီထောက်ရတာကျွန်တော်ဒီမှာလာပြီးတော့ကျွန်တော်တို့တခြားနေရာမှာပြန်ချိတ်ဆက်ပြပါတယ်ခင်ဗျာခဏပုံစံတယ်ပေါ့နော်မြေကျူရန်ဘိုင်ဝမ်ကောင်ဝမ်6သိန်းဝယ်သွားပါမယ်တဲ့ဟုတ်ကဲ့ပါခင်ဗျာမြေကျူရန်ဘိုင်ဝမ်ကောင်ဝမ်6သိန်းနဲ့ဝယ်သွားပါတယ်ရေသူများတွေပါတယ် thank you ပါမဆိုပြမယ်သူခွင့်လို့ဆိုပြဆိုပြမယ်ပြီးကျွန်တော် speaker ပါတယ်ဆိုပြမယ်နော်ဒီအမလည်းဘယ်လို mascara ခိုင်မှာ mascara ခိုင်မှာ mascara ခိုင်မှာခင်ဗျာကဲမဲတဲ့လူကနော်လုံးဝနော်ချစ်လက်ကွယ်ไฮฟูลงท้าตัวเลยไม่ได้เลยอ่ะ6ติ้งโห6ติ้งเนาะโอเคเนาะ6ติ้งของเราไบ1กับ1สอ6ติ้งยามมาบ่โอเคๆๆป่ะครับเนี่ยอ๋อไอ้หล่าว่ะครับกูโอเคมิ้นทมี้อ่ะกูซ้วยแท้หนุเนี่ยโอเคมาเรามาดีอ่ะนี่อ้าวไม่ลงนี่โล तू อ่ะไม่ลงอ่ะสิโลบางเลยอ่ะออยีชินเนี่ยอะมาออยีนายกูลงท้าโลอะมาครายโกสโหฟิชเชอร์ซีฟิชเชอร์ยามมาบ่ะมาครายโกเนี่ยครายโกซีฟิชเชอร์ยามมาบ่ะครับเนี่ยไรท์นิ่งชัยกนิ่งขึ้นมาครับเนาะมัสคาร่าไข่มาครับมัสคาร่าไข่มาครับอะล่ะลงว่าตึนๆเลเนี่ยเลยวนๆเลขึ้นตัวมาฮะตึนๆเลวนๆเลขึ้นตัวมาฮะดูอ่ะโอเคครับเนี่ยโอเคเออ
ကျွန်တော်တို့အခုနမေးလိုက်မယ်ဖုန်းပေ9000ဟုတ်ပြီ9000ပေါ့နော်မေးပါလားမောင်လေးအဲ့တော့ like and share လေးလုပ်ထားတဲ့သူတွေအတွက်ဒါအခုဒီနေ့ live မှာဝင်ရနေကြတဲ့ဒါချက်ရတဲ့သူတွေအတွက်ကျွန်တော် customer လေးနည်းနည်းတော့ဖောက်ပေးချင်ပါတယ်အဲ့အဲ့ဒီချိန်တွင်းမှာလည်းကျွန်တော် comment တွေပေးလို့ရပါတယ်ကျွန်တော်တို့ဒီစိတ်ကနဲ့ပတ်သက်ပြီးတော့သိချင်တာတွေကိုမိမိခဏကိုမှဟိုကိုကိုကိုမှန်ကြည့်လိုက်ရင်ကျွန်တော်တို့ဆိုကျွန်တော်တို့မှန်ကြည့်လိုက်ရင်ဘယ်နေရာမှာဘာဖြစ်နေလဲဘာညာလိုအပ်ချက်ရှိနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအခုလက်ရှိကျွန်တော် live လုပ်နေတဲ့ချိန်တွင်းမှာပြောလိုက်ပါတော့ဒီနားလေးမှာဆရာဝန်တွေလည်းထိုင်နေပါတယ်စိတ်ကနဲ့တက်ဆိုင်နဲ့ဒါကျွန်တော်တို့တွေအကုန်လုံးထိုင်နေပါတယ်လိုအပ်တာတွေမေးလို့ရှိရင်ကျွန်တော်တို့ဒီဟာဒီမှာဘာတွေလုပ်လို့ရမလဲဘာတွေလုပ်လို့အဆင်ပြေမလဲဘာတွေကဘယ်သေးရှိလဲဆိုတော့အကုန်လုံးတေချာလေးရှင်းပြပေးပါခင်ဗျာဟောအမရှင်းခုနဖိုက်တယ်ဘာစားလာတူတူပြောဘာစားလာတူတူပြောဟာပြန်စားလာဘာမစားလာဘူးလေမစားလာဘူးလားအစားလာတယ်ဩလမ်းမှာတခုနနိုင်စားနေတယ်ဟုတ်လားမင်းမျက်နှာကရောလေဘာထွေးမှယူထားတာလေတော်တော်လေးစက်ကက်ရရှိတယ်ချက်ချက်ရရှိနေတယ်မင်းက high food ယူထားတယ် high food လောက်တယ် high food လောက်ပါတယ်တဲ့အမဟုတ်တယ်မင်းက high food လောက်ပါတယ်နောက်ပြီးတော့အမဒီနောက်ပြီးတော့ NAD drip သွင်းထားပါတယ်ခင်ဗျာဟုတ်တယ်ဟုတ်တယ်အဲ့ဒါတော့နုပြိုတဲ့ဟာပေါ့အဲ့ဒါတော့သွင်းတာမကြသေးဘူးဆိုတော့ဒါအခုသိပ်ပြီးတော့မလာသေးဘူးခဏနေတော်တော်ကြီးလာလာတော့မှာခုတော့တော့လာနေပြီကျောင်းငငယ်တော့လည်းဖြစ်နေသူကသူလာရင်ထင်ကြည့်တော့ဒေဝဖင်းဆိုရဆိုရဒါတော့မှဟာလာရေမချိုးရသေးဘူးလို့ပါတော့ iPhone နောက်ဆုံးပေါ်တဲ့ဟာလို့ပါအဲ့ဒါဟိုကပဲရှိရမှာ9သိန်းပဲရှိပြိုင်ဝမ်းခံဝမ်းရမှာအဲ့ဒါရဲ့ကောင်းတယ်ပြီးတော့နာပါ냐တိတ်ဟိုလိုပြီးလေမနာဘူးကွာနေလို့ကောင်းတယ်ဒါမျိုးကအရင်ဆက်စစ်တယ်နော်နေပါတော့မနေပါတော့မနောက်ထပ်ဖြည့်သွင်းရမယ်နောက်ထပ်ဟာလေးရှင်းပြအောင်ပါမစိတ်ဝင်စားပါဟိုကလည်းဟိုကခုတက်ကလားခုတက်အာလောက်ကမယ်အာအဲ့ဒါတူတူသွားလို့ရှင်ကိုကဝါနေလို့ဖြစ်ပါဘူးနော်ဒီထဲကျောင်းသူခြိပြရမယ်လေအဲ့ဒါတိတိလေးတွေကလည်းခြိသွားတာမျိုးလေနောက်တစ်ခါလေးကျဆက်ပြဖို့စင်ကြည့်ပါမလားဆေးရမှာအရင်ကပြရမယ်အော်အဲ့ဒါလို့ရှိရဟိုက40ဘတ်တေးရင်ကြီးွားမလားအဲ့အမလေစာပြတ်တဲ့ဟာလေးမပြပြရမလားအဲ့အာမျိုးကတော့အဲ့လိုမျိုးဖြစ်ဘူးဒါပေမဲ့မျိုးကအဲ့အဲ့ knowledge ရှိရဲ့ဒါဆိုမျိုးကဘာလဲဆိုအဲ့တင်းတိတ်တို့ပဲကြောက်တို့ဘာလို့အဲ့အာတွေကလေစာပြစ်ပြီးကုပြီးပြီးဆိုလို့ရှိရင်သူကလေဟိုဘာလဲကြော့အင်းဆိုပြီးခိုင်းတေးွားတယ်မျိုးမဟုတ်သူဖြစ်ဖြစ်ချင်းချင်းကုွာတာဟိုကလေးတယောက်ကိုကြီးထွားအောင်ပြုစုပြုထောင်းအောင်ဆိုလိုပဲအဲ့ဒီဟာတွေကိုတတ်ချင်တယ်ဆိုရင်သူကဘယ်လိုသူကပြောင်းပြန်မလို့သူ့ကိုလှုပ်ချင်တယ်ဆိုရင်သူကချက်ချင်းလှုပ်ပြီးတော့ချက်ချင်းပြောက်သွားတာမဟုတ်ဘူးပြီးတော့အဲ့ဒါလှုပ်ပြီးတဲ့အချိန်မှာတော့ကနေဘူးတဲ့ထွက်တာမျိုးနေဘူးတဲ့ထွက်လို့ရှိရင်ကာဗာလောက်ရမယ်တေချာလိမ့်ပြီးတော့မှထွက်ရမှာဟိုပုံမှန်ပြောဟာကိုကတော့တင်းတိတ်တွက်ရတယ်လေစာနဲ့ကုလိုက်ပြီးဆိုရင်ဒုံးဆိုထွက်သွားလို့မရအောင်သူကပြည့်တဲ့ခါကျတော့ဒီတင်းတိတ်တွေမဲ့ကြောက်တွေရဲ့ဟိုအတိတ်နဲ့ပုံမှန်မူတည်ဘူးသူကအချိန်ကြီးလိုသေးတယ်ဒီချိန်ထဲတော့လုံးဝမပြောင်းဘူးအဲ့ဒါမျိုးအမခံတယ်ဆရာဝန်တွေကမေးကြည့်လိုက်သူတကြိမ်နဲ့တင်းတိတ်လို့မဲကြလို့မှအဲ့လိုမျိုးတကြိမ်နဲ့ပြောက်သွားတာမရှိပါဘူးအထူးသဖြင့်ကတော့တင်းတိတ်ပေါ့သူကလုံးဝအပေါ်ရင်လားဒစ်လားဆိုတော့မူတည်သေးတာဟုတ်ဆိုတော့အဲ့ဒါကိုကဆရာဝန်ကြီးကခုပေးတာတော့မှန်တယ်မမရဲ့ဒါပေမဲ့ကိုဘက်ကလည်းပြန်ပြီးတော့ထိန်းသိမ်းရမှရှိတယ်ကိုမျက်နှာလေးကိုဆောက်ရှောက်အောင်မှရှိတယ်အဲ့လိုတော့ပြန်ပြီးဟိုဆောက်ရှောက်အောင်ပါပေါ့နော်ဟုတ်အဲ့ဒါကြောင့်မျိုးပုံမှန်အားစေးသွင်းလိုက်သလိုကိုက်ခဲပြောက်စေးတောက်လိုက်သလိုမျိုးလေးဒုံးကိုချွေးထွက်ပြီးတော့ကောင်းသွားတာမျိုးအားစေးသွင်းလိုက်တာဒုံးဆိုအားရှိသွားတာမျိုးမဟုတ်ဘူးတင်းတိတ်ကကြတော့နည်းနည်းလေးရေရှည်ဆွဲကူရတယ်အရင်ကယူဆိုင်ကြတယ်မင်းလေးပြောတာမင်းလေးအတံများဖြစ်နေလားမသိဘူးဟုတ်ပေါ့ဟုတ်တယ်အမအပွင့်လင်းနေအရင်ကဟုတ်တယ်အမအပွင့်လင်းနေတယ်ပွင့်လင်းနေဟုတ်တယ်အမပွင့်လင်းလင်းမဲ့အေးစေးစေးပေါ့ပေါ့ပါပါနေတာဟဲ့ဝါလာလေးတခုပဲအဲ့ဒါလေးစလီမင်းတူလည်းသွင်းတဲ့ကောင်မလေးရတယ်လားမလျှော့လှချင်တာအဲ့တော့ခုသိပ်ပြီးတော့အသက်ကြီးရော exercise လုပ်တာလည်းကောင်းပါတယ်ဒါပေမဲ့ကျွန်တော်လည်းတွဲလုပ်တာကောင်းတယ်ကွာအဲ့လိုစလီမင်းတူပိန်တဲ့ဟာလေးသွင်းပြီးလို့ရှိရင် exercise လေးလုပ်ပြီးလိုက်ပြင်းပြင်းကြတာကွာဟမ်ဒီကအေးမှထိုင်ပြီး support ပေးတယ်အာလာဒီလေလာလာဒီလားလာနေလားဒီလေလာနေလားတမမောင်မောင်ညလာနေလား deep လို့ပြောတယ်လေစာပြတ်တာလေသိက္ခာနှစ်ခုရှိပြီဟိုဆိုးလာကြအောင်အာမောင်မောင်အဲ့ဒါမှ deep ဆိုရင်ပို့ဟာဖြစ်တယ်မျိုးပြမယ်မျိုးကရဲ့အတွေ့အကြုံရမျိုးခံစားရတာမဟုတ်ဘူးဒါပေမဲ့မျိုးဆရာဝန်တွေပေါ်မျိုးကဒီအလှပနဲ့ပတ်သက်လို့စိတ်ဝင်စားရတယ်ပြီးကိုယ်တိုင်းလည်းခေါင်းပြိုက်တဲ့အချိန်မှာဒီနားလေးမှလို့တင်းတိတ်လေစာဖြစ်တယ်ဒါပေမဲ့မျိုးကအပေါ်ရန်စားဖြစ်တဲ့ဟာကြတော့လောက်ရလွယ်သွားတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုပြစ်ထားပြီးတော့ရေရှည်ပြစ်ထားကြာသွားလို့ဆိုရင်သူအဲ့လိုဘင်းလိုက်ကြီးအကွက်လိုက်ကြီးဖြစ်သွားပေါ့အဲ့လိုမျိုးဆိုလို့ရှိရင်မရအောင်ပါဟိုဘယ်လိုကောင်နှစ်ကြိမ်ပြစ်လို့ပျောက်တယ်လို့သုံးကြိမ်ပြစ်လို့ပျောက်တယ်ဆိုတာမရှိဘူးကိုရဟောင်းတေချာကြည့်ပြီးတော့မှဟိုကုရတာအဲ့လိုလေစာပြပြတဲ့အချိန်မှလည်းအပြင်ထွက်ရန်ကူးဆိုက်ရတယ်မှအဲ့ကွာပွာလေးရောက်လာမသိဘူးရှင်ဈေးတယ်ပဲဈေးတော့ဈေးတယ်ပဲသာအဲ့မဲ့ဟိုကဟိုစိတ်ကပစ္စည်းရောက်လာတယ်မသိဘူးဖြစ်တယ်
ဆိုတော့အမလုံးဝမျိုးကအကြံပေးတာတေချာတိုင်မင်ပြီးတော့ဆရာဝန်နဲ့တေချာဒီမှာလုပ်ပြီးဆိုလို့ရှိရင်လည်းအပြင်ထွက်လို့ရှိရင်လည်းအမလုံးဝယူဆိုင်ရမယ်အော်ဆန်ခရစ်နေပါလေကိုကာပါလေးလိမ့်နာပဲဒီကပေးဆေးလိမ့်နိုင်မယ်လည်းမသွားလို့ရှိရင်ထီးဆောင်ရမယ်မျိုးဆိုလို့ရှိရင်လည်းဘလို့ပတ်စံရေးပဲ gain gain သူကသူဘလောက်ပဲဈေးကြီးကြီးကိုကိုကိုပိုတန်းမိုးတာမိုးရွာလဲလာလာခေါင်းပေါ်မှာစောင်းတယ်ပြီးနေပူပြီးဆိုလို့ရှိရင်မျိုးတွေ့ဝဲလို့တိမှာသူကတော့ပတ်ဆိုင်ကြဘလောက်တန်တယ်ကိုကပိုတန်မိုးရှိရဲဘာမှမကွင်နေညနာလေးဒီလိုမျိုးလေးဒီလိုမျိုးလေးတော့လားဒီလိုမျိုးလေးဟိုနားတီနားတော့ကိုအသက်ကြီးတော့ပုံကြီးဆိုင်တယ်ကွာအဲ့ပတ်ဆိုင်ကြီးညနာလေးလူလေးကိုယ်ပြီးသွားတာတုံးဆိုလို့သွားတာဆိုအရေးကြီးရယ်လေနော်ဒုတိယပထမဆုံးကကျတော့ညနာကိုအရင်မြင်ရတာဆိုတော့ဟိုလာကြည့်ပါအဟိုဆွေးနွေးတိုင်ပင်ကြည့်ပါပြီးတော့မှကုကြည့်ပါသို့မပဲလဲကုအချိန်မှာဝယ်လို့ရှိရင်တော့သူကဟိုပိုတန်ထားပါတော့ဆိုတော့အမ deep ဆိုလို့ရှိရင်တော့တစ်ချိန်တစ်ချိန်လုံးမပြတ်ဘူးမျိုးအမခံတယ်လေး၅ချိန်ရောအတားလေးပဲဆိုတော့စိတ်ရှည်ဖို့လိုတယ်ပြီးတော့တေချာအဲ့ဆရာဝန်လမ်းညွှန်တဲ့အတိုင်းတေချာလိုက်နာဖို့လိုတယ်ခုနမျိုးပြောလို့အဲ့ဟာလိုက်နာမဲ့ဟာလေးတွေကိုကိုယ်တိုင်လဲကိုယ့်ကိုပြန်ခဲလို့ဖို့လိုတယ်ဟုတ်ဟုတ်ပါပြီပြီးတော့နောက်ပြီးတော့ကျွန်တော်တို့ဒီစိတ်ကမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစိတ်ကမှာလာပြီးတိုင်မင်းနေဆိုလို့ရှိရင်ကျွန်တော်မျက်နှာမှာကျွန်တော်ဆရာဝန်နေရှိမှာကျွန်တော်ခဏကိုရေချိုးတွေရှိရပေါ့နော်သူတို့မှာဒီ go ratio server ratio တွေကျွန်တော်ခဏကိုရဲ့မျက်နှာကြားတွေနောက်ခဏကိုရဲ့အချိုးအစစ်တွေဘာတွေညာလဲအကုန်လုံးသူတို့ရဲ့ look နဲ့ကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့လိုအပ်ချက်တွေအကုန်လုံးသူတို့ကကျွန်တော်တို့မှာလိုအပ်တာတွေအကုန်လုံးပြောပြပေးတယ်အဲ့လိုပြောပြပေးတဲ့အချိန်ခါမှာကိုယ့်အတွက်အကြီးမားဆုံးလိုအပ်နေတဲ့လိုအပ်ချက်ကိုပဲလှုပ်ဖို့အတွက်ဒါကျွန်တော်တို့ဒီဘက်ကနေတိုက်တွန်းတာပေါ့နော်ဟိုမဖြစ်တဲ့ဟာလေအဲ့လိုလာပြီးတော့ timing တွေရှင်းပတ်ဆိုင်ယူလားဟမ်ဆက်တောင်းမယ်တောင်းတဲ့အနေနဲ့တော့အမေပုံမှန်မရခုဒီမှာ treatment တွေဝယ်လို့ရှိရင်တော့ promotion မှာဈေးလည်းတတမယ်ပေါ့ buy 1 get 1လည်းရှိမယ်အဲ buy 3 get 3လည်းရှိမယ်အဲ့တော့ပြီးရင်ခါကျတော့ဒီမှာ cancel မဲ့လည်းရှိမယ်ပေါ့နော်အဲဒါအဲ့လိုမှမဟုတ်ဘဲနဲ့ဒီတိုင်းမှာဘာမှမဝယ်သေးဘူးအခုခါလေးတော့ဆရာဝန်နဲ့လာတိုင်းမင်းနေတယ်ဆိုလို့ရှိရင်တော့သူကဟောပေါ့အဲ timing ဆွေးနွေးကတတောင်းပေါ့နော်တက်ပါတယ်အဲ့ဒါကိုမေးချင်တာမေးလို့ရအချိန်ကအချိန်ကတ်တ်ချက်ရှိလားမရှိဘူးเนาะစိတ်ကြိုက်မေးလို့ရတယ်ဒါမှကော်ဖီလေးတောက်ရေလေးတောက်ပြီးဆရာဝန်နဲ့အေးဆေးစကားပြောရအောင်เนาะအဲ့မဲ့နောက်နေ့မှဆိုလို့ရှင်တော့ဒီလိုဟာတော့မရတော့ဘူးအခုဆိုလို့ရှင်တော့ဒါဟိုကဲဟို sweet design special promotion တော့ရမှာပေါ့เนาะကဲကျွန်တော်ဆေးရုံရဲ့လိပ်စာလေးရတော့ကျွန်တော်အမှတ်9ဆေးရုံလမ်းဘောက်ထော်ရန်ငယ်မှာရှိပါတယ်ခင်ဗျာအဲ့တော့အကယ်၍လာမေးချင်တယ်ဆိုလို့ရှင်ဆရာဝန်နဲ့တိုင်ပင်ချင်တယ်ဆိုလို့ရှင်ကျွန်တော်တို့ဒီမှာအဲကျွန်တော်တို့ SK Aesthetic ရဲ့ page ကနေပြီးတော့ကျွန်တော်တို့ဆက်သွယ်ပြီးတော့ဒီ appointment ယူပြီးတော့ကျွန်တော်တို့လာရောက်ဆွေးနွေးတိုင်ပင်လုပ်လို့ရတယ်ကျွန်တော်တို့လာပြီးတော့လူကိုယ်တိုင်လာပြီးတော့မေးမြန်းဆုံဆန်းခြင်းလည်းရပါတယ်ခင်ဗျာအချင်းချင်း share ပေးတဲ့ Andy ကိုလည်းကျေးဇူးများကြီးတင်ပါတယ်အချင်းချင်း share ပေးတဲ့ Andy ကိုလည်းကျေးဇူးများတင်ပါတယ်နာမည်ခေါ်ပေးပါဆိုတဲ့လူတွေအကုန်လုံးလည်းကျွန်တော်နာမည်ခေါ်ပေးပါတယ်ခင်ဗျာဒီမှာဟိုကျွန်တော်တို့စာရီကဒီကြည့်တဲ့လူနာမည်တွေပဲပေါ်နေလို့စာရီကတိတ်မမြင်လို့နောက်ပြီးတော့ဒီမှာအထူးခြားဆုံးဟာတစ်ခုရှိတယ်ကျွန်တော်ဝတဲ့လူတွေအတွက်ပေါ့နော်ဒီပြီးတော့ဝရောမတို့မဝရောမကွဲမောင်းလေးဒါတော့နှစ်ပြည့်အစွမ်းအမခံဒါတော့ code touch ပေါ့နော်ဟုတ်လား code touch ပေါ့နော် code touch ကရောကျွန်တော်ဒါဘလို့လဲဆိုတော့ကျွန်တော် A line အစီဖြော်တဲ့ကုထုံးပေါ့နော် A line အစီဖြော်တဲ့ကုထုံးကကျွန်တော်ဒီခဏကိုမှရှိနေတဲ့အစီတွေအကုန်လုံးကိုသွားခဲလိုက်တာခဲပြီးတော့မှအဲ့အစီတွေကိုကျွန်တော်စုတ်ထုတ်ဖောက်ထုတ်ဒီကျွန်တော်ဖြော်ချတဲ့နှုံးပေါ့နော်ဖြော်ချတာပေါ့နော်ခက်ကလေးနဲ့ပြောချတဲ့နှုံးပေါ့အဲ့တော့ဒီအားကြတော့ကျွန်တော်တို့ဒီကျွန်တော်တို့စပိန်နိုင်ငံနေထုတ်တဲ့ကွန်ကွန်ဆက်နဲ့ကျွန်တော်တို့ဒါကွန်ကွန်ဆက်နဲ့ဒါလုတ်ပေးတာပေါ့ဒါဒီကွန်ကွန်ဆက်ကကြတော့ကျွန်တော်တို့တီးတီးတလောက်ပေါ့ကျွန်တော်တို့စုံစမ်းသိရှိရတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်၃လုံး၄လုံးလောက်ပဲရှိသေးတာအဲ့ဒါအောင်မှကျွန်တော်ဒီ SK Aesthetic မှာလည်းရှိတယ်ဒါဒီကျွန်တော်တို့ဒီဆက်ကနော်အဲ့တော့ကျွန်တော်တို့ဒီ code touch လေးလုတ်ချင်တဲ့ဒါချစ်ရတဲ့သူတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်ဒါ DR treatment ကတစ်ချိန်ကို8သိန်းပါခင်ဗျာ8သိန်းအောင်မှကျွန်တော်တို့ buy 1 get 1ရမှာပေါ့နော်ဒါတော့ A line ဒီအစီဖြော်ချတဲ့ကုထုံးလေးပေါ့နော်ဒီဟာကကျွန်တော်စပိန်နိုင်ငံကနေထုတ်တဲ့ကွန်ကွန်ဆက်နဲ့လောက်တာဖြစ်တဲ့တော့တကယ်ကိုအမိုက်စား treatment ကိုရရှိမှာတစ်ချိန်ဆိုတစ်ချိန်တိတိတသာလုံးဝဖြစ်ဖြစ်ဟုတ်ကဲ့အဲ့တော့ကုတက်စကကြတော့ဘယ်လိုလဲဆိုတော့သူကဟိုဆုတ်ခွက်ကြီးနဲ့ကွာဘိုက်အပေါ်အောက်ရှိရဲတခါကျရင်ချို့ဟွာပေါ့ခါပေါ့ဒီခါဘေးရှိမယ်ဘိုက်ဆိုအပေါ်အောက်ပြီးလို့ရှင်ခါဆိုတပဲဘယ်ညာပေါ့ဘယ်လိုရှိမလဲကျွတ်ဒီလိုခါအဲ့လိုဘေးထွက်သွားရလို့ရှင်ပေါ့အဲ့ဒီဟာအကုန်လုံးအဲ့လိုဆုတ်ခွက်နေလို့လေသူကကြတော့ဟိုခဲလိုက်တာပေါ့ကွာအဓိကအထဲမှာရှိတဲ့အစီတွေဟိုအစီတွေအစီရဲ့ cells တွေကိုသူကအေးခဲတဲ့ဟာနဲ့တတ်လိုက်တာတတ်လိုက်ပြီးလို့ရှင်သူအဲ့လိုဆုတ်ခွက်ဟိုမြူချုပ်မြူတာရှိပါပါဘယ်လိုထွက်လိုက်လို့ရှင်လဲမသိဘူးခေါက်ကြည့်လို့ပဲလေလားအဲ့ဒါအိထွက်လာအောင်အဲ့ဒါယူပြီးတော့ဘာလို့လဲဆို
ดูแล้วไปอะไรเช่นเอ๊ะอะไรอย่าเปลี่ยนตัวอะไรมาหัวไปกับหัวตัวเราเปลี่ยนเชฟไปเลยพี่พาลูกเลยสกัวปุ๊บไหมเอ็กซ์ไซส์เราอย่างปูจ่าเลยพี่อันนี้ก็แบบเย่คุณน่ารู้ว่าสลิมเมทรูดเต้นเดือดเลยเย่ไม่มีอะไรตอบเลยสุดตัวเอ๊ะซีอ่ะเย่เนี่ยชูชูเนี่ยแบบเปลี่ยนเบาอะไรกว่าเดี๋ยวละสอดอะไรเราสีเลยอะไรเราเก่าเนี่ยอะไรมีอะไรลบูเลยใช่ไหมมันลบูเลยตัวเราช้าเลยนักเขาจู้ทุเราแบบลบูเลยเราไม่รู้เนาะตัวเราลบูเนี่ยเนาะบายสีชาละจ้ะเราคว้าใส่ถ้าลูกชิ้นใช่ไหมพี่อุ้ยเราเข้าเลยอ๋อเปล่าอุ้ยคว้าใส่ถ้าลูกมีอุ้ยส่วนโซยูจะจ่ายเปล่าจะไม่ยากคว้าใส่ถ้าละจ้ะเลยกูจ้วงเจนเนี่ยไปทำไมสกัดเปลี่ยนหุ่นยางส่วนยันลูกจะเด็กหุ่นเปลี่ยนละแต่ก็ไม่เล็กเปลี่ยนเจนนะมีอุ้ยส่วนอู้แต่คว้าถ้าเลยคลิ้มมือว่าเลยคว้ามือถ้าเลยแต่แม่อุ้มาว่าโอ้กูว่าคว้าใส่ถ้าละมาจ่ายดีเว้ยเนี่ยสกัดมือส่วนละลูกลูกมีอ่ะอุ้ยมีอุ้ยส่วนลูกชิ้นบายส่วนโอ้คลิ้มมือละส่วนลูกชิ้นเนาะที่ถ้ามันผิดลุลุยใหญ่ควายท่าเลยสว่างมาควายท่าพี่มันจ่าเดือดชอยมันเจ็ดเดือดสว่างมีส่วนนอนลุลุไม่ยาวไอ้กูควายใส่ท่าเลยฮะเนี่ยเว้ยเลยส่วนนอนลุลุยาบาร์เลยฮะแล้วชอยตัวควายท่าควายท่าลาบังชาสุลุจินดาเต็มพี่ละไอ้ชอยจะตัวพี่ติดชากัวกูตาเนี่ยติดตาเนี่ยพี่หนีไปบ้านยาสุลุจินนอนลุลุยาเลยเลยมาฮะแต่ชอยอัดเว้นพี่ยังคงจะพี่ส่วนนอนลุลุยาบาร์เลยฮะแล้วสีผิวนี่อะเราจะนอนมาอีเนี่ยเราไลฟ์พัฒน์มันรู้เท่านาไหมเนาะใช่ไหมเนี่ยใช่มั้ยเนี่ยซีเพียวนี่ซีเพียวนี่อ่ะตัวชื่อของเลยคนซาโปรโมชั่นอ่ะลาดีจนะลาดีจนะเราดีโปรโมชั่นเนี่ยลาซื้อนึกพี่มาเอาอย่าล่ะซื้อไปมาเลยอย่าอ๋อแม้ไนท์อ่ะတော့ဒီနေ့ညမှာပဲแม้ไนท์ไปมาအကယ်၍ဟိုโปรโมชั่นကတော့ဒီကျွန်တော်တို့ buy 1 get 1တို့ကျွန်တော်တို့35ရာခိုင်နှုန်း45ရာခိုင်နှုန်း50ရာခိုင်နှုန်းဒီဟာတွေအကုန်လုံးကကြတော့ဒီကျွန်တော်လာဆွေးနွေးပြီးမှယူရပါတယ်ကျွန်တော်နောက်ထပ်တစ်ချိန်ကန်ဆန်းနောက်ထပ်တစ်ချိန်ပြုလုပ်ခွင့်နေကန်ဆန်းမဲ့ပေါက်တာကြတော့ဒီနေ့ညပါရဒီနေ့ညကျွန်တော်လည်းကျွန်တော်အမနဲ့ live လွှင့်နေတယ်ကျွန်တော်တို့ sweet december ဒီထိမ့်မတ်အနေနဲ့ကျွန်တော်တို့ SK aesthetic ကနေပြီးတော့ကျွန်တော်တို့ဒီကလူချင်းမင်းအားလုံးဒီเนี่ยส่งเนี่ยเฉยมาเว้ยถ้ากันซ้ําแม่ไหนไปอ่ะตะคาแล้วบาย1กับ1ตะคาแล้วบ่เนาะตะคาแล้วอยู่ตะคาแล้วเว้ยตะคาแล้วป่องอ๋อสีชาล่ะไบเบสีชาจริงๆป่องป่องอตวินป่องนอกค้าบ่ค้าเบญญาสีชาไจ้ตาสีชาไอ้กูดัสลงลงได้พี่รู้สิอะห่าเปียวตูเนี่ยต้วยปิ๊วชูบาลุมีโซฟัดโทราบ่เนาะอะห่าปูปิ๊วนาวนาวตะนี้บ่เมียนลงได้หาสิเมียนจริงเลยสนเนาะไอ้หลูนี้ลงได้กูดัสก็จ้าတော့ตูอ่ะเซบาเลยะตูเซมาหล่ะกูดัสอ่ะตะละกูเดสก็จ้าတော့ตะละจริงลงเต็มกว่าเมียว่าจะบลูแท้แล้วเนี่ยตัวเลยสกูดัสเลยลงไล่ได้พี่แล้วตะละนี่ไม่สอดเลยจ้ามาไอ้หลูมีโซฟัดโทไล่ได้สนเมียนเลยกว่าอะไอ้ปี้ๆอ่ะရှင်มากูอ่ะ exercise ลงไล่ป่ะเนาะ exercise ลงไล่อยู่ရှင်เนาะกูจ่าละเนี่ยนะป่ะไอ้งาอดอโกเนี่ยไปสีชะไข่หมูเมจิอ่ะฮะอ๋อโอเคครับเค้าๆโอเคครับอ่ะมาฮัวกูเทสลงเลยอ่ะมาพี่รู้ရှင်อะล่ะฮัวเนี่ยมีโซฟาตั้วๆโทเลยอ่ะอ๋อไม่ใช่မျိုးลงได้ป่ะเนาะမျိုးลงตาเลยเนี่ยแชร์ให้ลงตาป่ะฮะไอ้ห่านะกูลงว่าတော့ยีတော့ตောက်ยีตောက်ยีชุบๆลงရှင်ตัวสีเลวสีเลวอ่ะจะจ๋อซ้าเนี่ยจ้ะเนาะลามันเจ๊งมีป่ะล่ะเดี๋ยวเนาะอะไม่รู้อ่ะอ๋อตอโอเคอ่ะแล้วตอนนี้มานอกแต่ Zebi ยังใช้ได้ทรีทเมนต์ตะคู่ชื่อเหรอป่ะถ้าเราไฮฟันป่ะไฮฟันก็จะเราตัวบาเลยสรเราเบลลี่ย้ายตัวเว้ยเราขนาดกูมายิมตั๋วเสียไม่รู้เว้ยเนี่ย6แบ็คเลยปองเอาลงเลยอ่ะเนาะเอ้ออ่ะအဲ့တော့ရမ်းမိုက်တယ်အိုက်ကောင်ကျတော့တစ်ကြိမ်ရတစ်သိန်းကြိမ်ရတစ်သိန်းခွဲအဲ့လိုမျိုးလောက်တာဘိုင်3 cut 3ပေါ့နော်3ကြိမ်ယူလို့ရှိရင်3ကြိမ်ရမှာအာဝတ်ချံထွက်တာများလားဘယ်ဟာလေးယူရမလဲတဲ့စုံနော်ဟိုကလေသာရနော်ဟမ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဟောလိဝုဒ်ဘီလေသာလေးရပါတယ်ခင်ဗျာဒီကောင်ကျတော့တစ်ကြိမ်ရ2သိန်းကျွန်တော်တို့3ချိန်ယူမယ်ဆိုလို့ချင်း6သိန်းကိုနောက်ထပ်3ချိန်အခမဲ့ရမှာပေါ့နော်3ချိန်ခမဲ့ရမှာအဲ့ဒါလေးကပိုကောင်းပါလေမင်းသားနဲ့မင်းသမီးသဘောကျတယ်လာအားပေးမဟုတ်ကဲ့ကျေးဇူးများတင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာကျေးဇူးပါမတင်တင်တော့ကျေးဇူးများတင်ပါတယ်ဟောလိဝုဒ်ပြီးလေသာလေးကိုကျွန်တော်လေဟိုပါဟိုပါပေးပါလေဟိုပါမက္ခင်ငိမ့်အေးခင်ဗျာဟောလိဝုဒ်ပြီးလေသာလေးယူပါခင်ဗျာအဲ့ဒါလေးနဲ့ပိုအဆင်ပြေမယ်ပေါ့နော်ชูเลยมามาเลยมาเลยจ้ะซอกๆเลยเนาะจริงๆมั้ยเนาะซอกๆเออซอกๆมาจม่าบีหน้ามาปาเลยเดี๋ยวตัวตะบาลงต้องซอกๆเฉยเนี่ยอ่าๆเอาอ่ะอู้เลยပြောท่าเอาอ่ะเนาะโอเคคาวลองนี้เนเน่ตีขึ้นมาเลยครับเนี่ยเราเช็ดอยู่ดิแกมาเองหัวบ่าว
ကုတက်ဆွဲလိုက်ပါမချစ်ပြီချင်းလေးနဲ့ချစ်ပြီကုတက်ဆွဲလိုက်ဆွဆွပြပါလားအာစိန်ကားတယ်နော်စိန်ကားမစိန်ကားဘူးမစိန်ကားဘူးဘယ်သူမှမစိန်ကားပါဘူးခင်ဗျာဟိုမီးပလက်မရှိတော့လားဟုတ်ချစ်စီလားဝင်အဆက်မလို့ကွမ်းပြီကံကောင်းလိုက်တော့ live နားထောင်ရအောင်ပါ။ဟာ။အာ။ဘာရှင်းနားထောင်ကြ။ဟွန်း။ရပြီ။အောက်ချတာ။မိုက်ချဖို့ကားနားမလား။အမ်တွေ့ရ။ဒါမှဘာမှတော့ပြောတော့နိုင်ထိုင်ထိုင်မဲ့နေတော့လား။ကိုလိုမလိုတော့ဘူးနော်။လိုပါလေ။လိုတော့ဗော။အဲနောက်တစ်ခေါက် live ဆိုတော့ကျွန်မမခေါ်သူတို့ကျွန်မမ။လုံးပါဟမ်။ဟမ်啊我今天就在那啊哦不我还丢了他们拿个农了他上次那标了我都没拿回家嘿嘿嘿他好多拿不啊对呀我他妈也算呀我还拿了把你那个背板来帮他了我把你那个背板了ကဲတူခွင်းလို့ဆိုပါလေကဲကျွန်တော်ဆိုတော့ဆိုပြမယ်ဒါပေမဲ့တူခွင်းလို့ဆိုတဲ့ရင်နောက်ထပ်တစ်ခုထပ်ဝင်ဟောရတော့တစ်ခုထပ်ဟဲ့အများကြီးချက်ပါလေကျေးဇူးပါကျွန်မဒီကဆရာမတွေသူတို့ကဟာသူတို့ပြန်ရောင်းတော့မယ်ကျွန်မဟုတ်တယ်နော်ဟောပါမယ်ပတ်သမီးစာပြီးသူတို့ပြန်ရောင်းမယ်သူတို့ရောဟုတ်တယ်နော်ကျေးဇူးများကျွန်တော်ကိုယ်တော်ကမလုပ်ငယ်မယ်ပြန်ရောင်းပါမှသူတို့ Family Core ကြာစိတ်ထိုးပြီးရအောင်ဒါဆို Okay ပါကျေးဇူးများတင်ပါတယ် Okay ပါဟိုတနေ့ကကျွန်တော်ချက်ရတဲ့သူတွေနဲ့စုံတွေ့ထားတဲ့အတွက်လည်းကျေးဇူးများတင်ပါတယ်မွေးနေ့ဆူတောင်းပေးကြတဲ့ပေါ်ရာလေးလည်းကျေးဇူးများတင်ပါခင်ဗျာကျွန်တော်နှစ်ယောက်လုံးရန်ချောတယ်တဲ့ကျေးဇူးများတင်ပါတယ်ပြောရလေတကယ်ကွဲရဝလေးရတဲ့ချောအတန်လေးရကောင်သဘောလေးရကောင်စိတ်ထားလေးဖြူတယ်မောင်လေးရမင်းမြင်တော့ပွင့်နေတာပြီးပါနေတော့ပွင့်နေတာဟဲ့ညလည်းကောင်းတယ်ခဏလေးစားလေးတွေအကုန်ဝါဖြစ်ပြီးတော့တကယ်ကိုရှင်းပြရတဲ့အချိန်မှာစေတနာပါရဲ့ဇွဲပြည့်အာသာကြပါအဲ့ဒါပဲအပေါင်းသင်းနေကြမှာပြမျိုးအေးအမတွေအဲ့လိုမျိုးအကိုတွေအပေါင်းသင်းနေကြမှာပဲသူကအဲ့လိုစိတ်ထားလေးကောင်းတယ်ကွာအခုသူအလုပ်တဲ့အလုပ်ပေါ်မှာသူတကယ်စေတနာထားပြီးလုပ်ပြီးတယ်တကယ်လာတဲ့သူစောစောလေးရောက်တယ်တေချာလေးစားရင်ဖတ်ပြီးတော့တေချာဝယ်တဲ့လူတွေလည်းတေချာရှင်းပြပေးတယ်စေတနာလည်းပါတချင်လည်းဆိုပေးတယ်တချင်းဆိုပေးတဲ့ဆင်မှာမဆိုချင်မှဥပါညာလို့လည်းမရှိဘူးကွာဒါအဲ့လိုမျိုးလေးကျေးဇူးများတင်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်ပါရှင်းပြမယ်ပြတော့နောက်ထပ်တော့ပြပါဦးပုံစံလေးပဲပြသွားကြပါဟုတ်ဒီ live stream မှာကတည်းကအဲ့တော့ကျွန်တော်ဒီမှာဟုတ်ဝင်နေမဖြစ်ဘူးနော်အမဘာယူမလဲမပွင့်ဖူးခိုင်းမဘာယူမလဲပြပါရအောင်တဲ့ PRP ကကျွန်တော်တို့ PRP ကကျွန်တော်တကြိမ်ဝင်နှစ်သိန်းပါခင်ဗျာကျွန်တော်ဒါသွေးရည်ကြီးကုထုံးခေါ်ပါလေခင်ဗျာ PRP ကတစ်ကြိမ်ဝင်နှစ်သိန်းပါခင်ဗျာကျွန်တော်တစ်ကြိမ်ဝင်တစ်ကြိမ်ခမဲ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ Hollywood B လေးစားကကျွန်တော်တစ်ကြိမ်ဝင်နှစ်သိန်းပါပဲခင်ဗျာကျွန်တော်ပြီးတော့ဒီမှာ Hollywood B ကကျွန်တော်3ကြိမ်ဝင်မယ်ဆိုလို့ရှိရင် Buy 3 Get 3ပေါ့နော်အဲ့ပြီးကျွန်တော် Customer Night ခုလည်းရမှာဒီနေ့ညမှာဒီနေ့ကျွန်တော်တို့ live လုပ်နေတဲ့အချိန်အတွင်းမှာဘယ် treatment မဲဝယ်ပေါ့နော်ကျွန်တော်ဒီမှာ Customer တစ်ကြိမ် Night ခွင့်ရမှာပါခင်ဗျာပြီးတော့ကျွန်တော်ဒီဘက်မှာရှိနေတဲ့ဒီနေ့ promotion တွေကကျတော့ကျွန်တော်တို့ဒီမှာစိတ်ကမှလာပြီးဝယ်ရဲဆိုလဲရမယ်ဒီကျွန်တော်ကန်ဆာမဲနိုင်တဲ့ဟာတော့ဒီနေ့ညမှာပဲရှိမှာပေါ့နော်အဲ့တော့နောက်ထပ်ကျွန်တော်တို့ဒီမှာရှိတာရှိပါသေးရဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့မှဲ့တို့အတဘို့တို့ဖြတ်တဲ့ဟာပေါ့နော်ဒါဒီဟာတွေကကျတော့ကျွန်တော်ဒီကျွန်တော်တို့ဒီ1 2ဒီဟိုပါပေါ့နော်ဟိုကျွန်တော်တို့မှဲ့တစ်လုံးကနေ10လုံးအထိဖြတ်မယ်ဆိုလို့ရှိရင်ဒါငွေတသိန်းကျမှာဖြစ်ပါတယ်ကျွန်တော်တို့မှဲ့အလုံး20ပေါ့1ကနေအလုံး20အတွင်းဖြတ်မယ်ဆိုရင်မဲအဆိုင်ဒီတေးရတယ်တဲ့ဒီရောက်ဒါပါပဲဟုတ်လို့မဟုတ်မဲအကြီးသေးပေါ်မူတည်စေလို့မဟုတ်ဘူးတဲ့မဲအကြီးသေးပေါ်မှာမူတည်ပြီးတော့ယူတာမဟုတ်ဘူးပေါ့နော်ဒီခဏကိုမှရှိနေတဲ့မဲတွေအတဘိုတွေကိုကျွန်တော်တို့ဖြတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့မဲတစ်လုံးကနေ10လုံးအတွင်းဆိုရင်ငွေ3000ပေါ့လုံးဝ10လုံးအထိဖြတ်ပါတယ်။လုံးဝနေ10လုံးအထိဆိုရင်ငွေ3000တစ်လုံးကနေအလုံး20အထိဆိုရင်ငွေ3000အလုံး30အထိဆိုရင်3000လုံး40အလုံး50အဲ့လိုမျိုးပေါ့နော်ဘာသာသာရှိပါလေခင်ဗျာဆိုရအမဝယ်မယ်ဖောက်ဝယ်တယ်လို့မြည်ထား။ तू อ่ะ तू อ่ะ तू อ่ะအော်အော်ဒီကနေဘလို့ဇွဲပြည့်အတွက်ဝယ်ပြီးဘလို့လား။
အရှင်းလိုက်စရောမျိုးတော့ဝေဝါပေးရနော်ဟုတ်လားအရှင်းလိုက်စရောမျိုးပါလည်းမသိဝေဝါပေးရလေအားလားလောက်ရသေးရဲ့ရှေဗောအဲ့လိုလေမြေတာလက်ဆောင်ပေးလို့ရပါလေမျိုးတော့မဟုတ်ပါဘူးသူ့ကွာရရမျိုးရပါလေကိစ္စမျိုးတော့နားလဲပါလားနားလေပါတော့ပါကိုမောင်လေးကကိုရသလိုပဲအဲအဲ့လိုပြောချက်လိုက်ကိုလာသလိုပဲဟုတ်ဖြတ်တာဝယ်မယ်မဆောင်ဟင်မှာဘူးကမဲဖြတ်တာဝယ်မယ်လားဩညမောင်လေးကမဖြတ်တာဝယ်မောင်လေးမောင်လေးမှာဆိုရတယ်မှာတပတ်တော့ပါလေအဲညာပွင့်တာကွယ်လမ်းညာပွင့်တာမလေးဖြစ်နိုင်ပဲတော့တောင်းကိုမောင်လေးခေါ်သွားစင်တယ်ဘယ်ဘယ်နေပွင့်တယ်မရှိဘူးရှိပါလေပုံတီးလို့ရတယ်ကွယ်လူတွေအများကြီးပဲကိုကကိုလွင်တော့ရန်အထီးကျန်တာနော်အမဟိုပါအမဟိုမဲတစ်လုံးနဲ့ဖြတ်ရင်မတန်ဘူးမဟုတ်လေအမแม่ตะลงเนี่ยอะบ้าแม่ว่ะโหแม่ตะลงอ่ะนี่10ลงอ้วยโหเราโหงวยตะไถเนี่ยဖြတ်တယ်ဒါแม่แม่อาม่าแม่อ่ะဒီจั่นเนี่ยနေရာဒီမှာจ่ายတဲ့နေရာဗောခန္ဓာကိုယ်ရဲ့တစ်ခုလုံးจ่ายတဲ့နေရာမှာရှိတယ်ဆိုပြီးတော့ลาဖြတ်လို့ရတယ်จั่นเนี่ยနေရာဗောเนาะရှိတဲ့နေရာမှာဖြတ်လို့ကိုချွတ်ချက်จ้อတို့ဗာတို့ချွတ်จ้อကမဲ့ပါရင်မကြိုက်ဘူးဗာမျိုးစိုက်ကိုရှိရจ้อကမဲ့ပါရင်ပြင်မဲ့လောက်ရတယ်ဗာတို့ရဲ့လို့ပြည့်ရှင်ကိုကျွတ်ကြတယ်ဒီလိုနားလေးလဲပင်လို့ပါတော့အသက်ကြီးလို့ထွက်လာရှိရကွာတပိုးလေးတွေလို့ထွက်လာရှိရအဲ့လိုမျိုးမျိုးမျိုးမှလည်းရှိတယ်လို့တပိုးလေးထွက်လာဟိုကလေမဲ့ရကျွန်တော်တို့ဖြတ်ပြီးသွားရင်ပြန်ထွက်တယ်ဒါပေမဲ့ပြန်ထွက်ပင်မှာလေလို့တေးတေးလေးထွက်တာမျိုးတို့နောက်ကျွန်တော်တို့ကာလာယော့သွားတာဟာမျိုးတို့ပါတော့အဲ့လိုတော့ရှိရပေါ့အဲ့တော့အဲ့ဒီဟာကကျွန်တော်တို့အဲ့ဒီတစ်ချိန်ကနေ10ချိန်အသွင်းဆိုတာကျွန်တော်အဲ့ငွေတသိန်းဆိုတာအဲ့ဒီပြန်ထွက်တဲ့ဟာကိုကျွန်တော်ပြန်လုပ်ဖို့အတွက်ကျွန်တော်အဲ့ဒီမှာပါလာဟဲ့ကောင်းလိုက်ကစားသစ်ကြီးဟဲ့အဲ့လိုသူကဒီတခါတည်းနဲ့အဲ့လိုဟာยอดลงไปไล่ได้ป่ะเนาะเอ๊ะเปลี่ยนทอดๆๆใส่หมุนซาวไม่เข้าเปลี่ยนถั่วแหละเปลี่ยนลงไปดิฮะก้าวหมุนตัวซาวอ่ะยังไต่ตัวเนาะอ่ะไม่ได้เนาะพอลงอ่ะลงไปแล้วอ่ะเราเจอเราแม่ตะลุงแน่ชื่อแต่หลูอวดก็ดีဖြတ်လို့ရတယ်ဖြတ်ပြီးတော့လို့ရှိရင်ဒီမဲ့ကကျွန်တော်အချိန်တစ်ခုမှပြန်ထွက်လာတတ်တယ်အဲ့လိုပြန်ထွက်လာတဲ့ခါမှလည်းကျွန်တော်ဒီမှာလာပြီးတော့ပြန်ပြီးတော့ကျွန်တော်ဝယ်ထားတဲ့ package တိုင်းပြန်ဟိုပါလုပ်လို့ရတယ်ပေါ့เนาะအဲ့လိုแม่နှလုံးလောက်ဖြတ်ရင်ရောလေแม่နှလုံးလောက်ပဲဖြတ်ချင်တာရာแม่နှလုံးဖြတ်လဲနှလုံးလဲငွေတသိန်းပဲဗျာရတယ်ခင်ဗျာအမေစင်ဖူးရပြပါတယ်ခင်ဗျာဒီကို V shape ဘူတော့ဒီမှာဇီးအမှပြုစုထည့်လိုက်ပြောလိုက်တော့ဖိုင်တာလာကျွန်တော် Bulldog ကကျွန်တော် 1 unit ကို8000 1 unit ကို8000 8000 50 ဝင် 50 free ကျွန်တော်စစအုံးတော့ကျွန်တော် live နဲ့အချိန်မှာရောင်းရတဲ့ဟာလေဩအဲ့လိုသူကကျွန်တော် Bulldog ကကြတော့1 unit ကိုကျွန်တော်တို့8000ကိုကျွန်တော်တို့အကျိန်50ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်4သိန်းကြတယ်4သိန်းကကျွန်တော်နောက်ထပ်50 unit 100ရမှာပေါ့နော် unit 100ရမှာ unit 50ဝယ်လိုက်ရင်နောက်ထပ် unit 100 unit 50ထပ်ရမှာ unit 100ရမှာပေါ့နော်3ယောက်10လုံးဖြတ်လို့ရတာဒီစစ်တာတော့3ယောက်10လုံးဖြတ်လို့လူနာမည်တစ်လုံးရဲ့မှတ်ပုံနဲ့တစ်ခုနဲ့နာမည်တစ်လုံးအောက်မှာပဲ10လုံးကျုံးမှာပါအာโอเทลเวลาตอไรดูไปตั๋วเลยจ้ะจ้ะชาบูเลซ่าว่ะพี่เลซ่าตั๋วพี่ตอละจ้ะบายไม่หมดเอลูไม่ได้มาเลยไม่ได้มาเลยด่าတော့ဟုတ်တယ်လीด่าတော့မရမယ်ဟုတ်တယ်မှန်ပါတယ်ဟုတ်တယ်တဲ့ကြောကုန်းမှာလည်းအတဘိုလ်လိုတဲ့မဲ့အကြီးကြီးပဲတဲ့ပင်မန်းလိုက်တာဗမမအမအဘာကိုပင်မန်းတာလည်းမသိဘူးအမကြောကုန်းမှာအဲ့လိုမဲ့ပါဆိုရင်ကွာအဲ့လိုပင်မန်းတော့ပင်မန်းတော့အော်အဲ့လိုပင်မန်းတော့မဲ့ပါကြောကုန်းမှာအော်အဲ့လိုမအဲ့ဒါလေးမှာဖြတ်လိုက်ပါလားမအကြံပေးတာဟုတ်တယ်လीကြောကုန်းမှာမဲ့ပါလို့ပင်မန်းတယ်ဆိုဖြတ်ပလိုက်မှာအဲ့မဲ့ကိုကံကောင်းခြင်းတွေရောက်လာပါမှာစိတ်ချတယ်ကြောတွေပေါင်းတင်တာအော်တကူလုံးပေါင်းတင်တာရှိလားရှိရတကူလုံးရှိရဟိုကြောလည်းရှိရဘက်ဘီလင်းလောက်တာလေခုနကတော့အဲ့ဒါကျတော့အမဘက်ဘီလင်းလို့ခေါ်ပါတယ်ခင်ဗျာဘက်ဘီလင်းကရှိပါတယ်အဲငါပေါက်တယ်ဟုတ်တယ်ဘက်ဘီလင်းချွတ်မယ်လေအမချွတ်ကြောကုန်ရှယ်ပလန်နဲ့ကြီးချွတ်တယ်ဒါမင်းဘာလို့လဲကြောကုန်ဟုတ်ဟုတ်အမအဲ့ကောင်အဲ့ဒါကြတော့မှကြောတွေပေါင်နေပါလေအကုန်လုံးနဲ့ဟာကြောတွေပေါင်တင်တာပါလားမကြောနော်ကြောရယ်ပေါင်အကုန်တကူလုံးပေါ့နော်တကူလုံးပေါင်တင်တာဆိုကျွန်တော်တို့ကြောရှိတယ်ပေါင်ကြားရှိတယ်ဂျိုင်းကြားရှိတယ်ဟုတ်ပြင်းလင်းလောက်တာလေအဲ့ကောင်ကျတော့ဒီကျွန်တော်မျက်နှာရှိမယ်ကျွန်တော်တကူလုံးပေါ့နော်တကူလုံးလည်းရှိမယ်ဒီကောင်ကကျတော့ကျွန်တော်တို့1တိုင်းကိုတစ်ကြိမ်ကိုကျွန်တော်တသိန်းခွဲကျွန်တော်ဘိုင်1ကတ်1ပေါ့နော်ဘိုင်1ကတ်1ရမှာပါအမမဟုတ်လေရန်ကုန်မှာလာလို့ရမှာဆိုတော့မအီရဒီရတစ်ချိန်တော့ထပ်ဝယ်တင်တယ်ပါဆိုတော့အဲ့အခါမှာခုနကတော့သူခွင့်လွှတ်လဲဆိုပြတာလေအဲနော်ပြီးတော့ဘိုင်ဝဲကဝင်လဲရမယ်ခုနကခွင့်လွှတ်လဲနိုင်ခွင့်ရတယ်လိမ့်စာကလေကျွန်တော်တို့ရန်ကုန်အမှတ်5ဆေးရုံလမ်းဘောက်ထော်ရန်ကင်းမြို့နယ်မှာရှိပါတယ်ခင်ဗျာအမဒီတန်းမှာဆံမိုးဆိုင်လဲရန်ကောင်းနေသလားဒီမှာလုံးနေလေဆေးကမှစားလို့ရတယ်အဲ့လိုပဲမှစားနေကြပြီးရနေကြတခါထွက်ပြီးဘားရတယ်သွားလို့ရတယ်ဒီလေးရှိရဘားရတယ်ဟုတ်တယ်ဒီတန်းမှာအများကြီးပဲနော်อยู่มั้ยเนี่ยตะเจิงอยู่มั้ยเนาะตะเจิงอยู่มั้ยเนี่ยพอมาเนี่ยตึงเว้ยตะเจิงอยู่มั้ยเสี่ยวเนี่ยเสี่ยวหมูอายุไม่ย่าหรอกซวยพี่มนาเนี่ยจี้ตะเจิงนาทามีตัวพวกอ่ะยังไม่รู้เช่นไลฟ์สดกูขอลาไปดูเลยจ้ะดิตะเจิงเนี่ยมากูมาไม่จี้ไม่จี้ไม่มีจะจ๋าเว้ยโหยจ๋า
တယ်အဲ့ကောင်းတယ်မဟွာရသွားတာ Hollywood ပြီးလေစာရသွားတာ Hollywood ပြီးလေစာတစ်ချိန်ထပ်ပေါက်ပါတယ်လုံးဝ Hollywood ပြီးလေစာတစ်ချိန်နှစ်သိန်းတန်တစ်ချိန်မဲပေါက်သွားပါတယ်ပေါက်သွားပြီပါရဲ့ဒီမဲတဲ့တကူလုံးပေါက်တယ်လေမမဟောမတုံးဆိုတပည့်တို့မှာတော့ညောင်းပြေးလို့ရတယ်နော်လစ်ဖီလာပရိုမိုရှင်ရှိလားရှိလားလစ်ဖီလာပရိုမိုရှင်ရှိရနော်ရှိရရှိလားရှိရရှိရဒါ6ခံလိုက်မယ်ကျွန်တော်လစ်ဖီလာကကျတော့ကျွန်တော်ကိုရီးယားနံပါတ်1ရှိတယ်နောက်ကိုရီးယားနံပါတ်2ရှိတယ်နောက်ပြီးတော့ USA လည်းရှိတယ်ဗောနော်ကိုရီးယားနံပါတ်1ကကျတော့ကျွန်တော် 160 ကိုကျွန်တော် 5 သိန်းကြတာပေါ့မှာကျွန်တော်30ရာခိုင်နှုန်း discount နဲ့ပေးထားပြီးတော့ကျွန်တော်3သိန်းခွဲပဲကြာမှာဖြစ်ပါတယ်ကျွန်တော်ကိုရီးယား2ဖီလာကကြတော့ကျွန်တော်160ကိုတစ်ချိန်ကို4သိန်းကြရတယ်ကျွန်တော်တို့တစ်ချိန်ကို4သိန်းရကျွန်တော်တို့ဒီ buy 1 get 1ပေါ့နော် buy 1 get 1နောက်ပြီးတော့ကျွန်တော်ဒါတွေကကျွန်တော် buy 1 get 1ကကျွန်တော်တို့ဒီမှာနှစ်ဟိုနှစ်ခန်းရှိမယ်နောက်မေးစီရှိမယ်ပါရှိမယ်ဆိုတော့ဒီဟာတွေတော့ smile line တွေတော့ပေါ့နော်ပြီးတော့နောက်ကြံတဲ့ဟာတွေအတွက်ကကျွန်တော်တို့ကြံတဲ့နေရာပေါ့နော်ကြံတဲ့နေရာမှာကျွန်တော်တို့ဖြည့်စရာလိုတယ်ဆိုလို့ရှိရင်တော့30ရာခိုင်နှုန်း discount နဲ့2သိန်း8000ကျမှာဖြစ်ပါတယ်ကျွန်တော် USA ဖီလာကကျတော့160ကိုအများဆုံးသေးပဲခုနအမပြောနေကြစီအဲ့အမခုနဟိုအောင်သဘောကျလို့အမပါလဲမက်ဖြတ်ချင်တာတစ်လုံးနဲ့9000ထားလိုက်ပါလားဆိုလို့ဆိုတော့အဲ့ကြတော့သူကအာ160 something လားဟုတ်တယ်အာ US US အကောင့်ဆုံးစေးပေါ့နော်အာ70အဲ့တော့30ရာခိုင်နှုန်း discount ကို8သိန်းလေးတောင်းသိန်းလေးတောင်းမဲ့ကြမှာဟုတ်8သိန်းလေးတောင်းသူကကြတော့ဘာတော့ဘာရမလဲဆိုရင်သူကနှခမ်းရမယ်မေးစီရမယ်ဒီရပါလားပါရမယ်ပါရမယ်ဒီ smile line တွေရတယ်ဒါမျိုးတွေပေါ့ဒီလိုညားတယ်ဒါတွေ smile ဟိုဟာပေါ့မင်းသားဒါကြီးဟိုဟာအဲ့လုံးဝတင်းကြီးတတ်သွားတာပေါ့နော်ဒီမျိုးလေးလို့ရှိပါတယ်ခင်ဗျာအမ73ကိုဟိုဟာနဲ့ရမှာပေါ့73နဲ့ရ1 to 10အတွင်းကိုမဟိုဟာပဲကြောင်းဝဲတသိမ်းပဲကြာမှာလေအမကလည်းဩဝဲလိုက်တော့ဝဲတင့်နေပြီမတ်တစ်လုံးဟိုအလုံးဟိုတော့စောင်းရီမဲဟိုဟာဖိတ်ခတ်တာဝယ်မဲစောင်းရီမဲဖိတ်ခတ်တာဝယ်မဲဟုတ်ကဲ့ခင်ဗျာကျေးဇူးများခင်ဗျာ thank you ပါခင်ဗျာဟုတ်ပါတယ်ခွန်းအဲ့တိုင်းဟုတ်ပါမရလဲHollywood ပြီးလေးစားတစ်ချိန်ဘယ်လောက်လဲ Hollywood ပြီးလေးစားတစ်ချိန်ကကျွန်တော်တို့တစ်ချိန်ကတစ်ချိန်ငွေ2သိန်းမှာ3ချိန်ဝယ်မယ်ဆိုလို့ရှိရင်6သိန်းဟို3ချိန်ဝယ်မယ်ဆိုလို့ရှိရင်3ချိန်အခမဲ့ရမှာပေါ့အခုကတော့တစ်ချိန်ဝယ်တယ်ဆိုလို့ရှိရင်ကျွန်တော်ကန်ဆယ်မဲ့တစ်ချိန်နိုင်ခွင့်ရမှာပေါ့နော်ဟုတ်လားပါအားကြီးလေမဖုန်းလားအားကြီးလေမဖုန်းပြနေဖို့ပြရသွားလဲဟုတ်သာဓုပါတော့哦အဲ့ဒါဟိုကခုနခုနဟိုကပါလေမဆောင်းမဟိမန်ဟိုကဆောင်းမဟိမန်ဟိုကဟိုကလေဒူးပီလေးလောက်တာဒူးပီလေးလောက်တာဒူးချူအောင်လောက်တဲ့ခါလေးကန်ဆမ်းမဲပေါက်ပါတယ်ဆောင်းမဟိမန်ဟိုဒူးချူတာအချိန်ကတ်တက်ချက်ရှိတာအချိန်ကတ်တက်ချက်ကကျွန်တော်1 year အတွင်းမှာကျွန်တော်ဒီခုလာမဲ့နှစ်တစ်နှစ်အတွင်းပေါ့နော်လာမဲ့နှစ်တစ်နှစ်အတွင်းမှာလောက်လို့ရပါတယ်ထပ်ဝယ်ဆိုလို့ထပ်ဆိုပြတခြင်းဟာကျွန်တော်ညာအတန်းများတန်းများတန်းများနော်ဈေးလေးတော့ရပါကျွန်တော်တို့အရှိရာအမားကြီးတောက်ကဒုံမောင်ဒုံမဘွားလေးတချင်းလေးဆိုဈေးလေးရောက်နေဘွားဖြစ်သွားရောဆောင်းတော့ညာဆောင်းဝင်နေလဲဈေးရောက်အောင်အယုံမရကြတော့ဟာအဲ့ကိုအိတ်ကလေးရကျင်တယ်နော်အိတ်မဲလေးအရှိရာအမားကြီးတောက်ကိုနည်းနည်းမြှုပ်ဆွေရမယ်ကျွန်တော်တို့ဟိုဟာဗာလဲမျောလင်းချင်းဆုံးတစ်ပတ်ဆိုပြပြီးတော့နောက်ထပ်ထပ်ဝယ်ဖို့ပြဆိုရဲမကုတက်နဲ့မီဆိုဖက်နဲ့နော်မီဆိုဖက်ဟာမီဆိုစုနဲ့မပြောမှကြောက်မီဆိုဖက်နဲ့ကုတက်နဲ့အဲ့ဒါလေးတော်လည်းတောက်တယ်မီဆိုစုဟုတ်တယ်တောက်ခဲ့ပြောနေပြီတောက်ရှင်တယ်တဲ့အင်းစားတာအဲ့ကောမသိကြဘူးဖတ်ချင်းပြေးလို့ပါအဲ့ဒါအာမကြဖုန်းကြောင်နာကိုလောက်တော့ဆွဲညာကိုဆိုဘတ်စ်ပြေးလို့ကားလို့ဆိုမျက်လုံးအောက်ကျမျက်အိတ်တွေတွန့်နေတာဘာလို့ရမလဲတဲ့အဲအဲ့ဒါကြတော့ဒီမျက်လုံးအိုက်ဖလာထိုးရမှာတဲ့ဟုတ်တယ်အန်နာအိုင်ဘူစတာထိုးရမှာဟုတ်ကဲ့ဟုတ်တယ်နော်ဒီအားကျတော့အန်နာအိုင်ဘူစတာထိုးရမှာကျွန်တော်တို့ကတော့1cc ကို8သိန်းမှာ8သိန်းကိုကျွန်တော်တို့ဒီ promotion ကာလမှာဝယ်ယူရဲဆိုလို့ရှင်5သိန်း6000ပဲကြာမှာ30ရာခိုင်နှုန်း discount နဲ့5သိန်း6000ပဲကြာမှာပါပြီးကျွန်တော် customer night ခွင့်တစ်ချိန်ရမှာခင်ဗျာအမသပင်ပေါက်တာလားမဟုတ်လားသပင်ပေါက်တာကြောင့် drip ရှိတယ်hair vitamin drip ရှိပါတယ်အဲတူကကြောတစ်ချိန်ကိုတသိန်းခွဲပေါ့တသိန်းခွဲက buy 1 get 1ဖြစ်တဲ့အတွက်နှစ်ချိန်ရမှာပေါ့နော်တစ်ချိန်လုံးမဲ့တစ်ချိန်ဝယ်ရင်တစ်ချိန်ထက်ရတယ်ပေါ့ဟုတ် happy happy ရှိရယ် happy happy လည်းရှိပါတယ်နောက်ထပ်ထပ် happy happy ကကြောတော့တစ်ချိန်ကို4သိန်းနော်တစ်ချိန်4သိန်းသူ buy 1 get 1ပဲ happy happy ကကြောတစ်ချိန်ကို4သိန်းမှာသူ buy 1 get 1ပါပဲခင်ဗျာ buy 1 get 1ပဲဟုတ် happy happy ပြပြပေးပါအောင်လေတစ်ချိန်ဘယ်လောက်လဲရှိပြာပီကကျွန်တော်တို့ခေါင်းမျက်နှာ2သိန်း1 buy 1 get 1
I want to win. No? Okay. You want to go? ครูซวยก็ฉะเลยครูซวยแหละฉะป่าอ่ะเนาะเอ้ยไม่เนี่ยมีอ่ะดันซุยไม่จ้างอยู่ตัวก็ไม่เปล่าอ๋อแกมีสู้ชินมะมะละละอ่าบดุก็ไม่เปล่าเอ้ยอยู่ๆชินไปไอ้ตัวมาเนาะช้าเนี่ยซุยชินไปซะใหญ่ฮัลโหลฮัลโหลเอ้ยไม่ได้อ่ะหึเอาอีจังเอ้ยหอบดิหอบป่าวอ่ะเนี่ยพวกกันมาดิก่อนเลยมะมะไปโอเคไอ้เจ้ามาเปล่าอีจังมาเอ้าดิกูตะโลสะแล่อ่ะมะอยู่มีดิอะม้าย้ายแม่เมนตาไอ้อ๋อเจ้าเปล่าตัวว่าบ
တော့ဟာတင်းတိတ်ကုလို့ရှင်ဘလောက်ဝယ်ရမလဲရှင်တဲ့ဟောလိဝုဒ်ပြီးလေတာလေးရပါတယ်ခင်ဗျာတူက1 time ကိုအဲ1 time ကိုဝင်2 time မှာတမက်ကျွန်တော်တို့3 chain ဝယ်မယ်ဆိုလို့ရှင်3 chain ဝယ်မယ်ဆိုလို့ရှင်နောက်ထပ်3 chain အခမဲ့ရမှာပါအဲ့တော့6 time ဘို့ပေါ့6 time ဘို့ဝယ်မယ်ဆိုလို့ရှင်ဒါဒီကျွန်တော်တို့ဒီဒီကျွန်တော်တို့6 time ဘို့ဝယ်လိုက်မယ်ဆိုရင်တင်းတိတ်တွေအတွက်တော်တော်ကိုတိတိတလာပျောက်ကင်းတဲ့အဆင့်လောက်ဒီတိတိတလာဖြစ်သွားမယ်ဟိုဟာအမဟိုဟာခုနကဇပင်ကလေဇပင်ကတကယ်ပေါက်မှလားတသိန်းခွဲဆိုဇပင်ကလေ3 chain လောက်ဆိုရင်တော့တိတိတလာဖြစ်ပါတယ်အဲ့တော့ဇပင်ကြွေဇပင်အတွက် heavy vitamin drip ဒါမှမဟုတ်တခြားကျွန်တော်တို့ဇပင်က happy PRP ပေါ့အဲ့ဒါလေးလုပ်မယ်ဆိုလို့ရှိရင်3 chain လောက်ဆိုလို့ရှိရင်တိတိတလာဖြစ်ပါတယ်ခင်ဗျာဒီမှာခုနတင်းတိတ်ဟိုဟာသူ package ရဆိုရင်3 chain ဝင်3 chain free ပေးထားရဆိုတာတကယ်ညတော့ဘယ်လိုလဲဆိုတော့သူက6 chain လောက်ဆိုရင် maximum အတော်လောက်ပဲပေါ့နော်အဲ့ပုံပေါ်မှာအတိုးလျှော့ဆက်သွားလို့ရတယ်အဲ့6 chain မှာတော့သူကဘယ်လိုလဲဆိုတော့ဟိုမှာတလားတစ်ချိန်ပဲထားပါတော့တလားတစ်ချိန်မှာသူပုံမှန်သွားရမယ်အဲ့ပြီးတော့မှထပ်ပြီးအဲ့ဘာမှကိုကနည်းနည်းလေးရေတိတိပတ်တားလေးကျန်သေးရဆိုလို့ရှင်တော့သူကနှစ်လားတစ်ချိန်မျိုးပေါ့အဲ့လိုမျိုးလျှော့ပြီးအဲ့လိုသွားရမျိုးရှိတယ်သူရဲ့ကုတော့မှာပေါ့နော်အဲ့ဒါကြောင့်မို့သူကသူကအဲ့ဒီ package မှာကျတော့တခြားဟာလေးမျိုးတစ်ချိန်ဝယ်တစ်ချိန် free မဟုတ်ဘဲနဲ့3 chain ဝယ်မှာသူက3 chain free ဆိုတဲ့ခါကျတော့သူကအဓိကတေချာပျောက်စီခြင်းနဲ့စေတနာနဲ့လှုပ်လှုပ်ထားပေးတာတစ်ချိန်ဝယ်ပြီးလှုပ်ပြီးတော့ဒီ second မှာလှုပ်တစ်ချိန်လှုပ်လိုက်မပြောက်ဘူးဆိုတော့ second တွက်လိုက်နောက် second လှုပ်လိုက်မပြောက်ဘူးဟိုကောင်းလို့ကောင်းရတယ်ဟိုသွားဒီသွားနဲ့ကမပြောက်ဘူးပေါ့တကယ်တမ်းကျတော့တကယ်တနေရာမှာကုမယ်ဆိုရင်တေချာဆွဲမင်းမြဲနဲ့အချိန်ရေတေချာလေးလှုပ်ပြီးတော့ကုသင့်ပါတယ်ဟုတ်ပါတယ်ခင်ဗျာစုလပိုင်မင်္ဂလာပါခင်ဗျာချောနေရလို့လည်းမျက်စံမစ်မတ်ချာကျေးဇူးများတင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာကြဲတော့ကျွန်တော်တို့နည်းနည်းလေးဒီဟာလေးနည်းနည်းလေးတီးကျင်ပါတယ်ပေါ့နော်တီးကျင်တာပေါ့နော်အဲ့တော့နည်းနည်းလေးဗားလေးတွေထပ်ပြီးတော့စိတ်ဝင်စားတာပေါ့နော်မိမိကိုယ်ကိုမိမိခန္ဓာကိုယ်မိမိအားမေကိုတို့ဘာမှမညာကိုအဲ့တော့ဒီကပဲမိမိအိမ်မှာမိမိကျွန်တော်ဟိုမှန်ကြည့်တဲ့အချိန်မှာပေါ့နော်ကျွန်တော်မှန်ကြည့်တဲ့အချိန်မှာကျွန်တော်တို့ခန္ဓာကိုယ်အတွက်ဘာလို့ချစ်ဆိုလိုက်တဲ့အချိန်မှာကိုငြိမ်ကြသွားတယ်ဟဲ့အဟောပါဆယ်ပြည့်အစွမ်းအမခမ်းမခွဲမကုန်မချောင်မိုက်လည်းကိုငြိမ်ကြအကုန်လုံးမှာပရိသတ်တွေတချင်မတောင်းနေကြဆီလေးလည်းရပါဗီတာမင်ဇပင်ဗီတာမင်တသိန်းခွဲနဲ့လည်းမှဲ့တစ်လုံးနှစ်သိန်းတားလိုက်ပါဘောက်လေးကိုအားပေးလို့နှစ်ခုပေါ့အားလေးဒီနေ့လေးစားပါဘာလို့ရှော့ပြပါလားတသိန်းခွဲရေแม่อ่ะตะโลง5000เนี่ยทาไปเฮ้ยวิตามินสูกระเดะก็ได้ทะเบินดามะกะอูเนี่ยลูกูบนมาชื่อแต่อเมวดิมันเนี่ยตันมีบ่เนี่ยဟုတ်တယ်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 အဲ့ဒါတော့မှတ်ပါတယ်ညမမဟိုတဲ့ချစ်သူတွေဖြစ်လိုက်အဲမမနဲ့ကိုကိုချစ်သူတွေလာမောင်တမရေခေါက်ခေါက်ကိုကိုချစ်ဘောဆောင်လာခဲ့ပြီချစ်ပါလာခဲ့ပြီမဖို့မပွင့်ဟွာဖူးခါရင်အမအမအမဟိုဟာလေး CPU တစ်ချက်လောက်လာပေးပါခင်ဗျာအမဟိုဟာလေးပေးချက် CPU လေးကိုကျွန်တော်ပင်ထောက်ထားပေးပါတယ်ပေးချက် CPU လေးကိုလည်းတော့ထားလိုက်ပါဒီတိုင်းပဲချစ်ဆရာလေးပါအနာအန်လီစာ promotion မပါဘူးလားအနာအန်လီစာပီယာပီယာတစ်ချိန်ကိုတစ်ချိန်ကိုနှစ်သိန်းပီယာပီယာတစ်ချိန်ဟာတစ်ချိန်မှာကျောက်တက်နေပြီပီယာပီယာနှစ်သိန်းပီယာပီယာတစ်ချိန်ကိုနှစ်သိန်းမှာတစ်ချိန်ကတစ်ချိန်ကဘိုင်1ကတ်1ပေါ့တစ်ချိန်ဝယ်ရင်တစ်ချိန် free ရမှာပေါ့6000မှာတဲ့ NASA လေးတွေရှိတယ်ပြအောင်လုပ်လို့ရတာမားရလေလား6000မှာအနာ6000ပီးလေးလုပ်လို့ရ6000ကိုပြီးလင်းလောက်လို့ရပါခင်ဗျာအမအဲ့ဒါလေအနာစာလို့ပြောချင်တယ်အနာကကငငယ်တော့အဲ့လိုမျိုးဟိုဝယ်ပေါက်ကလည်းရှိရဒါမှမဟုတ်အဲ့ဒါဒဏ်ရာရောက်လည်းရှိရကွာအဲ့ဒါကြဘယ်လိုလဲဆိုတော့
โอป้ายินปีลิ้นลงเลยอ่ะหวานขึ้นเลยชินตัวเลเซอร์ปิดเลยอ่ะหอดนะหอดเออหอดนะแหละเออ2คู่ก็ใช่ป่ะผิดสอพยายี2คู่ก็ใช่ป่ะเออสรุปป้าเลยอุ๊มาผิดตาไม่จาดีป้าๆเลยဆိုလို့ရှင်တော့ तू อ่ะဟိုอ่ะပေါ့ปีลิ้นลงเลยอ่ะပေါ့เนาะအဲအဲ့လိုမှမဟုတ်ဘူးจาနေပြီဆိုလို့ရှင်เนาะ तू อ่ะမိုင်းရုပ်ကဖြစ်တယ်ဆိုတော့ तू เลเซอร์ปิดเลยอ่ะဟုတ်ဟုတ်ပါတယ်ခင်ဗျာအမိုင်းရုပ်ကလည်းတော့အဖြူဆိုတော့ปิดလို့မရအောင်အမဲမှปิดလို့ရတာဟောအဖြူကဖြူဖြစ်လို့မရဘူး။မျိုးရဲ့ experience ရပါတော့။မျိုးမှဆိုလို့ရှိရင်အဲ့လိုဘိုက်ခွဲထားရမှာအမှားရရှိရတယ်။ဒါပေမဲ့အဖြူဖြစ်နေတော့မျိုးကလုံးဝပျောက်ချင်တာကွာ။အဲဒါပေမဲ့မရအောင်။တရားဆုံးရ။ဒါကိုယ့်ရဲ့ experience နဲ့ကိုယ့်ကိုယ့်ရဲ့ကိုယ်တွေးနဲ့မျှဝေတာပါ။ဟုတ်။အင်းဆုံးအဖြူဖြူ嗯အနားလေစာ promotion လေးမှာပါဘူး။အော် link ချပေးချပေးတာကိုယ်က link ချပါပြီပါ။ဟုတ်ပါဘူး။ဟိုကတွေ့ဘူးလား။ဆမကန်နေပါဘူး။ဟိုကျွန်တော် link လေးချလောက်ပြန်ချပေးပါနော်။ဟုတ်ကျွန်တော်ချပေးပါမယ်အမှ link အဲ့မှာသမားကြီးလေးနေနေနေ PRP ကပါလေ PRP ဆိုတော့ကျွန်တော်တို့သွေးကြီးကုထုံးပေါ့နော်ဒီဟာသွေးကြီးကုထုံးဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးကိုပြန်ဖောက်ပြီးတော့သွေးကြီးလုတ်ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်မှာရှိနေတဲ့မျက်နှာနဲ့ဟိုဒီမျက်နှာမှာရှိနေတဲ့ cell အသေးတွေကိုကျွန်တော်တို့ဒီဆေးနဲ့ဒီကျွန်တော်တို့အသေးလေးတွေနဲ့ကျွန်တော်တို့ချစ်ထုတ်လိုက်ပြီးတော့ဒီကျွန်တော်တို့ရဲ့သွေးကြီးနဲ့ပြန်ပြီးတော့ဒီခန္ဓာကိုယ်ထဲမှာဒီဆဲတွေကိုပြန်နှိုးဆွပေးရပါတော့အသက်ဖြစ်ဖို့အတွက်ပြန်လုပ်ပေးဒါအသားရည်ကိုချက်ချင်းသိတာတည်တဲ့ဟာမျိုးပေါ့နော်တိုက်မကြခင်အချိန်ပိုင်းအတွင်းမှာကျွန်တော်တို့မကြခင်ရက်ပိုင်းအတွင်းမှာဒီကျွန်တော်တို့ခန္ဓာကိုယ်မှာမျက်နှာတွေအကုန်လုံးတင်းရင်းပြီးတော့ glow ပြတ်သွားတယ်အရန်ကြည်လင်ပြီးတော့ဟိုဘာပြတ်သွားတယ်အရန်လောက်ပေါ့နော်ဟိုကဒီ treatment နေဒီကုထုံးနေအကုန်လုံးရအားကြဘယ်လိုလဲဆိုတော့ဟို hatch လောင်းတော့မရှိဘူးဒါပေမဲ့ high food ဆိုရင်တော့ hatch လောင်းတော့ဖြစ်တယ်တို့ပေမဲ့အဲ့ hatch လောင်းချင်းတူတူတော့သူကဘာလို့ဆိုဥပမာဒီနေ့လောက်လောက်ပြီးချင်းပါလေဟာချက်ချင်းမပိန်ဘူးချက်ချင်းမကြောက်ဘူးမဟုတ်သူအဲ့လိုရက်ပိုင်းချရှိရဲ့လို့ဖြည်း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 နဲ့ပိန်တဲ့ဟာလည်းပိန်စေးသွင်းတာပဲဖြစ်ဖြစ်အဲ့လိုမျိုးခူးတက်လောက်တာပဲဖြစ်ဖြစ်သူကဖြည်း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 ချင်းမှပိန်လာတယ်မျက်နှာလေးဆိုလေဖြည်းဖြည်းချင်းပုတ်ပြီးတော့ဖြည်းဖြည်းဖြည်းချင်းတင်းလာတယ်ပေါ့နော်အဲ့ဒီမှာရေလေးမှန်မှန်တောက်ပေးရမယ်အဲ့ high food လောက်တဲ့လို့ဆိုလို့ရှိရင် wine တွေပါလေခဏဖြတ်ထားရမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကချက်ချင်းဟိုဘယ်လိုလဲပုံမှန်ဆိုလို့ရှိရင်ကွာလုတ်ပြီးရင်နောက်ရကြလို့ရှိရင်မလှတော့မလားအဲ့လိုမဟုတ်ဘူး तू ကကြဖြည်းဖြည်းချင်းပို့လှလာမယ်ဖြည်းဖြည်းချင်းပို့ပိန်သွားမယ်အဲ့လိုမျိုးအဲ့လိုပေါ့နော်အဲ့လိုလို့ရှိရဲ့ဟလာဘယ်လိုလဲကြည့်ရတာဘုရားရပါတယ်ဒါလည်းဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီနေ့ဝင်ရောက်ကြည့်ရှုပြီးတော့ဝင်ရံပေးတာနဲ့ကျွန်တော်တို့ကျေးဇူးအများကြီးတင်နေပါပြီဘာလို့ဆိုတော့ဒါကိုမသိတဲ့အရာတွေပို့တိလာရတယ်ကျွန်တော်ဆိုလဲဒါကျွန်တော်ဒီနေ့ဒီစေကန်းကိုရောက်တဲ့အချိန်မှာကျွန်တော်မသိတဲ့အရာတွေအကုန်လုံးဒီကစေကန်းဆရာမကကျွန်တော်တေချာရှင်းပြပေးတယ်အဲ့ဒီမှာကျွန်တော်တေချာသိရတော့နော်ဘယ်လိုပြောရမလဲဘာရဘယ်လိုပြောရမလဲကျွန်မကြိုက်မရှင်းပြဘူးကျွန်မကိုတွေးနဲ့မျှဝေရသလားမလီဇွဲပြေလဲလားရှင်းပြလိုက်ကြလားဩစိတ်ထားလေးတခုပဲအဲ့လိုတော့မဟုတ်ပါဘူးခင်ဗျာဟုတ်တကယ်ညာမဟုတ်ပါဘူးမောင်လေးကိုရှင်းပြရချိန်မှာမောင်လေးကတကယ်သူသူတကယ်နားလဲဝါပြီးတော့တကယ်လက်ချေချာပေါ့နော်အခုသူ့ကိုချစ်တဲ့ပရိသတ်တွေပေါ့ခုကြည့်နေတဲ့ပရိသတ်တွေကိုသူစေတနာပါပါလေးတကယ်ရှင်းပြပါတယ်အဲကျေးဇူးအများကြီးတင်ပါတယ်အမကတော့ကိုကကိုဘယ်ကြိုင်းမရှင်းမလို့လို့ရတာလေကိုမောင်လေးလိုမျိုးတေချာတိတိကျကျလေးဒီလေးရှင်းပြတဲ့အခါကျတော့လုံးဝမဲ့လူကလည်းသူကပို့ပြီးတော့နားလဲလဲဝါတာပေါ့အမကကျတော့ကိုခံစားရတာပဲကိုပြောပြတာတကယ်ကြည့်ရလူကသူတို့ခံစားရမှာမို့သူတိကျမှတိမှလေးနော်အဲ့လိုလည်းရှိတာပေါ့ကျေးဇူးအများကြီးတင်ပါတယ်ဆောင်းရင်မှဟိုကပီယာပီပဲယူရမယ်လေ Taiwan ထောက်ပါတယ်ဟုတ်ကဲ့ပါဘုရားကျေးဇူးတင်ပါတယ်ကိုမောင်လေးမောင်မြမီအဲ့တော့ကခုနကတော့ယူထားတဲ့ဟာခုနကတော့ဟိုကမိချက်တာယူထားတာနေတော့အော်အဲ့ဒါမယူတော့ပြရပြီးယူလိုက်ကြမလို့နော်ပြရပြီးတော့ဒီဟုတ်ပါပြီညာအဲ့တော့ခုနကတော့မဲပဲဖောက်ပေးမှာဒီရအဲ့တော့ခုနကဟာပဲခုနကပြလိုက်ကြမလို့ပြောင်းလဲမဲမပြောင်းနဲ့တော့လေမဲမပြောင်းတော့နော်မနိုင်တော့မဲမပြောင်းတော့ခရိုင်ဘူးစီလေးကဘလောက်လဲတကယ်ချင်းရဲ့တိတာလားခရိုင်ဘူးတရားအဲ့ဒါကျတော့ဟိုဟာလေးဘာလဲဘိုက်ခရိုင်ခရိုင်ဘူးအာတိတာလေးချင်းခရယ်ကိုစီရကြတော့ကျွန်တော်မျက်နှာ treatment ပေါ့နော်ဒီသူကကြတော့ဒီတကြိမ်နဲ့ကိုတိတာတယ်ဒါမှမဟုတ်ကျွန်တော်တို့ဒီကောင်ကကြတော့ကျွန်တော်တကြိမ်ကိုတသိန်းခွဲပေါ့နော်တသိန်းခွဲကဘိုင်တူးကတ်တူးပေါ့နှစ်ကြိမ်ဝယ်မယ်ဆိုရင်နှစ်ကြိမ်ရမယ်ပြီးတော့ luxury လည်းရှိတယ်သူကဒီခရယ်ကိုပဲ luxury ပေါ့ luxury ရကြတော့ကျွန်တော်တို့ဒီအငွေဒီအနက်ကုပုံနော်အဲ aroma therapy ပဲပါတယ်သူကတော့စိတ်တအားပင်ပန်းနေတဲ့အချိန်ဒီဆိုလို့ရှိရင်ဒီကျွန်တော်တို့ဒီဟာကိုယူတဲ့နေပေါ့နော် cryo cco မှာအဲ့ luxury ကိုပို့ယူတဲ့နေဒီကောင်ကတော့တစ်ချိန်ဝင်ငွေ3000ကျွဲတစ်ချိန်ဝင်တစ်ချိန်ခမယ်ပေါ့နော်အဲပြီးတော့ကျွန်တော်တို့ဟို cryo cc ပဲတည်တံ့ယူမယ်ဆိုလို့ရှိရင်တစ်ချိန်ဝင်3000ကျွဲနှစ်ချိန်ယူမယ်ဆိုရင်နှစ်ချိန်ခမယ်ရမှာပေါ့ဟုတ်ဟိုဘာကြောင့်ကျွန်တော်စိတ်ပင်ပန်းတာတွေစိတ်ညစ်တာတွေကျွန်တော်နောက်ပြီးတော့ဒီစိတ်ရှုပ်နေတဲ့ဟာတွေပါရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီက
งอันนั้นกูทงเนี่ยเลยอันนั้นกูทงเนี่ยป่าวป่ะเนาะอโรมาเทอราพีด้วยป่าเลยเอซิซิไส้ตาดีทรีทเมนต์อยู่พี่ได้เฉยมาทรีทเมนต์แล้วปีกูเลยไส้ไส้เนี่ยตาเลยไส้ชุบตาเลยอกลงเปี่ยวป่ะเนาะอะแล้วอะแล้วชื่ออ่ะจี้เนี่ยอมาอีอ่ะเวไม่รู้ล่ะไม่รู้ไส้ဝင်ซาเนี่ยญาติอาဖြစ်ไส้ဝင်ซาไมค์เก็บไปนี่จอมั้ยเก็บไมค์เก็บไปนี่จอมั้ยคนน่ะပြောได้เนาะဝင်เนี่ยอนาคตะชิ้นล่ะสู้ได้มั้ยสู้ได้ဟုတ်တယ်ဟုတ်တယ်มามาဟုတ်ๆๆเฮ้ยยีนี่ပြောပါမလားอนิดิอนิดิย่ามาอนิดิอนิดิอนิดิด้วยไอ้ล่ะอนิดิช้องชิ่ญาเลยสรุปอนิดิช้องชิ่ญาอ๋อโอ๋ทีมาโอ๋ซินาวนาวตะไฉ่ดอกเวมล่ะไม่ดีดูชิดอกลุเลซอหาหนูก็ยังฉีดันอ่ะว่าไอ้หมูนุ่ปั่วจีนเยอะๆฉีเออเนาะเปาะเสียริโห positive thinking เยอะๆด้วยโหบลูคอมเลยကိုဘိနာမရှိရဲ့လို့အကောင်းမြင်စိတ်လေးပေါ့ကမဇွဲပြေးလို့ဘာရှိလို့ဆိုအခုသူအကြည့်တတ်ရတယ်ဟောသလားဟိုအခုလှုပ်လှုပ်လဲဆိုရင်လဲကွာစိတ်ကောင်းစေတနာထားပြီးလှုပ်လှုပ်တယ်အဲ့လိုကိုနဲ့လှုပ်တွဲလှုပ်ရလို့စိတ်ကောင်းစေတနာထားရဲစေတနာတကယ်ထားပြီးလှုပ်တယ်ကိုနဲ့လဲအဲ့လိုအပြန်လဲစကားပြောလို့ကောင်းတယ်ဆိုလို့ရှိရင်ကွာအကြည့်တတ်လေရတယ်ပေါ့နော်အဲ့ဒါတော့တဘာဝရတဲ့အကြည့်တတ်ပေါ့နော်ကိုယ့်နှလုံးသားတွေကလာတဲ့အကြည့်တတ်ကိုယ့်စိတ်ကလာတဲ့အကြည့်တတ်ပေါ့နော်ဒါကြတော့ပါလေ NAD ကကြတော့ဘလို့လဲဆိုတော့အဲ့ဒါမျိုးလှုပ်ဖို့ပါတယ်အဲ့ဒါကြတော့မို့မေတ္တာမျိုးပေါ့နော်မေတ္တာဆိုတာအတက်ရွယ်ကြီးရင်လို့မေးလာတာရှိသလိုငငယ်ရွယ်နဲ့လည်းအဲ့လိုပေါ့နော်တောက်စားပါညာပေါ့နော်အဲ့လိုပြောပါညာအိမ်မအိတ်တာညာအိတ်အေးပြက်တာများတာမျိုးကြီးချောင်းအဲ့လိုမျိုး memory တွေအောက်သွားတာပေါ့နော်မညံနေမေတ္တာလာမျိုးရှိတယ်ပြီးအသားရေ6တာမျိုးရှိတယ်အဲပြီးရဲ့ခါကျတော့အဲ့ဒါတော့ကျတော့ဘာကောင်းလဲဆိုတော့သူကမညံနေပြန်ကောင်းလာမယ်အသားရေပြန်ကြည်လာမယ်ပြီးတော့ဟိုအဓိကအရွယ်တင်လာမယ်ပြီးတော့စိတ်ဖိစီးမှုတွေသူက short ချပေးတယ်မျိုးဆိုအဲ့ဒါသွင်းနေလုံးဝအိပ်ပျော်သွားအိပ်ပျော်သွားပြီးတော့နိုးလာတဲ့အချိန်မှာလုံးဝလန်းလန်းဆန်းဆန်းနေကြပါဖြစ်သွားတယ်ပေါ့နော်ဘာလို့ဆိုအဲ့ဒီအချိန်မှာမျိုးက3ရက်လောက်ကလူက down နေရဆိုတော့တခြားအားကစားတွေဖိလို့ဖိလို့ယူနေအဲ့လိုအိကိစ္စပါညာပေါ့နော်အဲ့လိုအိမိသားစုကိစ္စတွေလို့စိတ်ဖိစီးမှုတွေများပြီးတော့ရုပ်ရှင်ရရတော့မယ်ဆိုတဲ့အခါကျတော့မရိုက်တာကြတော့မရိုက်တာ၄-၅နှစ်တော်တော်ကြာနေပြီလေအဲ့ဒီမှာသူကဟိုဒီလုံနေကြအလုပ်ပဲမလုပ်တာကြာပြီးပြန်လုံရတဲ့အချိန်မှာစိတ်ဖိစီးမှုများတယ်ပြန်ပြီးတော့နော်စိတ်ပူလာလေပြန်စိတ်ပူတဲ့အခါကျတော့တို့မှာကြောင်ကြရတဲ့တာတွေကလည်းရှိအဲ့ဒါလည်းရှိမိသားစုကိစ္စလည်းရှိကိုယ့်ဘုဇက်တိဖက်ပေါ့အဲ့ဒါမှလည်းကစိတ်ဖိစီးမှုများတဲ့အချိန်မှာလူက down သွားတာအလွန်ကျူးတယ်ပေါ့အားကစားလုပ်တဲ့အချိန်မှာစိတ်ပင်ပန်းပြီးတော့ down သွားတဲ့အချိန်မှာအဲ့ဒါလေးတွန်းလိုက်တဲ့အချိန်မှာတော်တော်လန်းလန်းဆန်းဆန်းနေကြပဲပြန်ဖြစ်သွားတာနုပြိုတာနုမပြိုတာတော့မျိုးသားကြည့်လိုက်ပါတော့42နှစ်ပြီတော့မယ်အလဲအလဲအဲ့လိုရှိတယ်ခွေးခွေးပါတော့ဟဲဗီတာမင်တွင်းနဲ့ဝယ်သွားပြီလားကျေးဇူးပါတယ်ကျေးဇူးများတင်ပါတယ်မောင်လေးရှင်းပြမောင်လေးရှင်းပြတော့ဝယ်ပါတို့ကအဲမာရှင်းပြဝယ်ပါတယ်ဟုတ်ကဲရှင်းပြနားရပါလားနားရမှာနော်နားရမှာလားဟုတ်ပါဘူးနားရတယ်အပ်ပြီးဘပွင့်မဲနိုင်ပြီပါတယ်နှစ်ခါတော့ဘလို့နှစ်ခါတခါမလားတခါမှာတခါတခါနှစ်ခုပေါင်းဝယ်တခါ IPLใช่ๆใช่ๆนะครับแฮมเอร์มูฟเนาะโอเคใช้มวยเผ่ดามาใช้มวยเผ่ดามาไม่ทุรอมาสะบินตันพี่ใช้มวยเผ่เออเดี๋ยวแต่เมงกลีเนี่ยรู้ตะล่ะเมงกลีเนี่ยดิดีแล้วป่อดีอ่ะซะไปอมวยเนี่ยกุลงตัวရှင်ตันจี้ทั่วออกลงไปแล้วดีอ่ะซะไปอมวยเนี่ยจะตัวสมုံต้องผิดอ่ะอ่ะมาสมุจ๊ะใหม่เนี่ยยืนได้มาตะแกจ๊ะใหม่เนี่ยยืนหยุดเลยหนีลุถ่ายลุก้าวเลยป่ะเนาะจ๊ะเนี่ยดีอ่ะเอาป้ายเนี่ยกุลงตัวหว่าป่อလေးစားပြစ်လိုက်တာတော့တော်တော်နေလို့ကောင်းတယ်ဟိုကျမကြီးမိန်းကလေးတို့ကကျမကြီးရှိတော့ကကြည်လဲရန်ကောင်းတယ်ဒါပေမဲ့ဒီမြက်တာမွေးရနေစပြီကျန်တဲ့အမွေးတွေအကုန်လုံးပေါ့အကုန်လုံးကကြတော့မလဲတန်အောင်လောက်ကနော်အကုန်လုံးလေးလေထည့်ရသွားကြထည့်ရသွားကြတော့အမျိုးတုံးလို့ပြေဖို့အဲ့လိုရှိတယ်โอเคပါခင်ဗျာကျေးဇူးများတင်ပါတယ်အမအသားရည်နဲ့အနာခံတော့မနာဘူးမသားရည်မနာဘူးမလေးဒီမှာထုံသေးတွေပါနေခက်စနစ်ကအရန်ပြောင်းလဲနေတယ်ဟုတ်တယ်အရင်ကလေးစားဆိုလို့အဲ့လိုလေးစက်တာတော့ဟုတ်တယ်အခုလည်းမရှိတော့ဘူးအခုလည်းမရှိတော့ဘူးထုံသေးလိမ့်မယ်ဟမ်မစားဟင်မှာကသူ့ကိုမဲမနိုင်ဘူးလားဒါပေမဲ့ तू ကဒူပီလင်းပေါက်ထားပြီးသားကိုတကယ်ချင်းဆောင်းဝင်မောင်ကဒူပီလင်းပေါက်ထားပြီးသားဒူဖြူအောင်လုပ်တဲ့ဟိုဟာထရီမန့်လေးပေါက်ထားပြီးသားပါအဲ့တော့ရှေ့ကပေါက်ထားတာကိုပဲကျွန်တော်ကဒီ PRP ယူမယ်ဆိုလို့ချိန်လိုက်တာဟိုကတော့မဲ့ဖြတ်တဲ့ဟာနဲ့ PRP နဲ့ချိန်လိုက်ရပေါ့တကယ်နော်လုံးဝမကြိုက်တာဂျိုင်းဝေးတယ်မလိုချင်ဘူးဟုတ်တယ်အဲ့ဂျိုင်းဝေးမလိုချင်လို့အဲ့ဒီဂျိုင်းဝေး remove လုပ်တဲ့ဟာပေါက်တာအမအဲ့ဒါမပြတ်မချင်အဲ့ဂျိုင်းဝေးကကြတော့ဒီလိုလေဂျိုင်းဝေးကိုလေဆာပစ်လို့ရှင်ဂျိုင်းမွေးကိုခြေသလုံးမွေးကိုလေဆာပစ်လို့ရှင်ဘာအားသာချက်ရှိလဲဆိုတော့ဂျိုင်းမွေးဆိုရင်မှ3ချိန်ဆိုစမုံတုံးသွားပြီမြို့ကအရန်အဲ့လိုဟာလေဘာလဲ
အမွှေးထွက်အကောင်းတယ်ဗောနော်ပုံမှန်ဆိုရင်ဝက်ဆင်လောက်တာပဲဖြစ်ဖြစ်ဝက်ဆင်လောက်တယ်ဆိုရင်နှစ်ရက်နဲ့ထွက်ပြီပြီးရင်ဂျိုင်းကိုရိတ်တယ်ဆိုလို့ရှိရင်ဒီနေ့ရိတ်ပြီနှစ်ဖက်ထွက်ပြီဆိုတော့လေးစားပြစ်လိုက်တဲ့အချိန်မှာကျတော့၃ချိန်မှလုံးဝစမုံတုံးတုံးပြီးတော့မှတော်တော်နှစ်လ၃လလောက်ကျမှနယ်လေးအမွှေးနှုတ်လေးပဲပြန်ထွက်တော့တာသိလားအဲ့တော့အဲ့ဂျိုင်းဆိုရင်၃ချိန်လောက်ပြစ်လိုက်ပြီးရင်တော်တော်ရမ်းသိတာပဲချိန်တစ်လုံးဆိုနှစ်ချိန်ညက်နေမျိုးတုံးသွားပြီသူပြန်မလာတော့ဘူးอ๋อเออหลุมเยอะใช่เจนเนี่ยก็เนเน่จาบ่เนาะเออแล้วสิตัวอ่ะแชร์ให้หลุดออกมาโอเคโอเคตัวไอ้หลุ3จ่ายเนาะเปลี่ยนเป็ดไปแล้วเปลี่ยนถั่วให้โหเราไม่มีไม่มีนู่นเลยเว้ยเลยมาๆเลยกูมาแล้วไอ้หลุมโหอ่ะตัวอาจารย์ไอ้เนี่ยไม่จ้าไม่มีอ่ะตันยงเสร็จไปตัวเลยอ๋อกูหน้าเนเน่เลยหน้าเนเน่เลยขึ้นตัวอ่ะไอ้หลุมဟိုအမလေးစားပြင်လုံးဝမလာလုံးဝမနာပါဘူးရားတာလုံးဝမလာဘူးလုံးဝမနာတာဘောနော်အဲ့လိုမကြီးကြပါနဲ့စေတော့လောက်တယ်ဟိုပါဘူးမလာမအောင်ဘောလေသဘောကျတော့ဟုတ်ကဲ့လေးစားပြင်လုံးဝမနာပါဘူးလုံးဝမနာဘူးလုံးဝမလာဘူးဆိုတော့လေးစားပြင်ကြည့်ဒီတော့အဲ့လိုပြောမှာရှိတယ်အဲ့မဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးမနာဘူးအဲ့လိုနာဘူးဘလို့ဤပူရာတော့စက်တာတော့ skin care ပဲလုပ်ချင်တာလေကိုကအမွှေးပါပါတယ်ဆိုတဲ့ဩအမအရာလုပ်ချင်တာ skin ကိုဂျိုင်းမှာဖြူဂျိုင်းပေါ့မေဂျိုင်းဖြူတာအဲ့ဒါဂျိုင်းဖြူတာဂျိုင်းဖြူတာဂျိုင်းဖြူတာမအေးစေးဟိုဟာဟိုဟာစေးအောင်ဘာမသိလေကိုဂျိုင်းပဲပြောနေလေအဲ့တော့ကျန်တဲ့ကျွန်တော်တို့ treatment တွေကတော့ဒီမှာအဆုံရတယ်ကျွန်တော်တို့ဇပင်ခေါင်းအစခြေအဆုံကျွန်တော်တို့ဒီမှာခန္ဓာကိုယ်မှာရှိရှိသမျှအရာအလုံးအကုန်လုံးပေါ့နော်ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့အရာတွေကိုပြုတ်ပြင်နေတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ခန္ဓာကိုယ်မှာရှိနေတဲ့အရာတွေကိုငကိုရှိရင်းထက်ပို့ပြီးတော့ဖြူကျင်တာလှကျင်တာကျွန်တော်ခန္ဓာကိုယ်မှာရှိနေတဲ့မလိုလားအပ်တဲ့အမွှေးအမြင်တွေပါတယ်ညာတဲ့အကုန်လုံးကိုဒါကျွန်တော်တို့ထပ်ထွက်မလာအောင်တားဆီးတာနောက်မထွက်လာအောင် remove လုပ်တာ2ရက်ယူလိုက်ကြတော့မဆောင်ပြီမှာဟုတ်ကဲ့ဟမ်ဟုတ်လားအလုံးကောင်က2ရက်ယူလိုက်ကြတော့ဟောအမားနဲ့ကျွန်တော်နဲ့อ๋อเออตัวเว้ยไปอ่ะทอดตาอะแต่งอยู่มั้ยไอ้หัวนะอะแต่งเนี่ยอ่าโอเคเลยตัวตาหัวนะทอดตาเอ๊ะแม่ไม่ไอ้นี่ยังยาวล่ะไม่ดีนิดหน่าไปลุกไปว่า2คาไนไปจ้ะบาตะคู่เวลาเลยอ๋อตะคู่น่ะตะคู่เวลาแหละตัวตะคู่แกซ้อมมาหมดแล้วเลยมั้ยโอ้ๆๆๆโหอม้าก็นักคู่อ่ะตัวโหตะคู่น่ะตะคู่เนี่ยป้องพี่เว่ยโหลตู้ดีซี้ตะคู่เนี่ยอ๋อตะบ่าวๆๆไปยืนๆโดดล่ะเว้ยโฮตอสก็บ่แล้วแหละโฮตอสก็บ่แล้วแหละสื่อเราโฮตอสก็เราเกาหลีนัมเบอร์1ဆိုလို့ရှင်တစ်ချိန်ကို8000บาทဒါပေမဲ့အချိန်90ယူတယ်ဆိုလို့ရှင်ကျွန်တော်တို့4သိန်းနဲ့ရမှာအချိန်90ယူရင်နောက်ထပ်ဂတ်ကျွန်တော်အချိန်90ထက်ရမှာအဲ့တော့ကျွန်တော်တို့4သိန်းနဲ့အချိန်100ရမှာပေါ့เนาะတကယ်တော့8သိန်းနဲ့ရမယ်ဟာ4သိန်းနဲ့ပဲရတာ4သိန်းနဲ့အကြိမ်တရာရမှာပါကျွန်တော်ကိုရီးယားနံပါတ်2ကကျတော့တစ်ကြိမ်ကို1 unit ကိုကျွန်တော်တို့6000ကျပါတယ်အကြိမ်90ယူမယ်ဆိုလို့ရှိရင်3သိန်းကျပါတယ်3သိန်းမှာ buy 50နောက်ထပ်အကြိမ်50ထပ်ရမှာပေါ့နော်ဟိုဆောင်းဝင်မှန်ကကျွန်တော်တို့နှစ်ယောက်ကိုဝယ်ပေးရတယ်ဟုတ်တယ်ဟုတ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ရတယ်ဟုတ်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 တယ်โอเคครับเค้าเนี่ยอะแล้วเราจะดีมาซะรู้ရှင်เราก็คุณน่ะပြောသလိုပဲအမနည်းနည်းပြောပါအောင်မဟိုတစ်ခါပြောပါအောင်နည်းနည်းပြောပြလေးအမရဲ့အတွေ့အကြုံလေးပေါ့အမတွေ့အကြုံอ่ะမေးရလေးပဲပြောတော့မလေးအမကဘာလုပ်ခုလဲဆိုတော့ high flow လုပ်ခုတယ် slimming drip တင်မှုတယ် cool test လုပ်ခုတယ် cool test ကို bike ကိုအပေါ်အောက်ပြီးလို့ရှင်ပေါင်အနောက်ပေါင်အနောက်လုပ်ခုတယ်ပြီးလို့ရှင်ဘာလုပ်ခုလဲပြောအော်ခုနဒီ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 အာဒီကန်ဒီကန်NAD NAD လုပ်ခူးတယ် NAD drip အဲ့လို NAD drip လုပ်ခူးတယ် slimming drip လုပ်ခူးတယ်ပြီးလို့ရှင်မီဆိုဖတ်ထိုးခူးတယ်အမမျိုးကပဲကျတော့ရမ်းဖြက်လန်းလိုက်တယ်မျိုးက exercise လည်းလုပ်တယ်ဆိုတော့ခါကျမြ мян ပိန်ကျင်တယ်မြ мян လေးကြစ်ကြစ်လေးလေးဖြစ်ကျင်တဲ့ခါကျတော့မျိုးကအဲကုတက်ဆိုလုပ်လိုက်တယ်ပေါ့နော်အဲ့ဒါဟိုဆုတ်ခွက်ကျင်တဲ့ဆုတ်လိုက်တယ်ပေါ့နော်ပြီးလို့ရှင်ဘာလုပ်လဲဆိုရင်ပြန်ဟောပြီးလို့ရှင်ပြီးမီဆိုဖတ်ထိုးလိုက်တယ်အဲ့ကြောင်မီဆိုဖတ်ထိုးတယ်အစီဖြော်တာပေါ့လေပြီးရင်တော့အရန်ကူးဆိုင်တယ်ရေမတရားတောက်တယ်ပုံမှန်2လီတာဆို3လီတာလောက်တောက်တယ်ရှူရှူပါလို့ရှိတော့အစီပါသွားပေါ့နော် high flow ကကျတော့လုံးဝလို့ချစ်သွားအောင်ဒါလေးချစ်ချစ်လေးလေးကလေးဖြစ်သွားတာပေါ့နော်ပြီးလို့ရှိရင်မီဆိုမေးစီအဲ့ဒါမှခွာလဲမေးစီချင်းထိုးတာလားမဟုတ်မထိုးဘူးလေဒီအောက်ကဖူး high flow အစီမေးအောင်စီဖြစ်တဲ့ဟာတသေးလေးဆိုရင်တော့ तू high flow လုပ်ရင်လည်းချက်သွားတယ်ဒါလို့မသေးဘူးမေးနဲ့ထက်တော်တော်ကြီးရတာဆိုလို့ရှိရင်တော့မီဆိုဖတ်ထိုးလို့ရတယ်အဲ့ဒါဆို तू အစီဖြော်လိုက်လို့ရှိရင်တို့လေးပေါ့ဒီလိုအပိုလေးကနေတို့ဖြစ်သွားတာပေါ့ကွာအဲ့လိုမျိုးရှိတယ်အမကလည်းသပင်းဖြောင်းလေးနဲ့ပုံနုတယ်ပုံလဲလိုက်တယ်အာမိတ်ကဆရာလေးမကောင်းတာတို့ရှင်းပါရှင်းကျွန်မပြစ်တော့ဆရာလေးကိုလာလုပ်ပေးလာလို့ဆရာဆင်းရရဟုတ်ပါမယ်ရှင်
ซีก้างก็ยางกงมาပဲရှိတယ်ยางกงကျွန်တော်တို့အမှတ်9ကျွန်တော်တို့ဆေးရုံလန်ဘောက်ထော်မှာရှိပါတယ်ဘောက်ထော်ရန်ကင်းမြို့နယ်မှာရှိပါတယ်ခင်ဗျာยางกงมาลาပြီးတော့လုပ်လို့ရပါတယ်ခင်ဗျာကျွန်တော်တို့အခုဝယ်ထားပြီးမှဝယ်ထားပြီးမှကျွန်တော်တို့နှစ်တစ်နှစ်တွင်မှာကြိုက်တဲ့အချိန်မှာလုပ်လို့ရပါတယ်ခင်ဗျာအန်တာလေစာဘယ်လောက်လဲရှိလေစာလောက်လဲရှာပြီးပါအန်တာအချိန်တိုင်းပဲလာကျွန်တော်အန်တာကျွန်တော်အန်တာလေစာကကြတော့တစ်ချိန်ရောတစ်သိန်းခွဲပါဘိုင်ဝမ်းကတ်ဝမ်းပါခင်ဗျာကျွန်တော်အပွင့်ဟောဖြစ်တာဟိုကျွန်တော် promotion တွေကကြတော့အဲဒီဘန်ဝမ်းကတ်ဝမ်းတို့ဘာတို့ကကြတော့ကျွန်တော်တို့ live ပြီးသွားမှကျွန်တော်ကြီးရှုတဲ့ကြီးရှုမိတဲ့ကျွန်တော်ချစ်ရတဲ့ပေါ်ရာတွေကျွန်တော်တို့အပေါင်းအသင်းတွေမိတ်ဆွေတွေကျွန်တော်ချစ်ရတဲ့လူချင်းမင်းတွေကျွန်တော်ပရိသတ်တွေအကုန်လုံးဒါအမရဲ့ချစ်ရတဲ့သူတွေကျွန်တော်တို့ဒီကျွန်တော်တို့မောင်လေးချစ်မောင်ချစ်တာ Facebook မှာလည်းရှိနေတယ်ကြီးရှုနေကြတဲ့သူတွေကကဲပြီကျွန်တော်တို့ live စီကျွန်တော်တို့ live လွှင့်နေတဲ့အချိန်လေးပြီးသွားမှကြီးရှုပြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့စေကန်းရဲ့ကြပိနေစေကန်းရဲ့ page မှာတွားရောက်ပြီးတော့ကျွန်တော်ထပ်ပြီးဝယ်လို့ရတယ်အဲ့အချိန်ကြရင်တော့ကျွန်တော်တို့ဒီ promotion တွေကတော့ရှိနေမယ် customer night တာကတော့ဒီအခုကျွန်တော်တို့ live stream မှာပဲရှိမယ်ပေါ့နော်ဒါပေမဲ့စေကန်းကိုနည်းနည်းများများဆဆအများကြီးဝယ်လို့ရှိရင်တော့ကြီးကြလို့ရတယ်ဒါတော့ကျွန်တော် request ကျွန်တော်တို့လာပြောမှာကျွန်တော်လာပြောမှာကျွန်တော်စေကန်းကိုလမ်းပြောပေးမှာအတရား promotion ပေးလို့ရှိရင်ကျွန်တော်ပေးပါလားအော်15ရက်နေ့ဒီပေးပါ15ရက်နေ့ကျွန်တော်ဒီဇင်ဘာလ15ရက်နေ့ထိဒီ promotion တွေရှိရဒါမှမဟုတ်ဒီ promotion တွေပေါ့နော်ဟုတ် promotion နဲ့ရှိပါတယ်ခင်ဗျာ PRB ယူမယ် PRB ယူမယ် okay ဘယ်ရလဲရှွန်းစောတူတူ okay ပါခင်ဗျာရှွန်းစောတူတူ PRB ယူမယ်ဟိုကကျွန်တော်တို့ page ရဲ့ဟိုကသူသွားပြီလားဟုတ်ဟုတ်ဟုတ်အဲ့ဒါနေပြောရလားဩဟုတ်ကဲ့ပါခင်ဗျာရှွန်းစောတူတူเนาะရှွန်းစောတူတူ PRB ယူမယ်ဒီနေ့ message ကတော့တူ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 ဝဲလေခိုးကြည့်လို့တော့မရဘူးမရှိဘူးအချစ်လက်ตัวโห 6% เลยล่ะครับตัวนี้เจ็ดนะไม่ใช่หรออ่าพยาธิชี้ปอกตัวไปแล้วจําไม่มีซ้อมเลยชี้ไอ้เลยโอเคครับล่ะอ๋อชี้ดิกระบาวมองซ้อมเลยไอ้เมเลยสู้จําไม่ได้ไม่ใช่ครับบาเป้ชี้ตัวเลยด่าไม่จากินเฉยๆมาซ้อมปี้หน่วยๆไปรู้สิงโมลาแล้วไอ้จ่ายโหลเลยดิอ่าต้องโหลအားကြောင့်သူကဇွဲပြင်းနဲ့ဒီလိုပဲစောင်းနေတာ။ဒီစောင်းကြမယ်နှစ်ကိုလူထီးတစ်ချောင်းနဲ့။ကျမတို့မင်းကလေးဖြစ်လို့ဒီချင်းနေကြမသိလို့ဖြစ်တာ။ဟာ။ပထမလေးတိုင်းနဲ့တော်ဇာကြီးကွာတိုင်းရတိတိတိနော်နော်မမြင်ရဲ့အိတ်တော့မေရောအမရဲ့စောကြီးအိတ်မှာဘာလို့လဲ9နိုင်ခွဲပဲရှိသေးလေဝယ်အောင်နောက်တစ်ထပ်မဟုတ်လဲမရန်ကုန်လာလောက်အောင်နော်တော့မင်းရင်ခွဲမှာအိတ်ပေါ်ရောက်လာပြီချစ်လေးကာဖွင့်တော့ခွဲအဲ့မှာသူကတကားလေးစိတ်ယုံပဲလားအားကြောင့်တော့စိတ်ပြေသွားမှာချက်လက်ကိုထိုကဲတော့ကျွန်တော်ဒါမှလည်းနောက်တစ်ခေါက်ကျူနော်တစ်ခေါက်ကျူတူတူတော့နော်ဟုတ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ service တွေကအများကြီးပဲရှိတယ်ပေါ့နော်ဒါကျွန်တော်တို့ဒီမှာစေကန်းကြီးရဆိုလဲတကယ်ကိုကျွန်တော်တို့ဘောက်ထော်ကျွန်တော်တို့ဘောက်ထော်ဒီကျွန်တော်တို့စေယုံလန်းထဲမှာရှိရဲအဲ့မှာဆိုလို့ရှိရင်တကယ်အဆုံဆုံး service တွေနဲ့အကောင်းဆုံး service တွေပေါ့နော်ကျွန်တော်ခန္ဓာကိုယ်မှာအတုံးမလို့တဲ့ဟာတွေကျွန်တော်တို့ကိုမကြိုက်တဲ့ဟာတွေကိုမကြိုက်တဲ့ဟာတွေအကုန်လုံးကိုပြန်ဟိုပါแผ่ปิดลงยาได้ပြီးတော့ကိုနှစ်သက်တော့လိုချင်တဲ့ဟာတွေဆိုလို့ရှိရင်ပြန်ထည့်လို့ရတယ်ဥမာကျွန်တော်တို့မှာကျွန်တော်တို့ခန္ဓာကိုယ်မှာဆိုရင် ratio ဒီ ratio တွေရှိတယ်ပေါ့เนาะဆရာဝန်တွေကြည့်တာရယ်ကျွန်တော်တို့ ratio တွေရှိအဲ့မှာဆိုကျွန်တော်နှစ်နာမှာဒီမေးစီတွေပါရေဆိုနောက်ကိုဝင်နေတာဆိုလို့ရှိရင်တော့မေးစီမှာချင်းထိုးတာတို့ပါဒီကျွန်တော်တို့ filler တွေထိုးတာတို့ပါအဲ့လောက်လို့ရအဲ့မှာကျွန်တော်တို့ခန္ဓာကိုယ်ကကြည့်ပြောရှုပြောပေါ့เนาะပို့ပြီးတော့ကြည့်ကောင်းလာတာပေါ့เนาะအဲ့အဲ့လိုမျိုးတွေရှိတာကျွန်တော်တကယ်ချင်းနေဆိုလဲလောက်ထားကြရအများကြီးပဲပေါ့เนาะအဲ့ဒါဆိုတွေ့ရတာတွေမြင်ရတယ်ဆိုပုံမိုက်လာလူကတော့ဟိုကျွန်တော်တို့လူသားတိုင်းကတော့ကျွန်တော်စိတ်ရင်းစိတ်ထားကောင်းတယ်ဆိုလို့ရှင်လူကျွန်တော်တို့လူသားတိုင်းမှာအကုန်လုံးအလားတရားကိုယ်စီတော့ရှိကြပါတယ်အဲ့ဒါအောင်မှကျွန်တော်တို့ဟာလားအနားအနားနေတာထိုင်မှာโอเคကျေးဇူးများတယ်ပါတယ်မက်ရှင်ဆော့တူတူနောက်ထပ်အနားအနားနေမှာထပ်ယူရတော့မနိုင်ပြီလေဒီကောင်ဒီကောင်တော့အနီသင်းနဲ့တိုင်ပင်ပြီးလာခဲ့မယ်ဘိုက်စီချရက်အမမတိုင်ပင်နဲ့တော့ဘိုက်စီချရမတိုင်ပင်နဲ့ထီးရအောင်မနိုင်နဲ့တော့ဒီဒီလိုရေတော့ကျွန်တော်ထီးရလို့လည်းတာလားကျွန်တော်နိုင်တယ်လေဘွားအမအခုဝယ်ထားလိုက်နော်အခုဝယ်မှကန်ဆမ်းမဲစီစဉ်နေပါမှာဆက်ပြရည်ဟဲထီးဆက်ကြလားမရောအဲ့ဒါပယ်လိုက်တော့အော်ချင်းမထက်ပါတော့ကိုညိုတော့မျက်နှာမိုးလိုက်တော့မရောတော့နှစ်ခုတော့ဝယ်ရလေဖယ်ပယ်တဲ့နေဟုတ်လား
နိုင်ပြီလေပါနော်ဒါတော့ပယ်တယ်ဘယ်လိုရင်တော့ကျွန်တော်ပြောရင်မရအောင်ဟိုမှာဆွဲပြစ်တယ်ခေါ့နိုင်မယ်နောက်တစ်ခါတိုင်မရအောင်မရအောင်အဲ့ဝယ်တဲ့သူတွေ့တာကျွန်တော်တို့ကက်ဆာမာဘက်ကပါထိုက်ပြရလားစေခဲ့တော့စိတ်ဆိုးတော့မနောက်တော့ကိုယ်သေးလေးမလာပါနဲ့တော့ပါဦးမလေးခင်းဆိုပြတယ်တို့ကဈေးမရောက်တော့တို့ကရတာရနေပြီအာအဲဟဲ remove လောက်အောင်လာကြည့်လိုက်မှာပေါ့ဥဖပေါ်လာအောက်လာပေါ်ဂျိုင်းလာဂျိုင်းဂျိုင်းခြေသလုံးလာမေးလာဂျိုင်းဂျိုင်းဟာဂျိုင်းဂျိုင်းအာဘာလဲဟာ hell ဂျိုင်း hell remove ပါဗျာအဲ့ဒါလောက်တာတောင်းတယ်ရှိသေးလားလဲဘာဘာဘာကြီးလဲခင်ဗျာကုန်ရှိတယ်ဝိုင်းကြီးကုန်ရှိတယ်ကောင်းရှိပါရယ်ခင်ဗျာပါလူကျင်နာများရှိရင်လေပြောပါလေမှန်ကြည့်လိုက်ကျွန်မပါဖြစ်တယ်အင်းခြေချောင်းလေးမှာလည်းအတ္တမရှိရလဲလှုပ်လို့ရလားသားတဲ့ခြေချောင်းလေးမှာအတ္တမရှိရဆိုအဲ့ဒါကြတော့ပီလင်းပီလင်းတော့ရမယ်ပီလင်းလှုပ်လို့ရတယ်အဲ့ဒါကိုရှင်းတယ်အတ္တမတော့လေအတ္တမတော့မရအောင်နော်အတ္တမဟုတ်ကျွန်တော်တို့ဒီကျွန်တော်တို့ CB ကို CB မှာပုံလေးပုတ်ပုတ်ပေးပါခင်ဗျာပုံ CB မှာပုံလေးပုတ်ပေးရဆိုလို့ရှိရင်ကျွန်တော်တို့ရပါတယ်ဆွေးနွေးပြီးတော့ရပါတယ်ရောဟမ်ဟာနကကျင်းဆိုပြရဆိုရမယ်နော်ဟိုဟာဖုန်းမိတောင်းတောင်းတောင်းနေတာဖောက်ဖောက်တက်ဖုန်းမိတောင်းဖောက်ဖောက်လိုက်မယ်ဒီမှာနော်ဘာကြီးအတီးဟောအဲသူ့လေရကိုတော့မမြင်အောင်ပြုတ်ဝယ်ယူပြုတ်ဝယ်ထားတာဟဲ့မမတို့ကြာบาดีตัวไปผัดไล่มาสุโลบาตัวตีตัวบาดีตัวผัดไล่ตัวเนี่ยตัวมานี่จองตีดิมะทอนี่ลุกจําได้ดิมาบาแววมาเลยมาเปลี่ยนน้อมแม่เฮ้มาหอบจ้าพี่น้องมาคณะสอบมาอูคือเปลี่ยนแม่จับแต่อะมะคลิปเปลี่ยนน้อมมาแล้วตอนชิ้นสุบยามมาเลยเอ๊ะอุสุบยามมาหอบเอาเลยยิ้มสุบอะกูสุบมาหอบกว่าลีเราอตีลีนําเม2မျိုးละหมั่นไปบ่ครับอตีลีนําเม3ลุ้นเนี่ยอตีบ่ครับอตีป่ามานําเม3ลุ้นเนาะนําเม3ลุ้นเนี่ยอตีบ่ครับเราဒီမှာဒီ comment မှာဖုန်းမိတတောင်ဖုန်းမိတတောင်မှာဒီ comment ဒီ comment အတည်နော်ဒီ live ရဲ့ comment အတည်နော်ဟုတ်အမားတို့တကြလေဒီကနေပြောမှာ like and share လောက်ထားတဲ့ like and share လောက်ထားတဲ့လူတွေက like and share လောက်ထားတဲ့လူတွေပါ like and share လောက်ထားတဲ့လူတွေပါညာဘောင်းအောက်ပြုတ知道嗎ချစ်တယ်ဆိုပြပါတယ်မဟုတ်ကျွန်တော်ဒီမှာကျွန်တော်မအီတယောက်ရှိတယ်မှကျွန်တော်ပြီးတော့မျောလင်းချင်းဆွတ်ပတ်ဆိုပြအောင်နော်မျောလင်းချင်းဆွတ်ပတ်မျောလင်းချင်းတော့တဲ့တော်ဒီဩသာဒီမားသေးရယ်မားသေးရယ်ဒီကိုကြာတော့ဟိုလိုမျိုးဖြော်ပြပါမျိုးဇွဲပြီးကိုစားသည်လိုမျိုးလေးကားထဲမှာလေးချယ်ရီသီးမားပါတယ်ခင်ဗျာအဲဒါတော့မပိုင်းသွားစားစလားအဲ့ဒါမှဆိုပြမယ်ချယ်ရီသီးဟုတ်ပြီချယ်ရီသီးဟုတ်ပြီဘယ်လိုမှလဲတော့စားကြတော့ဆိုပြမယ်ဆိုပြမယ်နော်ရင်းကိုသီးမားပါတယ်ကိုတမောင်မားပါသေးတယ်တစ်တော်သီးမားပါသေးရယ် like and share လေးလောက်တာပြပအောင်နော် share ပေါ်မှာကျွန်တော်တို့ cancel mail ထဲမှာအကျုံးဝင်မှာမလို့ပါခင်ဗျာကျေးဇူးပြုပြီးတော့ like and share လေးလောက်ထားပါမားပါတယ်မမန်းသီးမားပါတယ်တွဲကောသီးမားပါတယ်ခင်ဗျာတမောင်မန့်လို့ရတာမားအလို့မရဘူးလေ kiwi သီးမားပါတယ်ကလာဟောကတော့တူလီမောင်လေးဆွီတီစင်ပါ God bless you ဟုတ်ကျေးဇူးများတင်ပါတယ်မာကာတီမားပါတယ်ခင်ဗျာ like and share လေးလုပ်ထားပေးပါခင်ဗျာ data နဲ့လွှင့်ပါလားဗျာ line ကတော်တော်မကောင်းလို့ဖြစ်နေတာအကျွန်တော် data နဲ့လွှင့်ထားတာအဲမကောင်းဘူးကောင်းပါလေဖယဲသီးမဟုတ်သေးဘူးဖယဲသီးလည်းမားပါတယ် cherry သီးလည်းမားပါတယ်တမယာသီးလည်းမားပါတယ်ခင်ဗျာအတန်ရောယူပါပြည့်စုံတဲ့သူကြီးကျေးဇူးများတင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်ဆက်လည်းကောင်းတယ်တကယ်ကျေးဇူးများတင်ပါတယ်ကို့မားနဲ့တူလို့လေကဲကဲအစိုးပြအဲ့ပြီဆိုပြမယ်ဆိုပြမယ်တပည့်သီးကျွန်တော်ရနော်အစိုးဘောဘောပဲကျွန်တော်အစိုးဘောဘောပဲကစံကစ်သီးလည်းမားပါလေခင်ဗျာပင်မဲ့သီးလည်းမားပါလေဗျာအဲ့ရတော့တော့အပြင်းလာပြည့်တရသီးတယ်ခက်နေနေတရသီးလည်းမားပါလေစားနေလိုက်လားပြောတယ်ဘာများပြောတာလဲဆိုဖရဲသီးမားပါလေအရသီးလည်းမားပါလေပိန်းနေသီးမားပါလေပိန်းနေသီးလည်းမားပါလေစတော်ဘယ်ရီသီးမားပါလေခင်ဗျာခဏသုံးလုံးနဲ့ไลชีดีแล้วมาบาเลยเซบีดีชื่ออามาเยอะပြောခြင်းนะกวยดีดิฮ่าตุ๊บแม่นเนี่ยงาใหญ่เล็ดโอ้บดีแล้วมาบาเลยชีสเชอรี่ดีมาบาเลยครับติมอดีแล้วมาบาเลยเชอรี่ดีแล้วมาบาเลยมิงก็ดีแล้วมาเลยปั้นติดต่อเลยมาบาเลยครับโหบาเนี่ยบาเนี่ยเนเน่ซะเลยเปียกๆไล่တော့အဲဒင်းကြီးလေးမှာဒင်းကြီးလေးမှာကာဒီပူတောင်းဝယ်သွားပါတယ်ဘယ်လိုလဲမေမျိုးဆန်ပူတောင်းမမေမျိုးဆန်ပူတောင်းဝယ်သွားပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာနိုင်ပြီကဲဒါမဲ့နိုင်ပြီကျေးဇူးများတင်ပါတယ်ကျွန်တော်တို့အသီးတွေ
မှတ်နေတဲ့ဂျားလေးကကိုဝယ်ယူအပ်ပြီးတော့ကျေးဇူးများတင်ပါတယ်ကိုရီးယားပေါ်တော့နံပါတ်1အချိန်50ပဲအချိန်50ဝယ်သွားတာဘိုင်းအချိန်50ဝယ်ပြီးအချိန်50လည်းရမယ်နောက်ပြီးကန်ဆယ်မဲ့လည်းနိုင်ခွင့်ရတာပေါ့နော်ကျေးဇူးများတင်ပါတယ်ခင်ဗျာခန်းရှင်ဒီမားပါတယ်တောဖက်ဒီမားပါတယ်မလကာဒီမားပါတယ်like and share လောက်ထားပေးတဲ့လူပဲမဲပေါ့ပြပါပါနနေတီးလဲမှားပါတယ်ဟာ cry go see fisher ခိုင်ခလုတ်ပြောင်းတိုက်ခုံတီးပေါ့မှာကြောက်လာလဲညနာတော့သူကအမမဟုတ်ကြောက်ရမယ်အဲ့ဒါကနိုင်လိုက်တကယ်ကြစ်ထားလိုက်မယ်ချီးလို့မြင်တာနဲ့ကောက်ပြီးချားလိုက်ဒါပဲမဲရပဲရောက်ပါလဲမသိဘူးကောက်လိုက်တယ်နောက်တစ်ခုအဲ့ဒါစိတ်ကောင်ကျွန်တော်တို့နည်းအလောက်လောက်လောက်တင်တယ်နော်တော့မဟုတ်သေးပါဘူးကြီးကျမောက်တီးလဲမှားပါတယ်ကြွယ်ကောက်တီးလဲမှားပါတယ်နနေတီးလဲမှားပါတယ်နနေတီးလဲမှားပါတယ်ပါပါနဲ့ပါရင်လည်းဆက်လာလို့ရတယ်။နာဒီလည်းပါ။ပါရင်လည်းဆက်လာ။ဘရိုင်းဒီဘရိုင်းဒီ။ဟာ။ဆက်လာတယ်။အဲ့လိုခက်ခက်ကြဲကြဲတွေကမဟုတ်ဘူး။အာဒီတော့ကြည့်ရမလား။ခက်ခက်ကြဲကြဲတွေကလည်းမဟုတ်ဘူး။အော်၊ तू ကလေ။ဘယ်လည်းဖြစ်ရပေါ်တော့မှာ။ပေါ်မှာမလုံနေအောင်မှာမပေါ်နေအောင်။ဟာ။ပေါ်ပြီ။မဟုတ်ဘူး။ဇာတိမဟုတ်ဘူး။ဒူရီသီးတယ်။မားတယ်။မကြည့်ဘူးကွ။အပြမကြည့်ဘူး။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 ဟောမကြည့်ဘူး။အထက်သေးတယ်။လေမော်လေးကသေးတယ်။တပြေသေးတယ်မားတယ်။ဟုတ်မဟုတ်လေ like and share မလုပ်တာဘူး။ like and share ပါမယ်။ဘာလို့မရှိဘူး။ဟုတ်လား။ဟုတ်လား။ဟုတ်တယ်ဒီဖြည့်နေတာဒီကြီးရတယ်။ကီဝီသီး။ဟုတ်ပါဘူး။အချီရမသိအတီးရမရှိဘူးအချီရမသိဘူးလားလောက်လေးတမယာဒီလောက်ပါဆိုမှာပါလေဖရဲသီးလည်းမားတယ်ဒီရလောက်လေးရှိတယ်မဟုတ်တော့ဒီစရလူကိုတော့ပေးရင်မကောင်းဘူးမမတ်ဘူးလေဒီမှာပြနေရလေးလောက်ရှိတယ်အချီရလောက်ရှိတယ်တမယာဒီမဟုတ်ဘူးဟုတ်ပါဘူးဟောပြောနေရေယူသီးလည်းမဟုတ်ဘူးရေယူသီးလည်းမားတယ်အတီးရ၃လုံးတော့ကြာနေနေစားတယ်ဟာဒီဒီလည်းမားတယ်ကြောက်ကြတယ်ဒီပြမလို့တက်တယ်မတော်ဟောတော့ဘာဘာလို့ဒီတရားလူတွေလိုက်ပြီးနေရတယ်ဒီမှာကနေပေါ့နေတာဘာလို့ဒီတရားလူတွေလိုက်အပြာတောက်ကြတယ်နဲ့စာပြီးတောက်ကြတယ်နဲ့ဆုံးလာဟုတ်ပါမတ်ပြီးကြိုက်တဲ့ဒီမှန်ပြီးဂွေးသေးတယ်လိုက်ချီးသေးအတိရမဟုတ်တောက်ကြတယ်နဲ့စာပြီးတောက်ကြတယ်နဲ့ဆုံးလာတောက်ကြတယ်နဲ့စာပြီးတောက်ကြတယ်နဲ့ဆုံးလာတင်မောသီးလည်းမားပါတယ်ခင်ဗျာတလောက်တလောက်ပြားလိမ်မော်လည်းမားပါတယ်ခင်ဗျာကျွန်တော်အရန်ဒီတရားလူပဲပေါက်ချင်နေပြီပေါက်စီချင်နေဒီအပြင်လူတွေမပေါက်စီချင်အားနာလို့လက်ကန်ရှာလဲလက်ကန်ရှာလဲကောမပေးပါရမှာလေအဲ့တော့ခွားခတ်တယ်ကွအဲ့ဒီကတန်လင်သည်တမယာသည်တပြေသည်ဟုတ်တယ်အပြင်နဲ့ခွားခတ်တယ်ကွကတော့ဒီကတော့ဒီတီတီရဲ့တီတီလည်းမားတီတီဆိုတော့ကောမတီလည်းမားပါတယ်တကြလေးမားပါပြီကိုတမမားပါပြီကိုတမကိုတမကိုတမရှဲလဲရှဲတာပါလေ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 ကိုတမကိုတမရှဲလဲရှဲတာ
ထမအောင်ဆုံးမှန်တာပထမအောင်ဆုံးမှန်တာဖြစ်တဲ့အတွက်ကျွန်တော်တို့ပထမအောင်ဆုံးမှန်အောင်ကခုမှအများကြီးတက်လာပြီတရားစီတက်လာပြီတရားစီတရားစီပေါင်းများတာတက်လာပြီကျော်စရာကြီးတရားစီတယ်ခုမှတန်မယိုသေးပြီးပြီးတခါတော့ခုထပ်ပြလိုက်တော့ဒီကောက်မကောက်ဆွဲပြန်မနေ့ကြာကောက်ဆွဲပြန်စားပါတော့သမီးကလွယ်ကောစားလိုက်တာကဲကဲမေးလိုက်မယ်နော်။အမကြီးရတယ်လူသေးပါပြီတော့။ယူကမြင်းလေးတကောင်ဝင်ထားတယ်မြင်းမလေး။မြင်းမလေးကိုမြင်းမလေးရဲ့နာမည်ဟာဆဲပြီ။ဟမ်?ပီချောဘုံလေး။ပီချောဘုံဟာ။ပီချောဘုံ။အေးတော့အေးအောင်နာအမြင်းကိုအီချောဘုံလို့ပေးထားတယ်မြင်းနာမည်ပြောင်းလိုက်ပြီ။ပြီတယ်။အိုင်မြင်းမလေးရဲ့နာမည်မျိုးကဟိုမှာ TikTok မှာဟို Facebook မှာဟိုဖြစ်ထားဘူးလေမြင်းမလေးရဲ့နာမည်မြင်းတိမစီးဘူးသိရလေအဲ့ဒါချက်လို့ကောင်းတယ်အော်မြင်းကြီးအောင်ရအောင်စီးတော့ဟဲ့ဘယ်လိုဒီကမြင်းမလေးနာမည်ဟဲ့ဟာမြင်းစီးအောင်ဘာပြီးလဲဘာဖို့မြင်းမလေးရဲ့နာမည်နောက်တစ်လုံးပြောပြမယ်နောက်တစ်လုံးကမျိုးသားလေးရဲ့နာမည်တိတ်ထစ်စစ်တိတိစဖြစ်လို့မြင်မလေးရဲ့နာမည်ကိုလည်းနောက်မှစစ်စွာပါတယ်။စစ်စွာပါတယ်။ဒါပေမဲ့အဲ့ဘာစစ်ပေါ့ကွာအဲ့အစ်ရဲ့အရှိရနာမည်က
မပြောနဲ့တော့ပြီရပြီအဲ့လားဆိုရပြီမသိပါလိမ့်မတော့ပြီနည်းနည်းတော့ကစားမဲနေနေအဲ့လိုတော့ရှိတယ်အဲ့လူတွေကိုစိတ်ဆင်းရအောင်လုပ်ရှင်းငါလည်းမစင်သားကြည့်ဘူးကျွန်တော်တော့ခုနကထိုင်ကြည့်နေတာဘယ်သူပြေးတဲ့ဟာလဲညားကိုစဉ်းစားမှလည်းအဲဟုတ်တယ်ကပြေးကြည့်လိုက်လေတက်တော့မှရထားအမရဲ့တက်တော့ဘာလို့မှတင်ထားတာရှိတယ်နာမည်မင်းလေးရဲ့ပင်ကီစစ်တမဟုတ်သေးဘူးအဲ့လိုစဉ်းစားနေနာမည်ကခွာဗာလဲအရှိအင်္ဂလိပ်နာမည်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 ဒါလည်းခုလည်းဖုန်းပေးတောင်းပါတော့ဖုန်းပေးတောင်းပါဟုတ်ပါတောင်းရပါကဲ like share တော့ဒါတော့ဗာလဲမိုးစစ်မုံမုံနာမည်ကအင်္ဂလိပ်နာမည်အင်္ဂလိပ်နာမည်အရှိအင်္ဂလိပ်စစ်တဲ့ဘူလီဘူလီအနောက်ကစစ်စစ်အိမ်အိမ်စစ်တဲ့အိမ်စစ်မေးစစ်တယ်ဒီမလေးစစ်ရတယ်နော်ပြန်အောင်ပြောလာနော်အရှက်အင်္ဂလိပ်နာမည်ကွာအင်္ဂလိပ်နာမည်မှာဘာလဲဆိုတော့ဖြေးနေတယ်ကျေးဆရာ့မလေးပြောလို့မရအောင်ဘယ်နည်းစစ်တယ်ဖြေးလို့တော့ရတယ်ဒါပေမဲ့ like and share ပုံမှာကျွန်တော်တို့ကန်ဆယ်မဲ့ပေးရဟုတ်ကဲ့ like and share ပုံမှာပေးရရန်ကွာ ruby စစ်တယ်အဲ့နီးစက်တယ်နော် ruby စက်ကနီးစက်တယ် ruby တော့မဟုတ်ဘူးကွယ်နီးစက်တယ်ကွယ်အရင်နီးစက်နေပြီရေလို့ရလား ruby စက် ruby စက် ace စက် crazy angel စက်အရင်လွယ်တယ်ကွယ်ပြမပြောလိုက်ရအောင်မလား mob စက်ဘာမပြောနိုင်လို့လေမဘာမှမပြောဖြစ်တယ်ဟုတ်ကဲ့ဒါနဲ့ပေါက်တာမပြောလိုက်ရင်ကျွန်တော်ဘယ်လိုမှမပြောဘူးဟုတ်လေပြောရမယ်မနေ့က hint ပေးချင်တာကွာပြေးပါနဲ့ဟုတ်ခဏလေးပေါ့မခက်ခဲစေချင်ဘူးလို့ပြောပါရပါတယ်တို့ဒါလေးကဒါပျော်စရာအချိန်လေးတွေပဲဟုတ်လားပြီးရဲ့ဟမ်ဟုတ်ကဲ့ရှင်းလို့ပြောရရင်ကြပြာစစ်တယ်အဲလှတယ်နမလှကြပြာစစ်ကြပြာစစ်ဗန်နီစစ်ဘေဘီစစ်ဘေးရေစစ်ရေစစ်ခဏလေးခဏခဏလေးလေခဏလေးတမတတမတခဏလေးတရားလေရေစစ်မတက်လာသေးတော့စစ်တီစစ်ဟုတ်လားရေစစ်အမတော်ကြည့်နေတော့ပြေးလာတော့ကြည့်နေတာအဲ့တော့ဘလို့ဘလို့ပေးပါမသိဘူးပေးပါလေပြဒီမမဒီမမဒီမပေါ်မှမပေးတယ်မမတို့ page ထဲလားမမတို့ page ကလားသူ share ထားလားလက်က share ထားရင်သူပေးလိုက်ပါဆိုတော့ share လုပ်ထားရင်ပေးလိုက်ရ share ထားအာလက်က share လုံးမှပေးလို့ရမှာအခုကတိသွားပြီမခဏနေကုန်တက်လာတော့တက်လူကြတာပေါ့တက်တော့လားဆွေစစ်မတက်ကြသေးဘူးပဲကြားပြီပလဲစစ်တယ်မကြားဘူးမကြားဘူးရိုစီစစ်တယ်ကျမမှန်တော့အဲ့ဒါဆိုရင်ပြန်မှန်လိုက်တော့အဲ့ဆိုတော့ကျမမိကောမှာကျမမိကောမှာခက်ခဲတော့ဖြစ်သွားရင် baby စစ်တယ်နံပါတ်ရောချစ်စရာလေးနောက်ဝယ်ဖို့ရှိတယ်အဲ့ကျမပေးမယ်အဲ့ဒီမှလေး oh is it ဟာအတန်တို့လို့ရပြီကွာစစ်ချင်တာစစ်ချစ်စရာလေးမတ်တတတော်စစ်ချင်တာစစ်တယ် ruby ruby စစ် grace စစ်ခဏလေးကျမမတွေ့ဘူးကျူပဲစိတ်ဒီမှာဇင်းနေဝေမှန်သွားပါပြီခင်ဗျာဟုတ်ပါတယ်ဇင်းနေမှာแชร์ထားပါတယ်แชร์ထားပါတယ်ခင်ဗျာဇင်းနေဝေမှန်သွားပါတယ်ဇင်းနေဝေပုံးပေတောင်းယူသွားပါတယ်ဇင်းနေဝေကျူပဲစိတ်ပါခင်ဗျာကျူပဲစိတ်ပါဟိုမှာအခုမှနောက်တစ်ယောက်ထပ်မှန်တယ်ဟိုမှာကျူပဲစိတ်အကုန်လုံးမှန်ကြတယ် page messenger ကိုသွားပေးပါခင်ဗျာကျူပဲစိတ်ပါဟာကျူပဲစိတ်ပါခင်ဗျာပုံးပေတောင်းကြည့်ရတယ်ကသူများမှန်လားတေးမလားโอเคကျေးဇူးများတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ရတော့ကျွန်တော်တို့ SK Aesthetic ရဲ့ကျွန်တော်တို့ခေါင်းစခြေအဆုံးရှိရှိသမျှကျွန်တော်တို့ခန္ဓာကိုယ်မှာမလိုလားအပ်တဲ့အရာတွေအားလုံးဖယ်ထုတ်မယ်လိုချင်တဲ့ပစ္စည်းတွေအားလုံးထည့်မယ်တက်မယ်ပေါ့ခန္ဓာကိုယ်မှာပြီးတော့နှာခေါင်းတွေမှာကြိုးထိုးတာလေအမဟာတဆုံးတွေတွေ့တော့ဟာကောလို့မပါဘူးအဲ့တော့အဲ့တော့ဒီနေ့ကျွန်တော်တို့မောင်နှမနှစ်ယောက်ရဲ့ဒါ live play ရောကျွန်တော် SK Aesthetic ရဲ့ကျွန်တော်တို့ရှိနေတဲ့ promotion တွေထဲမှာနောက်ထပ်ထပ်ဆင့်ကျွန်တော်တို့ sweet design မှာ promotion နောက်ထပ်ထပ်ဆင့်ပြီးတဲ့ promotion ဖြစ်ပါတယ်ကျွန်တော်တို့ live play နေတဲ့အချိန်တွင်းမှာမရှိရှုမိတဲ့ကျွန်တော်ပေါ်လာရရှိရသလိုရှင်လေကျွန်တော်တို့ဒီမှာ promotion season တွေက15ရက်နေ့ထိရှိနေမှာပါအဲ့တော့အဲ့ကြလို့ရှင်လေကျွန်တော်တို့ထပ်ပြီးတော့ဝယ်ယူအားပေးလို့ရပါသေးတယ်ထပ်ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ဒီကျွန်တော်တို့ခန္ဓာကိုယ်မှာဒီကျွန်တော်ပို့ပြီးတော့လှအောင်မိမိကိုမိမိယုံကြည်မှုပို့ပြီးတော့တိုးတက်လာအောင်လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ SK Aesthetic နဲ့တူချိတ်ဆက်ပြီးတော့အကုန်လုံးဒါလုပ်လို့ရပါတယ်ကျွန်တော်ချင်းဆိုပြပြအောင်ပါအာစစုံပါလေကျွန်တော်လည်းချင်းဆိုပြဆောင်နေတယ်ဆီလီကွန်ထည့်မယ်တော့ဟုတ်ပါဘူးမဟုတ်ဘူးဗျာမကြည့်ကြတော့လားဒီကပြန်စားစရာမရှိတော့ဘူးလေအဲကိုကြော်ကြော်နဲ့ကိုလာရတာနော်ဘောက
ကြည့်တော့လေအမဆွဲပြမိတာမိတာနဲ့ဝါနေငါကြတော့မောင်ဘောင်မချင်းကြဘိုင်းမပြေဘူးလေမပြေဘူးနော်စိတ်ထားလေးတခုကျွေးမလာထုတ်လိုက်ရဲ့ထုတ်လိုက်တော့ချစ်ကြော်ပဲနော်ဟုတ်လားထုတ်လိုက်တော့ချစ်ကြော်ပဲနော်ပြောရလေမီဆိုတောက်ချင်တယ်လည်းပြောနေကောင်းရအောင်မဟုတ်ပါဘူးစတော့ပါဘာလို့စင်ပြမီးပြချက်ဆုံးလို့လောက်စားလို့ညမောင်လေးချိုးလိုက်တောက်ရှိရတယ်နည်းပါကို့မောင်ဟွာဖြစ်လေဟောတော်ဟုတ်တယ်မကျွန်တော်တောက်ချင်တာအေးပြီးပါ။လက်စီမှာဘူးအားဘုရားနမနေပြီ။အော်ဒီကရော။အချင်းဆိုဈေးရောက်တာနော်ဘလို့။အဲ့တော့မင်းနိုင်ရဘုရားနမနေကကျွန်တော်တို့6 6တော်ပါဗော။အဲ1 unit ကိုအဲကျွန်တော်1 unit ကို6ထောင်ကျွန်တော်အချိန်90ဆို3သိန်းဗော။3သိန်းကိုကျွန်တော်တို့ဘိုင်90ဝယ်90ရမယ်။အဲကျွန်တော်ပြီးတော့ကန်ဆမ်းမဲ့အစီအစဉ်နဲ့ပါရဗောနော်။အဲ့တော့တစ်ချက်လောက်အဲကန်ဆမ်းမဲ့လေးလာကြည့်ပါဟဲ့ယူကြီးတော့လန့်သွားတာပဲ NIMP လင်း NIMP လင်းတော့တော့ဒါ Giant Peeling လောက်တော့ဗောနော် Giant Peeling လောက်တဲ့ဟာလေးပောက်ပါလေခင်ဗျာမကျေးဇူးများကျေးမာလေစာချွန်တော့ဒါချွန်တော့နော်အဲ့ဒါပဲကဲဒါစီကမမလေးညီမလေးတွေတောင်းထားတဲ့ချင်းပေါ့ရှိရမမကြီးတို့ကတော့စိုးပြပြီပါအဲကျင်းနေကျင်းနေကျင်းနေနှဖုတ်လုံးဟာတော့မပောင်းဖြစ်နေတာခုနကလည်းဝေးရနေပြီးတော့ဖြစ်နေမယ်ပထမတော့ဟာ
ရေးတဲ့လူကကိုဟဲလေးဆိုတော့ပေါင်းလို့မရဘူးပြည်။ဟာသူဒီရခိုင်းနာတယ်ကပေါင်းမှဖြစ်ပါ့။တက်ကြည့်လို့ရှိ ਉ သေးတယ်။ဟုတ်ကဲ့ပဲ။မစားတော့ပေါင်းမှနူးယူမှစားလို့ရ။ Okay စားကျွန်တော်လေးကျွန်တော်ဆိုပြရင်ねဟိုပြီးကျွန်တော်နည်းနည်းထပ်ပြီးတော့ကျွန်တော်တို့နည်းနည်းခေါင်းလောင်းလေးထပ်တည်မယ်နှစ်ခေါက်သုံးခေါက်လောက်။ဒါလည်းကျွန်တော်ဒီဇင်ဘာလလည်းရောက်နေပြီဆိုတော့အားလုံးအေးချမ်းခြင်းတွေပိုင်းဆိုင်နိုင်ပါစေ။နောက်ပြီးတော့ကျွန်တော်တို့စိတ်ထဲမှာရှိနေတဲ့စိတ်ထဲမှာတောင်းတနေတဲ့ကောင်းသောလူဝင်ဆန္ဒရအားလုံးပြည့်ဝကြပါစေလို့လည်းဆုတောင်းပေးပါရခင်ဗျာ။ကျေးဇူးများတင်ပါတယ်။အဲ့တော့အမနည်းနည်းလေးရှင်းပြပေးပါဦး။အမဘာလေးလှုပ်တာလဲ။မာကလာကြတစ်တော့ရိုက်လိုက်တယ်။ဒါလေးဆိုပြချင်ပါမလက်ခုပ်ပြလိုက်တယ်။ဒါပြောကိုမှရှိရကိုယ့်ရဲ့ fan တွေတစ်တော့ fan တွေလည်းအော်ဘာပြောမလို့ဆိုတာလို့ကြည့်ချင်ပါပဲ။ဒီနော်။ဘာလို့ထားဆိုအဲ့လိုထားလို့လို့ဆဲ။ပြောပြောတာပါ။စတာပါနောက်တာပါအတီးပြောတာပါ။အဲ့တော့အားလုံးကျေးဇူးများဒီမှာတော့ဘွားစီစိန်တို့ရောက်လာပြီ။ဒါကျွန်တော်အမာခံဖန်တွေကျွန်တော်ဘာပဲလှုပ်လှုပ်ကျွန်တော် live live မှာဘာပဲလွန့်လွဲ့တို့ဆိုအားလုံးအမာခံတွေချိန်ချတာ။အမဆုပြောပါပါလေးပြရပြီးရပါမယ်နေပြီ။မသိမှာဘူးပြရပြီးယူပါတယ်။ကျေးဇူးများတင်ပါတယ်။ဆက်နိုင်ပြီ။ကျေးဇူးများတင်ပါတယ်။ခုလိုခေါင်းလောင်းလေးထပ်ထပ်ပြီးတီးခွင့်ရအများကြီးဝမ်းသာပါတယ်။ကျေးဇူးလက်တင်ပါအစီဆဲဆီကိုတတ်လိုက်တာပေါ့နော်။အာပြီးလို့ရှိရင်တို့ရေများတောက်ပေးရရေတောက်ခါနဲ့တို့ရှူရှူပေါက်လို့ရှင်တို့အစီပါသွားတာပေါ့နော်အားလောက်ထားတယ်နှမီဆိုဖတ်ထိုးတယ်မီဆိုဖတ်ထိုးတာကျတော့အစီဖြောတာပါပဲဒါပေမဲ့ तू ကတော့မြ мян ကြရတဲ့ဟာပေါ့ဆိုတော့အခု test ကလည်းကောင်းတယ်အဲ့မီဆိုဖတ်ကလည်းကောင်းတယ်ဒါပေမဲ့ကျတော့လေယာများနေရာကြီးတယ်ဆိုတဲ့ဟာမျိုးကျတော့ तू ကခု test ကပိုကောင်းတယ်ပေါ့နည်းနည်းတေးသေးကွေးကွေးပဲဒီလမောင်းသားလေးကဟာလောက်ပဲလုပ်ချင်တယ်ဆိုလို့ရှိရင်တော့မီဆိုဖတ်ထိုးလို့ရတယ်ပေါ့နော်ဆိုတော့ပြီးလို့ရှိရင်ဟိုကပါလဲ slimming grip တွင်နေ whitening တွင်နေတယ်ပါလို့ whitening ကပါလို့တွင်လဲဆိုတော့ coffee တဲ့အချိန်မှာအသားမညီရဖြစ်သွားတာပေါ့နော်အသားမညီရဖြစ်လို့တော့ whitening တွင်လိုက်တော့ခန္ဓာကအသားပြန်ညီသွားတယ် slimming ကတော့ပိန်မှုတွင်တာအ slimming grip ပဲတွင်အဲကုတက်ကျွဲလုံးလို့ဒီဆိုဖက်ပဲလုံးလို့အဲ့ဒါတွေကပိန်မှုဟာတွေပေါ့နော်အဲ့ဒါတွေလုံးပဲဆိုလို့ရှိရင်တော့အားကစားနဲ့တွဲလို့ပိုကောင်းပါတယ်အကစားဆိုအရင်ပြင်းထန်စရာမလိုဘူးတနေ့ကိုတနာရီလမ်းမြန်မြန်ရှောက်ပေါ့နော်လမ်းမြန်မြန်ရှောက်ပြီးလို့လည်းရတယ်ပြီးတော့ရေမြများတောက်ပြီးလို့ရှိရင်ဟိုကဘာဟိုထမင်းလျှော့စားပြီးတော့အသီးဝဲများစားမယ်အသားများစားမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ဝေးကြရတယ်ပုံမြန်ပါတယ်လို့အဲ့ဒါတော့မျိုးလုပ်ထားတဲ့ဟာတွေပါဟုတ်ဟုတ်တယ်ခင်ဗျာအဲ့ချင်တာတော့ပြူပြဲပြီးမန့်နေရတယ်မန့်မမြင်ဘူးဘာလဲရှိတယ်မျိုးလုံးလေးလေးကမလေးလေးရေဝေးဝေးကြီးတို့ကဲလှစီချင်တာစနားတခုပါဒီကလှပြီးတော့ကျမ်းမစီချင်တာဟိုဘယ်လိုလဲဆိုတော့မျိုးတို့မှာကိုအရင်ကြိုက်တာရှိတယ်အရင်ကြိုက်တဲ့ကိုရဲ့ခန္ဓာကိုယ်စိတ်ပိုင်းကိုကထိမ့်သိမ့်ထားမယ်မကြိုက်တဲ့ဟာမှာပြုတ်ပြင်လို့ရတဲ့ဟာကိုပြုတ်ပြင်လို့ရတယ်လို့ပြုတ်ပြင်မယ်။အဲ့လိုမျိုးပေါ့နော်ဆိုတော့လုံးဝမကြိုက်တဲ့ဟာမျိုးကတော့မရှိပါဘူးလို့ဆိုရတော့လေ။နောက်ဆုံးတစ်ခါကျေးဇူးပါ။ဟုတ်တယ်။ဟုတ်ဖိစ်လို့လည်းတာ။ဟိုလေကျွန်တော်တို့ကူတက်ကကြတော့ကျွန်တော်ခုနကတော့ပြောတာနည်းနည်းလွယ်နေတာ။ကူတက်ကကြတော့သူကဘယ်လိုလဲဆိုတော့ခန္ဓာကိုယ်ရဲ့ဆဲတွေကိုကျွန်တော်တို့အေးခဲလိုက်တာပေါ့နော်။အေးခဲပြီးဆဲတွေကိုတတ်လိုက်တာ။ဆဲတွေကတည်သွားပြီကျွန်တော်ခန္ဓာကိုယ်မှာတည်သွားတဲ့ဆဲတွေဆိုလို့ရှိရင်ကျွန်တော်တို့ချွေးရနေတစင်ထုတ်တာရှိရဲ့စီးရနေထုတ်တာရှိရဲ့ဝင်းရနေထုတ်တာရှိရဲ့အဲ့တော့အဲ့ဟာတွေအကုန်လုံးကဒီဆဲအသေးတွေကိုကျွန်တော်တို့ဆဲတွေတည်သွားရင်သူခန္ဓာကိုယ်ရဲ့ဒီလုံယုံလုံထုံလုံစင်ရဒီစီးတွေအကုန်လုံးကဒီတည်သွားတဲ့ဆဲတွေအကုန်လုံးစွန့်ထုတ်လိုက်တာပေါ့နော်အဲ့လိုစွန့်ထုတ်ပါတော့ကျွန်တော်တို့ဒီကိုတက်ကကျတော့အက်တီဘာတွေမလိုဘူးဘာမှမလိုဘူးပေါ့နော်အက်တီဘာတွေဘာမှမလိုဘူးကျွန်တော်တို့ဒီခန္ဓာကိုယ်မှာဒီတော်သေးရမီးပိတ်တာတော့ငါတို့တော့လှလို့လှလို့တော်သေးရနော် original လှလို့တို့ဆိုလို့ရှိရင်မီးပိတ်တွေကျမကဖူးလို့တော့ပါတော်ပါသေးရမိဘကျေးဇူးတင်အတိတ်ကံလေးကျေးဇူးတင်နော်မလေးနော်အားတခြားလူမဟုတ်ကျမမိတ်ကလေးနဲ့ကောင်းပါလေးပဲရရှိပါကြည့်ရတော်သေးရကျမလေးဆက်ပြောအဲ့တော့ဒီကျွန်တော်တို့ဒီ code test ကကျတော့နာကျင်တာပါညာဘာမှမရှိဘူးအဲ့လိုမျိုးဘာမှမရှိဘူးမရှိဘဲနဲ့ဒီလိုမျိုးမိမိကခန္ဓာကိုယ်ကအစီတွေကိုမလိုလားတဲ့အစီတွေကိုဖြောက်ထုတ်ချလိုက်လို့ရတယ်ပေါ့နော်ဟောဟုတ်ကဲ့ငွေလွှဲဖို့ကြံတဲ့လူတွေလည်းကျွန်တော်တို့ဒီ page account ကိုလာပြီးတော့ငွေလေးလွှဲပေးပါအောင်လို့ပြောချင်ပါတယ်ငွေလွှဲဖို့ကြံတာလို့ SK SK page မှာ SK စီကဲ page messenger မှာငွေလေးလွှဲပေးချက်ပါအောင်ရှင်ငွေလွှဲဖို့ကြံတဲ့လူများအဲ့တော့ညမတောင်းလေမဟုတ်လေညအေးစေးအေးစေးမဟုတ်လေအကူကအားကျေးတော့သူ့ကိုမရအဲ့တော့ကျွန်တော်တို့ဒီနေ့မှာကျွန်တော်တို့ SK Aesthetic ကနေပြီးတော့ကျွန်တော်တို့ဒါဒီနေ့ကဟိုကျွန်တော်ကန်ဆယ်မဲ့ဒီကန်ဆယ်မဲ့စီဇန်လည်းပါတယ်နောက်ပြီးတော့ကျွန်တော်ဒီ promotion တွေလည်းပါတယ်နောက်ပြီးတော့ကျွန်တော်ဒီမှာဆိုလို့ရှိရင် treatment တွေဝယ်ယူထားတဲ့ဒါချစ်ရတဲ့ SK ဒါ Aesthetic ကိုချစ်ရတဲ့သူတွေရောဒါအမအကိုချစ်တဲ့လူရောသပီးကိုချစ်တဲ့သူတွေရောဒါကျွန်တော်ဝယ်ယူထားတဲ့ဆိုလို့ရှိရင်ကျွန်တော် page မှာသွားပြီးတော့ကျွန်တော်ဆက်သွယ်ပေးပါအောင်ခင်ဗျာဒါ channel ကျွန်တော် treatment အတွက်အကောင့်ကြားစိတ်လေးတွေလည်းကျွန်တော်တစ်ချက်လောက်ဒီကျွန်တော်ဒီမှာ second နဲ့တစ်ချက်လောက်တိုင်ပင်ပြီးပြောပြပါအောင်လို့ပြောချင်ပါတယ်ခင်ဗျာ
တော့ဘာကြည့်လဲဒီပြီလေအမမဖြစ်ဘာလို့ရှင်လဲပြောမာဘာလို့ရှင်လဲငါဘာပေးရှင်တဲ့စီစဉ်ပါရှိလားအလေးပါလေ။အဲ့ဆိုလိုက်လေရလိုက်တော့မနော်။မျောနေရ။မှားတော့မလား။ဟာ။ Okay လား။အားမရှိဘူးနော်။ Okay ။အဲ့တော့ဒီနေ့ညမှာကျွန်တော်တို့မောင်နှမနှစ်ယောက်ကဲဒါကျွန်တော်တို့ဒီနေ့ SK နဲ့အတူတူစုံတိတ်ခွင့်ရှိတဲ့အချိန်လေးမှာကျွန်တော်တို့မိမိပိုင်ဆိုင်တဲ့ကိုပိုင်အချိန်ကိုပိုင် data တွေကိုပိုင်ဒီကိုပိုင်ပိုင်ဆိုင်တဲ့နားနေတဲ့အချိန်လေးမှာကျွန်တော်တို့မောင်နှမနှစ်ယောက်ကိုရော SK aesthetic ကိုအချိန်ပေးပြီးတော့ကြည့်ရှုကြတဲ့အာကျွန်တော်တို့ချက်ရတဲ့ fan တွေရောချက်ရတဲ့လူကြီးမိဘတွေအကုန်လုံးကျေးဇူးအများကြီးတင်ပါလို့ပြောချင်ပါတယ်အဲ့တော့မှဒီနေ့နောက်ဆက်ပြပါမယ်ဟာအလုံးပေါ့ကိုရှိရှိရဲ့အရွယ်တိုင်းမှာတင်းတင်းတည်းလာပြီးတော့တက်ရှိကျမ်းမှာစိတ်ချမ်းသာပြီးတော့လူရဆန္ဒပြည့်စုံကြပါစေလို့အလုံးကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးပါခင်ဗျာ thank you ပါ